Akhila guna nirano yomu nindo agandava Vanna midi badana vantanya dana niketam Dahi magudala sedam dhamma sakam bhavado Dhamma dula mabikandam vandaneyam namami Akhila guna nirano yomu nindo agandava Vanna midi badana vantanya dana niketam Dahi magudala sedam dhamma sakam bhavado Dhamma dula mabikandam vandaneyam namami Akhila guna nirano darira dhamma natha nawe Shidamya odong gong deng gong lo Gong long pebyong bowe chong ya Suyong di ne ya li phe do mu ba ve tha do Yo mu neng do agari ka sa di abya mu ni ya yi Ubya parame dong lu sui phe do mu do a jen ya sa phe ya go do mya di Dinya da nang gu mu na long dong ma long go sang dong ni kwan sa ma ba hu Amya chan da amya ya da phe Akha chen juang gong zhe khan di yahan da da khen pe se ka bhoda shen du miya doi Ni ke dang in la nga ya bhi zong la da phen Keng wa bhyo ang san ni nyang li shwe chang do da po ya li phe ba bhe tha do Ni ke dang in la nga ya bhi zong la da phen Kenya biyo ang san ni nyang ni shwe chang do da phoya li phe ba ve tha do Iti patana huang phaya bese ka bhoda ariya do Aga za khong mo kong ke ma Mi abhyen do da sinya Patha vya da lin ye abhyen ma kong ke do pyan te ya Nina la tu di da mu di phe Iti patana nama judi thudo amili phe ba ve tha do Thudo amili shiva ve tha do Vanam nikata unya gongta mo bhime do do Upagantava deya jempe pinsa vado go Phume ayata be anahu Daya bhyā chāng juāng yāng sāyāk tō mū gāyī Dahiṃ tū mī gātā vāng yā gōng tā mō bhi mē tō nāy Āgū nā nā sē rā vī sā mē mā bhuā sī yā dī Bā bā nye jū mā gāng hū gō tā khū mā jāng bē lāng chā sī nā yīng tā tō Dāmā sē gāng tā mā sā jā dē tā nā mīyā tū tā yitā yā hū gō Bhavanto lize pshise homya dhomu galevi Bhavanto dhomu bhekhawe anta bhavase dena na devi dhava asabhyaye Dena na shwe mokwe rajo laya swe pshu yvato dhomu galevi Adu langdari ragonga magongo Nain bongyu vidu masita Aduliya jesu kong aturo nen chichu lao long jisong na mubha ve tha do Wa jisong na mubha chang lakang Abhi kandang Bhadengta lakana di tanu vishu na niro chen Nien li nien ges na be shun bio nibyo jeng goli pshisera mubha ve tha do Wa da be shun bio Niyojin mo pshise ramu dhato chang lakam Dham hu nindam agari ka sari abhya mu ni miyayi Ujya parame tolu so kheta mu dhato miya swabhya go Vanda niyam lumin namin jama mendo Vasin utai shinyo khaiti go
ခန္ဓာတိကျေးဇူးတော်ဟန်အစရှိတော်ဂုံအထုတို့နှင့်ချီးကျူးလောင်လုံးပြည့်စုံသောမူပါပေထသောဝါပြည့်စုံသောမူသောကြောင့်၎င်းတံမူနေတံအာဂါရိကစသည့်အပြမူနီများ၏ဥပြပရမေသုံးလူဆွေဖြစ်တော်မူသောထိုမြတ်စွာဘုရားကို နမမိမင်္ဂလာသရဏလေဥဇဝေကြည်စွာကိုယောဘူးသောမြတ်တို့တုံးပါလေရွေ့ရှီခိုးဥညပါဤမြတ်စွာဘုရားရှင်နေကနေပြီးတော့ပတိလောမနောက်ပြန် 2545ခုလွန်ပြီးတော့အောက်မေ့ကြည်စမ်းပါလွန်ခဲ့တဲ့2545ခုနှစ်ဒီအချိန်မှာဓမ္မစကြာတရားဥဟောတဲ့အချိန်ပဲလို့စိတ်ထဲမှာအောက်မေ့ထားကြပြန်ပြီးတွေ့လေ တရားဖြစ်တဲ့45ဝါတရားပတိနိဗ္ဗာန်စံတော်မူပြီးတဲ့နောက်2545နှစ်အတိတ်ခေတ်ရနေ့ကိုပြန်ပြီးတော့စဉ်းစားလို့ရှိရင်ဣတိပတ္တနမိဂတာဝုန်တော်မှာစေချဝလာတိုက်တသောကနတ်ပြမအပေါင်းချမ်းရန်၍ သဗ္ဗညုညာစွာဖေယဓမ္မစကြာတရားဟောတော်မူနေတဲ့ပုံအာယုံပြုမိလိမ့်မယ်အဲဒီသဗ္ဗညုညာစွာဖေယဓမ္မစကြာတရားဟောတော်မူခဲ့တဲ့ကျေးဇူးကုန်အာယုံပြုပြီးဂျီညိုနှံရန်ဆိုပြီးတော့မဟာနမက္ခရကျမ်းမှာစုံစောကရွတ်ပြတဲ့ ပဏာမဂါထာကိုရေးသားထားခဲ့တယ်။ဒါဖြင့်ကောင်းပြီ။အဲဒီဓမ္မစကဘဝတနာသုတ်တံကိုဒီကနေ့ညဟောကြစို့။ဓမ္မစကခါတော်နေ့မှာဓမ္မစကတရားကိုနားကြစို့။ဓမ္မစကတရားကိုဟောကြစို့။စရင်တော့အလွယ်သားပဲ။ တွင်ကြီးကိခွေအန္တပ္ပသိတေနနတေဝိတံပါလို့အဲဒီကစပြီးတော့တရားဟောရင်ဘုန်းကြီးဟောလို့တာနာယီဘွဲ့နဲ့ပဲပြီးသွားနိုင်တယ်။ဒါပေမဲ့လို့မိမိတို့အာယုံထဲမှာမြင်နေရတဲ့စေကြဝလာတိုက်တသောကနတ်ပြမအပေါင်းချမ်းရန်၍အဘိကန္တဝန္ဒနီယ အတုလိယဂုံကျေးဇူးတို့နဲ့ပြည်စုံတော်မူတဲ့သဗ္ဗညုညာစွာဖေယဣတိပတ္တနမိဂရာဝံတော်ကိုဘဲကကြွလာရတော့အခြေအမြင့်နဲ့တကွသိကြစမ်းပါအဲ့ဒီလွန်ခဲ့တဲ့2545ခုနှစ်ယနေ့မှပြန်ပြီးတော့ရေလိုက်လို့ရှိရင်ဖြင့်2545ခုနှစ် အကြမှာကဆုံးသားပြည်နေ၌သဗ္ဗညုညာစွာဖေယဖျားဖြစ်တော်မူခဲ့တယ်။ကဆုံးသားပြည်နေဖျားဖြစ်တော်မူပြီးတဲ့နောက်မဟာဗောဓိပန်လင်းအောက်မှာပဲခွန်ရက်ပါလုံးသတင်းသုံးတဲ့အချိန်ပိုင်းကိုတော့ပန်လင်ကသတ္တဟာလို့ခေါ်တယ်။ အဲဒါကိုဝိနိမဟာဝဂကျမ်းမှာတော့ဒေနသမိယေနဗုဒ္ဓောဘဂဝါဥရုလာယံဝိရတ္တိနိစ္စံနေရင်စရာယတိရေဘောဓိရုခမူလေပထမအဘိသံဗုဒ္ဓောဒေနသမိယေနယနေ့မှပတိလောမအစံပြန်၍ရေးအတွက်သိရှိတော်2545ခု ယုံနိုင်ပြီကဆုံးလာပြီနေ၌
Bhagavā bhūmā nīvāṁ tundā pārāṁ mūtāṁ yāsāphiyādī. Bhagavā bhūmā dākhēṁ chitā mūtā pūtāṁ yāsāphiyādī. Uruvēlā yāṁ uruvēlā dōu adun nāy. Nizā nirinzarā yādīrī nirinzarā mītā sē ūkā nāpū nāy. Bodhirukā mūlī mahā bodhī bēngī anī nāy. Abhītāṁ bodhā tāpēn yūpēyā apshetō yautā mūdī hodhavā apshīvē. Bhatāmāṁ che uzā vīharadī īrīyā bhatāṁ yādāśyum bhyāṁdarīndaṁ nērā mūvāvē. Mācchē thāgērē. Pēyā gūrāṁyā. Pēyā che bīrē nautacā bēmāmā manīdībē. She uzā mahā bodhī mandāṁ. Ambarazita Banlinovo Maniro Mure Akaipa Vere. Eri Ambarazita Banlinovo Naik Beniye Dhingdong Dong Suro. Atako Bhagava Bodhiro Kamuli. Bandahan Eka Banlingena Nidiri Vimodi Dukha Badi Namvedi. Thako Turoka Naik. Bhagavā bhūmā nīvāṁ tundā pārāṁ mūtāṁ yāsāphiyādī. Bodhirukā mūlī mahā bodhī bhīyam. Abhara zīdā vazīrā tundā palīm yāndanāy. Tattāhaṁ khunnaya palaṁ vimodhī tukhā patī tāṁ vedī. Arahatta phu chandā gukhaṁ sārā mūlīyā. Tattāhaṁ khunnaya palaṁ nīdī dadī. Eka balengi nadakhu dido dembalem chen nidirati niramui. Iriyabho mabhyamwe. Mahabodhi ben aumabhe kwaneya balo. Phaladama ba chanda. Khanza biro niramu baare. Enilu phaladama ba khanza. Phaladama ba chanda khanza yen. Niramu yaga aja aja kala. Pāguna lūngkūn dūng sūro ātāko bhagavā rādhīyā bhatamā. Rādhīyā bhatamā yāmā bhatīsā tamu bhātā nūlomā bhatīlomā manātā kādī. Ātāko tūdhu pālīngā tātā hāvē. Tarīndum nīrā mūdhu ākākā lānāy. Bhagavā bhūngo dhākīng pēyāsīng kūrām yādī. Randiya kasungla vijo deye. Kasungla vijo deye atho deye ni. Nyinga la nai batama yamang batama yam akhaka la balo. Badeisa tamo badam badeisa tamo badeya domyako. Anuloma badiloma. Tandiya wu apche aliyo zwalagao. Tāngyā vūpyābhūmū phobhyādhō āpśyān lakāṁ. Manātā kādī nalongtunno mūgā lēvī. Pēlū nalongtunno. Padeśā tamūpā mālādhē ādāṁ avēśā pēsīyā tīngkārā tīngkārā pēsīyā vinyānāṁ. Vinyānā pēsīyā nāmārūpā nāmārūpā pēsīyā tālā yadanāṁ. Bala yadana bisiya pato, pata bisiya virana, virana bisiya dana. Dana bisiya upadana bisiya bho. Bhova bisiya zadi, zadi bisiya zaramaranam. Loka parideva dukha domana dupayata tambhavandi. Eva medanta kevalata dukha khandata tamuriyo hodi. Anulong āpśyam padeśā tamūpā sinyanā. Padilomā āpśyam. Padeśā tamūpā sinyanbhūngā avaisāyā dvivā ādhētā virāgā nirodhā dhinkārā nirodhā. Dhinkārā nirodhā vinyānā nirodhā. Vinyānā nirodhā nāmārūpā nirodhā. Nāmārūpā nirodhā tālāyatanā nirodhā. Dāla yadana nirodha pāntā nirodha. Pāntā nirodha virana nirodha. Virana nirodha dana nirodha.
Dana niroda upadana nirodo Upadana niroda bhava nirodo Bhava niroda zadi nirodo Zadi niroda zaramaranam Loka parideva dukha domanatu bhayata nirodhanti Eva medata kevalata dukha kandata nirodo hoti Amyāpya saramarana Loka parideva lu se biro sudhati no Saramarana Tūrī metta kā yāyā māma Eri lo padesa tamo bhāgo Anu lom padi lom senye no mūgare Tāpjīnye miyā svābhiyā senye no mūgo yānta yārui Amyā yīshī bālte yākane Pāmpi lo padesa tamo bhāgo tā tāpjīnyu miyā svābhiyā senye no mūyādo Ajāng shīrē no Tāpjīnyu miyā svābhiyā Mahāvāsīrā vipadana alau laudā mūrē akā Tāvākārvē ī vipadana ne Thayātābhenyū ī vipadana alau madu jābū Thayātābhenyū vipadana alau laudā mūrē akā Tāmātāmbodhi arātamēnyāng tābhenyū tānyāng jābū yāng vipadana alau Mahābhodhi vinyema ātodho mūrē acheindunga Khandāne ātokhetala Āyatanāne ātokhetala Dāāpṣin ātokhetala Vissā āpṣin ātokhetala Eindari āpṣin ātokhetala Edi la belāma mahopābhu Benine ātokhetan lēlu sūra padesa tamupa anine ātokhetan Thayā kūromya Mahāvāsīrā vipādana nyāno anine Yonante yādvīgo lakhanā yentīngvī tumdhātā mūrē Mahāvāsīrā vipādana nyāno i āyongā padesa tamupa inga senapā Pēlu nyāna lōngtuanu Se jāngvālā taipāṁ Kadvītata-i-mītā-bhenyumya-svāphyādhuya ānā-khip-chikhede Eri se jāngvālā taipāṁ kadvītata-i-ngā Se jāngvālā taipāṁ Tattva-tayau-tayau-goshvīnyā-no-ne-yūgede Tīrā-tara-vāpāṁ kadvītata-i-ngā-ge Endi tattva deyao deyao kumama tattva anine matato be Avisa tenkara vinyinna yukta layarana pata virana Tanna upadam bhava Sadi saramarana yelu Takkwe vipadesa tamupa sete chalaite akha inga sanabhave shire Endi inga sanabhama alu Pogoyen tantava yelu yena kebhyama yelu mashibu Tabhangwa dhammago sisi Tabhinyu miya swafeya alamno ye shunyano ne vipanji laite akha Padaisa tamupa inga sanabhave teyada dvigere Eri dvire teyada bhaunga Sajawala daigari tatuima Tadavātayau-tayau-lien Padaisa-tamupa inga-tase-na-pa-tase-na-pa-si-yare-adwe Vipata-na-ten-yue-shu-bo-yang Kadeta-tay-ngo-di Tadavātayau-yake Endi-tadavā-bhaṁ-kadeta-tay-ma-tayau-tayau-lien Padaisa-tamupa inga-sanaya Sanaya-si-te-yata-yalu Se jāngvālā taipāṁ kadeta tēngu tī bīrata se nāpāne miyautā Kadipāṁ tātān na tēng yākere Thayā alāṁ no mahāvāsīrā vipātana nyāmshen tēngvī Sēnye no mūpūyāṁ avaisāpāṁ kadeta tēng
ตินคาระบังกฤตตึงวิญญาณบังกฤตตึงนันยุบังกฤตตึงตัลลายรณบังผัสสะบังเวทนาบังตนาบังอุปาทังโพวะฌาติบังสรามรณบังกฤตตึงสีตึงสียะเกดอกฤตบังตตังณตึงสีเกเรเอนดิโลพะยา Along no paya, we bada na dimu yan, de yazabo, gadi, da tang na ding yadoma. The bada bado de ya abona, and it's a duka, and not a lakana yin, don't ye see, deno. Gadi, da tang na dingu diva. De ya da bada bama. And it's a we bada na nyang, duka, we bada na nyang, and not a we bada na nyang look. We bada nanyan don't you see duado. Anisa we bada nanyan bongadi da tanga day. Doka we bada nanyan bongadi da tanga day. Anada we bada nanyan bongadi da tanga day yellu. Mahawazira we bada nanyan no bongadi dunan chow dim shikere. Gurum yaya mahawazira we bada nanyan no ye. วิปัตตนาญาณโนบังกฤตตุงนั้น6ติอายุผิดแต่เตียรฤดูยาสิบภิรเตยอสิเตยอนิโกสุไลโลชิยิญภิญดิปฏิสสะตมุปปันเตยฤเวอันนี้โลโกรณ์ญาณณลงตนหมู่แก่แต่ตุงนั้นดอหมู่แก่แต่เลลานดอหมู่แก่แต่ปฏิสสะตมุปปังโกอนุโลมปฏิโลมอาภิญ ปฐมยามมาสิญญ์โนมูเกเรเอริเตยารุสิญญ์ลุตันเพญีดาชวยญันโดเหมี่ยวตันมาตันพุทธะพะยาอภิเษกโตยောက်กะบีย่องปีเดนอกูรณะลุงตวงเกเรเตยาโกทับปีรณะลุงตวงยาเปียนโนแลตะพันทัดอยู่วันหยอดโตมูเกเรเอริวันหยอดโตมูเดอะไดสิทธิ์โดเรมามะทาနိုင်เมเน နှလုံးရောမှာတဖြည်းတဖြည်းပီတိသောမနတအဟုန်၍ပြည့်ပြီးတော့စီခွက်ထဲစီဦးထဲမှာစီတွေထဲ့လို့တဖြည်းတဖြည်းစီတွေပြည့်လာတဲ့အခါအပေါ်ရန်စီတွေရှမ်းတက်သလိုပီတိသောမနတအဟုန်၍ကိုရောမြရဲ့ရင်တော်တွင် วันโดดุมมามะสั่นเวอะเซนทะเพ็งกระดุนโดกูยอกปี้ดอสีจีโดเลยันเต็ดตะลูกูร้องญะเยขันนุนโดมาอุฑันโซเดสกาโดรีถั่วแค่เดปฐมะไบมาเบลูอุฑันถั่วแค่โดยะทาหาเวปาตุบวนติธรรมะอันตะปิงโนสายะโดปะมะนัตตะ อธันตากิงคาวะปยันติตัพพายันโตปะสังฆาติตะหิตุธรรมังวนตาลุ้นลุวันหยอดโดมูลุ้นลุชวยนึกโดกะเลียนปิอันปิถั่วละเดอุธัมมาเวปาสูลุตะเลลุโซรยันโดอะจินคากาละไน ตัยหิตุธรรมังอจังဖြစ်သောอวิสสาอาศัยသောเตยาธุเนนตกว่าอโจဖြစ်သောติงคาระอาศัยသောปฏิสสะตมุปปะเตยาอสุโกปะสังฆาติปัญจะเถนเถนติญญ์แก่เลยอจินคาวิสสาอาศัยသောจองเตยาเนตกว่าติงคาระอาศัยเดปฏิสสะตมุปปะไกลหวนอจุเตยาฤโก ไปไม่ชาญาณิสาทุกขานัตตะลักขณะยินติญฤติญญ์โนมูเกยอันนี้โลติวิโซรบาผิดตะเลยะทาหาเวปาตุบวนติธรรมะยะทาอะจินคันไนหะเวสินสิเอกังอาภิธรรมะโพธิปัคคิยะธรรมะอะปะ 38
ဇာနဝကံဓမ္မတို့ကိုရှုစင်းခြင်းတော်မူလေရှိတော့ဗျာမနတ္တမကောင်းမှုကိုအပပြုပြီးတော့ရဟန္တာသခင်အရှင်သူမြတ်ဤတန်တန်၌ဓမ္မဗောဓိပက္ခိယဓမ္မဗျာ 38ပါးယန္တုံးရဲ့တင်း၍ယထာဘုဒ္ဓအမှန်တိုင်းသိပြီဆိုလို့ရှိရင်ဖြင့်ဗောဓိပက္ခိယတရား38ပါးအဲ့ဒီပုဂ္ဂိုလ်သံဃာမှာသင်ရှားဖြစ်လိမ့်မယ်အဲ့ဒီလိုဖြစ်ပြီဆိုလို့ရှိရင်တသကင်္ခဝပယံတိသဗ္ဗအထထုတ္တသတိပဋ္ဌာန်4ပါးသံဃာပဋ္ဌာန်4ပါးဣတိပ္ပ4ပါးဣန္ဒြေ5ပါး ဘုမနာဘုဇင်ခွန်ပါမေငေငေရှိပါဆိုတဲ့ဗောဓိပက္ခိယဓမ္မအပြ38ပါးသို့အခါကာလ၌အတ္တထိုယဟန္တာသခင်အရှင်သူမြတ်ဤတန်တန်၌မဗ္ဗကင်္ခာ16ပါးအပြရှိတဲ့အလုံးစုံသောယုံမှခြင်းလို့သည်ဝံပယံတိဝိအပယံတိအကျုံးမဲ့ကင်ခွာကြကုန်၏ယုံမှခြင်း38ပါး ထိုအခါကြပြီကင်းပြီလို့ပထမဥဒ္ဒညဥယံဥဒ္ဒနဲ့ဒါနဲ့တင်းတင်းအားရတော်မူပြီလားလို့ဆိုတော့မိဇိမာယံခေါ်တဲ့ညဤအလဲပိုင်းမှာလဲပဲအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံအစရှိတဲ့ပဋိစ္စသမုပ္ပါကိုပဲအနုလုံးပတိလုံးဆင်ခြင်တော်မူခဲ့တယ် ညလေပိုင်းမြစ်စီမယံကုံညာတော့နှစ်လိုအာယံဝမ်းရောက်တော်မူလာတဲ့အတွက်ကိုရောမြခံနှုံးတော်ထဲမှာမဆန့်တော့ပဲပြင်ဘက်ကိုဒုတိယဥဒံထွက်ခဲ့တယ်ယရဟဝေပါတုဘဝန္တိဓမ္မအာတပိငောဇာယံတော်ဗျာမနတ်သအထံသာကင်္ခဝပယံတိတဗ္ဗယတောခယံပစ္စယနံအဝေဒီ အကြောင်းတရားတို့ရဲ့ကုံရာဖြစ်တဲ့နိဗ္ဗာန်ကိုပိုင်မှန်ရှားကြသိပြီဆိုလို့ရှိရင်ဖြင့်ထိုအရိယာသခင်အရှင်သူမြတ်ဤတန်တန်၌ယုံမှခြင်းတွေအားကင်းစင်၍သွားပါရောတိရထိဘေကိုဖော်ပြတဲ့ဥဒံဒုတိယဥဒံကျင့်တော်မူခဲ့တယ်။ညဤတတိယပိုင်းပစ္စည်းမယံမှာလည်းပဲထိုနည်း၎င်း ပဋိစ္စသမုပ္ပါကိုပဲအနုလုံးပတိလုံးဆင်းခြင်းတော်မူခဲ့တယ်ထင်းနေတာကတော့အနုလုံးဆိုရင်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရပြီးဝိညာဉ်ဝိညာဉ်ပြီးငံယုတ်တန်လာရတနာဖန်တာဝေဒနာတဏှာဥပါဒံဘဝသာတိသရမရဏအဲဒီလိုသွားတာကိုအနုလုံးမှတ်ပြီးတော့နောက်ပြန်ဇာတိ ဇရမရဏဇရမရဏကအကျိုးဇာတိကအကျောင်းဇာတိကအကျိုးဘဝကအကျောင်းဘဝကအကျိုးဥပါဒံကအကျောင်းဥပါဒံကအကျိုးတဏှာကအကျောင်းလို့အဲဒီလိုနောက်ပြန်လာတာကိုပတိလုံးလို့ခေါ်တာမဟုတ်ဘူးအခုနေရာဘယ်ဟာကိုအနုလုံးဘယ်ဟာကိုပတိလုံးခေါ်တော့တန်တရာဆက်မပြတ်လဲနေတာဖော်ပြတဲ့ အဝိဇ္ဇာယံတွေးဝအာသေတဝိရာဂနိရောဓသင်္ခါရနိရောဓောအစ။ဧဝံမေတ္တံတကေဝလံတဒုက္ခခန္ဓတနိရောဓောဟောတိ။အဆုံးရှိတဲ့တရားသဘောကိုတော့တန်တရားစကြည့်ပြတ်တာကိုအဝိဇ္ဇာအစရှိသောတရားတို့ရဲ့မိမိအလုပ်မလုပ်တာကိုဖော်ပြလို့
ตัวหลั่นได้ปฏิโลมะเจตนาลูกอันน่ะกูปฏิโลมกูขอเลยเนาะโหสรามรณะกะนิพพิสาติบวะอุปาทังตัณหาเวรณะผัสสะตัณหาเยรณะนันยุเวญญินตินคาระอวิชชาลูกนับเปลี่ยนลาแก่ได้ปฏิโลมบ่ฮู้อะคู่อนิโลมปฏิโลมขอจิงอ่ะ ตัณหาวุฒิไม่ปัดตากูพอปะลุชีบ้ายก็อนุลงตัณหาวุฒิปัดตากูพอปะลุวุฒิอะเปญกูพอปะลุปฏิลงลูกขอดาเนาะญาติปิสิมายังตรงบงบงนอกป้ายมาตัณหากูตรงบงบงนอกป้ายผิดแต่นอกซ้องอป้ายผิดแต่ปิสิมายังมาเลยเวอนุลงปฏิลงอาภิญปฏิสะตมุปปะกระเวสิญญ์เน นิโลอายังวัญญอกะมูลุนโลยะราหะวิปาตุภะวันติธัมมาอันตะปิโนสาระโตปะมะนัตตะวิรูปยังไตถะติมาระเตนังดุริโยวะโอภาเตยะมันตะไลขังโลตัตติยะอุดันจุยังเกะเดเอริมามาโพธิเป็นไนกะสงฆาจิโจเตยะนิ ညမှာပထမပိုင်း၌ပဋိသန္ဓမုပ္ပါကိုအနုလုံးပတိလုံးဥဒန်းတကြိမ်ကျူးလို့အလယ်ပိုင်း၌အနုလုံးပတိလုံးဆင်းခြင်းဥဒန်းတကြိမ်ကျူးလို့အဆုံးပိုင်း၌အနုလုံးပတိလုံးတကြိမ်ဆင်းခြင်းအဆုံးပိုင်းမှာဆင်းခြင်းဥဒန်းတကြိမ်ကျူးလို့ကဆုံးရပြီကြောတည့်ရနေလွန်မြောက်နောက်ရညမှာတော့ဖလသမာပန်နေနေ ခွန်ရက်တိုင်းတိုင်းဖလသမာပါချမ်းသာဖြင့်တည်တုံနေတော်မူတော့နတ်တွေပြမာတွေတချို့တချို့သောနတ်ပြမာတွေကဘုရားကိုယ်တော်မြတ်မှာဖရာအဖြစ်ပြုတတ်တဲ့တရားတွေများကြံသေးလို့လားမဟာဗောဓိပင်မှမထသေးဘူးလို့ယုံမသန်တရားရှိကြတဲ့နတ်တွေပြမာတွေတချို့အတွက်ယမိတ်ပြတိဟာခေါ်တဲ့ယေမိအဆုံးအဆုံးတကုပ်ပြတိဟာကိုခွန်ရက်မြောက်မှာပြတော်မူခဲ့ ပြပြီးတော့မဟာဗောဓိပင်မှအရှိမြောက်တော့ဧတံခေါ်တဲ့အရကနေပြီးမဟာဗောဓိပင်ဘက်ကိုကြည့်ပြီးတော့မမှိတ်သောမျက်စိတော်တို့ဖြင့်ခွန်ရက်ကြည့်ပြီးတော့ဖလသမာဘချမ်းသာကိုခံစမ်း၍နေတဲ့ခွန်ရက်ကိုတော့အနိမိတတ္တဟာလို့ခေါ်တယ်အဲ့ဒီအနိမိတတ္တဟာမှာလည်းပဲဖလသမာဘချမ်းသာကို မပြတ်မပြတ်ဝန်ဆန်တော်မူခဲ့တယ်အနိမိတတ္တဟာကိုနောက်အခါ၌အနိမိတစေတီရဲ့လို့မဟာဗောဓိနာမတိရထားခဲ့တယ်အနိမိတတ္တဟာခုနှစ်ရက်လွန်မြောက်လို့နောက်ခုနှစ်ရက်ကြာတော့မဟာဗောဓိပင်နဲ့အနိမိတကုန်းလို့ရဲ့အကြအရှိအနောက်လူလာတုံခေါက်ဇင်းညာလျှောက်ရခုနှစ်ရက်ကြွသွား ကျွတ်သွားတဲ့ခွန်ရက်ကိုတော့စင်ကမတန်တဟာလို့ခေါ်တယ်။အဲ့ဒီစင်ကမတန်တဟာမှာလည်းပဲခွန်ရက်ပတ်လုံးလူလာတုံခေါက်ဇင်းညာလျှောက်တော်မူပြီးတကားလား။ဖလသမာဘချမ်းသာနဲ့နေတော်မူခဲ့တယ်။အဲ့ဒီဖလသမာဘချမ်းသာဖြင့်ခွန်ရက်ဇင်းညာလျှောက်ပြီးနေတော်မူပြီးတဲ့နောက်စတုဋ္ဌမြောက်ကြတော့မဟာဗောဓိပင်မှ အနောက်မြောက်တောင်စီမှာကြတဲ့ယရနာကရနံအိမ်မှာအဘိဓမ္မာတိဟုသောတရားယရနာတွေကိုဆင်ခြင်တော်မူခဲ့တယ်ယရနာကရနံအိမ်မှာအဘိဓမ္မာတိသနာတော်ကိုဆင်ခြင်တော်မူတဲ့ခွန်ရက်ကိုတော့ယရနာကရတတ္တဟာလို့ခေါ်တယ်အဲဒီမှာဓမ္မသင်္ကနိပါဠိတော်ကိုဆင်ခြင်တော်မူတဲ့အခါသဗ္ဗညုတရွှေဉ္ဇံတော်ကျက်စားတော်မမူလောက်လို့ နှလုံးတော်သူ위တော်မကြည်သေးဘူးတဲ့ဝိပင်ကြံဆင်းခြင်းတဲ့အခါထုံနည်း၎င်းဓာတုကထာပုဂ္ဂလပညာကထာဝတ္ထုယမိုက်အောက်ဝပိဓမ္မာ၆ချမ်းကိုဆင်းခြင်းတော်မူတဲ့အခါသဗ္ဗညုတရွှေဉ္ဇံတော်နဲ့တရားသဘောနဲ့ဉာဏ်တော်ကွန်မြူးကျဆားလောက်တဲ့အခြေအနေတို့မရောက်သေးတဲ့အတွက်သူ위တော်စသည်မကြည်လင်းခဲ့သေးဘူး
ကိုယ်တော်မြတ်မှာရောင်ချီတော်တွေမထွက်ခဲ့သေးဘူးပဋ္ဌာန်းတရားတော်ရောက်လို့ခုနှစ်ဆင့်ရောက်ဖြစ်တဲ့အနန္တနေရာတမန်တာပဋ္ဌာန်းအဘိဓမ္မာကျမ်းကိုသုံးတာဆင်းရဲသောမူတဲ့အခါကြတော့မှာကိုယ်တော်မြတ်ရဲ့တန်တမ်းမှာတွေ့တော်တွေကကြီးလင်းတွေ့တော်တွေကြီးလင်းတဲ့အတွက်ယူပကာရမှာရောင်ချီတော်တွေ၆ပါးတဖိတ်ဖိတ်ကွန်ယူတော်မူခဲ့တယ်။ အဲ့ဒီကွန်ယူတော်မူတဲ့အကြောင်းကိုဘာဝိတ္တရာမဆရာတော်ဖရာကြီးကတော့ကာထာတွေအပြည့်အစုံအားဖြင့်သဗ္ဗနာရံဒီဝန္ဒနာကာထာဆိုပြီးတော့ရောင်ချီတော်၆ပါးဖရာရှိခိုးကာထာအနေနဲ့အပြည့်အစုံရေးခဲ့တယ်။ဒါပေမဲ့လို့ကောင်းမှုရာရာကိုသာဓမ္မကတိကဆရာတော်များကသုံးစွဲကြတယ်။ သုံးဆွဲပြီးတော့အဲ့ဒီထဲကရွတ်အကောင်းဆုံးဆိုတဲ့ကာထာတစ်ခုကိုဓမ္မကတိကဆရာတော်တွေကအသုံးအစွဲပြုကြတယ်မဟာဝိတ္တရာမဆရာတော်ဖရာကြီးမူလရေးသားထားတော်မူခဲ့တုန်းကတော့အကြောင်းနဲ့အပြည့်အစုံပါပဲအလုံးဓမ္မကတိကအရှင်သူမြတ်တွေသုံးလို့ဆွဲလို့ကောင်းလို့ သုံးဆွေရွတ်ဖတ်တော်မူကြတာကတော့နီလာယောနီလာဌာနေပိတောဒန္တာသလောဟိတာဓမ္မာဓမ္မတုမင်းစိတ်ဓာနေခမိန်သူပပန္တရာလို့အဲ့ဒီကံထာလေးတစ်ပုဒ်နဲ့ပဲတရားတစ်ပွဲတော့ပြီးအောင်ဟောလိုက်တာပဲဒါပေမဲ့လို့ညာညာလေးအံညာညာလေးရောက်အဲ့ဒီလို့ဆိုတာလို့နော် ပထမမဟာဝိသုဒ္ဓရာမဆရာတော်ဖရာကြီးရေးသားတော်မူခဲ့တဲ့အရင်အတိုင်းပဲညံညံသိကြပါစို့စေထင်းသာယရဏကရသတ္တဟဝေအပိဓမ္မာခொနှစ်ကျမ်းပဋ္ဌံဒေသနာတော်ကိုဆင်းရဲမူတဲ့သဗ္ဗညုမြတ်စွာဘုရားကိုတော်မြတ်မှာယူပကာယအစိမ့်မှာနီလပိတလောဟိတာဩဒါဒ မင်းစစ်တာပပန္တရဆိုတဲ့ရောင်ချီတော်၆ပါးတရိပ်ရိပ်တဖွာဖွာကွန်မြူနေတာကိုစိတ်ကအာယုံပြူပြီးတော့ထားသရောဖျားကြီးရေးသားတော်မူတဲ့ပါဠိအနဲ့အဲ့ဒီအသံတွေဘုန်းကြီးကရှိကနေရွတ်အဲ့ဒီအသံနောက်စိတ်ကရောက်ပြီးတော့အဲ့ဒီအသံတွေကအနဲ့တွေကိုညံနေမှမြင်အောင်ဗုဒ္ဓံသုတ်တတိအကုန်နှလုံးထုံကြလေ သန္တသတ္တဟမေဇမိနာထောယောသတ္တသမ္မတိဘန္တဝါသမန္တပဋ္ဌာနံဩကာသံလဘတိတရာသန္တသတ္တဟမေဇမိနာထောယောသတ္တသမ္မတိဘန္တဝါသမန္တပဋ္ဌာနံဩကာသံလဘတိတရာနာထောလူသုံးမျိုးတို့ ကိုယ်စားရတဆူဖြစ်တော်မူပါပေသောယောသတ္ထအကျင့်သဗ္ဗညုမြတ်စွာဘုရားကိုတော်မြတ်သည်တန္တသတ္တဟမေဇမိပန္နိစင်ကအမုံရဟုတတ္တဟခွနလီငောစာလီဝဲချက်လေပွေချာယရနာကရတ္တဟ၌တန္တသတ္တဟမေဇမိပန္လင်ကတ္တဟအနိမိတတ္တဟ စင်ကမတ္တဟရတနာကရတ္တဟအဇဗာလတ္တဟမုံစလင်္ကတ္တဟရာဇယရဏတ္တဟုတ္တဟခွန်လီငောစာလီဝဲချက်လေပွေချာယရနာကရတ္တဟ၌တ္တဒံဝိဒါလကာယပဋ္ဌံအဘိဓမ္မာခွန်ကျန်တို့ကို သတ္တဓမ္မသင်္ကနီဝိသုဒ္ဓတုက္ကဋာပုဂ္ဂလပင်ညကထာဝုထုယမိုက်ပဋ္ဌံအဘိဓမ္မာခொနှစ်ကျမ်းတို့ကိုသံမတိကအလီလီဖြစ်ခဲ့ဤသာပါရမီဖုံးစီအတီရောက်နိုင်ရှိမဲရှင်းနေနေမွေသိင်ဒေဇိံပြောထုသဗ္ဗညုဖြင့်ရှေးရှုတတ္တသုံးသဆင်ရှင်တော်မူလေပြီ ဒရန်ထူသို့သုံးသာဆင်ရှင်တော်မူသောအခါကာလ၌သ
Namanda batana yunzana vahum shetang lirong ne wansongda. Yaudang bakwe tamo yede. Aneje huang nizong sani tamanda batang janyido. Pandawa nyanyin lo leyao asen yao yi. Nyanang ka li li piwe nida parami pongsi adiri yao. Nanshi me shen nene mwetin de zin biao tu tafen yu da shu nyan lo miyati. Oka tam yudu che sa ka sa kongo laba di ya lo mu le yi. Yodana nam bada ya mo bin sa di mira bing lo. Kilo ka tam tamo de wa gambire laba di ya ta. Yata bama dandu abyan jiwe. Nan shu deya upama bongso abelo ni humuga. Yodana nan kone down dada wita udaba. Gahida di di santari gawa yudana doi. Bensanta da ya mo nga ya shili ya lonji ma lado. Dimira bengalo dimira bengala amyi ya do nga jidi. Gambire yudana bong shetang lirong ne huan sangdo. Tamode tamode ewa tangkwe bachow ye tamong nai dalem. Kilo katan yisan shun pye stambe kakku nyuru che saka zakuango. Levante yata yale da gedo. Ewan gata ato atu nyanang tabi nyuta shunyando miyati. Tamanda batanam ananda neya tamanda batan janyido. Pandawa nyanyino huyao asin yao ma dalem. Oka tam yuru che saka zakuango levante yale. Oka tam yuru che saka zakuango levate yado mulehi. Tanna tanta ta tanta mangada tatu tari rado. Tanta ta wundi sabana lohi dadi padirana. Tadadu du akunyaro mudo akaka lanai. Tanta mangada manu bongdu alatu tingu lado batante yago. Tanna tanta ta tunga singino mudo. Tanta tatu no jama nalu tombongdu go jiru shun piong shun along chen. Sona do mube tato tumya swafiya guro mya yi. Lohi dadi padvidana dwero sadi jilin takpa jinyang. Tari rato bhagadi atang da sese tangpo shu guro ma. Sava nanyo shu piu ni mong yi piu pieta kene a. Shambhato asin shito yangchi asiyano dhuti. Tantang tannang vaya shinava te ahu suvato tutu ayantanganadu. Tavandi tu imama bhitvaro muja legomji. Yangchi ro chabba kumyu bongare. Nilayo nilatane ipito tata sa lohita. Dhamma dhamma du min zeta nekamendu babandara. Nilata nehi sanom yena dodo kunyu ya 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 dodo ma. Nilayo unjin jangwe chamyao jayado. Aumenyo janyu miyasinyo gedo lagam. Daliya leya da nyinyin da in da nuenu da lueluwe kaando. Baranya janyu basunyu gedo lagam. Toto yakun wunjin bakwe mounen ye lwang ong nyoze liye. Mine yang dwe bia le sing su nyozo a sing shito yang chi a liyan no do di. Neka meyng du patang de dan adom yako tong da sing yen no mudi nega sa yue. Yakunya yakuni dain ong. Ayang shen shen da ting de ne in lung tong lung gan pamana. Jua jua wun wun tun nin tau ba le ye. Tho kwa wei chua bhi dwa ro mu jia le gong yi. Bi da ta ne yi shun yi ko yi wa shu ya ya do du ma.
Bida Bali Wong Jin Shui Yin Sang Shu Vesu Pian Tang Da Gedo Lagang Jiju Mung Shu Wan Yin Di La Se Dang Bwang Ma Li Ga Ban Do Di Gang Gen Ji Pian Da Gedo Lagang Pung Wang Mu Ka Se Nyin Na Ya Kung Wu Wa Lung Teng Yin Di Le Wa Wong Teng Bye Shu Da Sen Si Da Yang Ji Da Do Di ในคำนี้ดูทุกความวิชาปีตัวดวงมุจจาลีกงยีโอราตาทานีฮีอายุดูตัวดวงเนี่ยผิวดูสวาดอายุดูตัวดวงเนี่ยผิวดูสาชีดูผิวอาญาญาดูมาโอราตาบัลลีวันจิงวิโอมาต้องอาดูนุยยิงกังเกงจิงวิบะดังวิอาตันติงยิงอาตะวงวันตะนวยนวย แต่เรื่องเรื่องข้าอาจต้องวิจารณ์วิจารณ์เป็นเรื่องวิจารณ์อยู่เมื่อเรื่องอยู่เจริญดูอุปนิสัยทุกข์ได้แก่ดูผิวพรรณเป็นสิ่งเจตนาสิ่งว่าสิ่งที่ต้องยังที่เรียนรู้ดูดีในขณะนี้ดูประทังเดินหน้าดูมีกระตุ้งดัชนีโนมุดีนิการสั่งยึดยักษ์ขุนยาเยขุนเนตัยองยองเชิงเชิงตัวเทิงเทิงเนตเอ็งลงดังลงกันประมาณน่ะ ย้อนย้อนวงวงทงเงินดาวบาลีทว่าความวิชาปีตัวดอมุจจาลีกงีโลหิตาธานีมีสิทธาตุยนิดวยอาญาดอรุมาโลหิตาสมุนตาสวยเยดอเชยกับลานิมยังเลขังยังมุสุกัมปังกติอันเดลุยิมีองค์กงเงินบาอากาศะอัจฉริยะเดินมีอาเชตุยตะเกิดุ นี่ดูจะเที่ยงยืนลงว่าเส้นสีดอกยางเชียร์เลียนเราดูดิในคำนี้ดูทว่าความวิชาปีตัวดอกมุจจาลีกงีดูทูมาเด้อบ้ามิใช่ทำมีนิโยลังโยเสบังนับเช่มองไม่เหม่งองมุ่งยีดอกเส้นสีดอกยางเชียร์เลียนเราดูดิละกังป้าบ้าตาลาลากระสุนข้าจะดับยิ่งเจ้ากงเงินเลยก็ ซึ่งเงื่อนเชื่อกู้ปุ่ยมิวสังมีบอกเลี้ยงเงาดูเว็บยันเด็ดเด็ดแค่ไหนอาเพียงยูยูเพียตัวเส้นสีตัวยองจีเลียนเอาดูดีละกังตามมาตามมาตรีราบดีตาอีดูดูจะเอียยาหูมาตั้งมาในทุ่งจันทร์ชุนสุกทุรุกุรอสิงมาในคำมิ่งดูทว่าความวิชาปีตัวดอกมุจจาลีกงยี ในคำมิ่งดูประทังเดินหน้าดมยากุลงดาเส้นยนต์ดมูดีนิกาสายยักษ์ขุนยาเยขุนเนตัยอ่องไอยองเชิงเชิงจะเทนิเนเอ็งลงดังลงกันประมาณน่ะจวาจวาวงวงทุนเล่นดาวบาลีเอทว่าความวิชาปีตัวดมูจาลีกงยี เอวังสะพานนารันติโยอิตายาวุสะวันตระตาบาดีตาวิราวันติปาวานตันติตันติกาเอวังอิโตอิตาสะพานนารันติโยโยชูพิวนิมังอิโยเบตะเคนอาทูชาวบาโตอสิงสิโตยังเชียเลียนโนโดติยังวุสะวันตระตานาโตยังทุนจังเทนเลยันนิเดไดอัง ตาบาดีตาวุ่นเย็นปัจจุบันนุ่งสงนั่งสักไอ้ยันดีตาเสียมีนาดูดูวิราวันดีทุยมามาปีตัวดอกมุจจาลีกงมีทันทีอาตุนตาเดนิกาสามปีรู้กันนี่ที่เอาอันนั้นได้โลกะดานนั้นได้เสียจาวลาปีตัวนี้ดูไม่ชิดดีเลยการที่กายยังจีรอชาวเส้นเลี้ยวย์ ยาวเลียยาบดีลาเป็นอุยเป็นมังลาซาชิดอทูทูยังไงดีกงโนบ้าบ้าเลเซจังเพียงต้องเสกวาทุนในวาดาเยาว์นามินซาดูดูอีกูยังพงยังมาซาชิดอยังดูดีนั่นดีดีเซิงกัวกิงมาทุนในนั้นเพียงดีเซิงเปชินมาทุนในนั้นเพียงกัวกิงบีบยาวใจอาลีกงอี ยันนี่แต่ยังชีโร่ดูคนมิวเลียชินีดูยาวเลียยายาเดต้ามาบดีตาเป็นอุยเป็นมังซาชิดอทูทูยังทานหน้าเว่
ရှင်ရဲ့အယောင်တွေကိုရောင်ချီတော်တွေကရွှေမိုးပြီးတော့သွားတဲ့ပုံအယုံပြနိုင်ပါစေ Logi Pantadagunandang, one day Bodang, Namadiyang. He did even Yata Odani and Ajinjin, so I'm Jid on the object. Savanaran, they die, Chabado, Asin, Shido, Yangchi, Liang, Shido, Moody, Epsijang. Namado Lunga, Tum Yakunda Kajang Yado, Mu Ado Atanuga, and Yido object. เอ็งเหราโตติเอ็งเหราตะหุยโลกิโลกะตุยะบงตงดั่นไหลปัญจตากุณังจีญาอ่อแท้เปลี่ยนแต่จ่อซ้อดอจีตุรอกงโนอเนปี้ตนอมูบาเวทะดอวาปี้ตนอมูดอจังละกองนมัตติยังตะโลกะลุงญีรุงผ่ำโมสีโคปุโซจิงหาไถดอมูบาเวทะดอ บุทธังตะเพญญุพุทธอมีญะนิโลกะทุฏฐานตะเพญญุญัสวาพะยาโกวนโดวนดามิตัตโตชิเรนต้องลุเชนเทนเทนมั่นยียงจีเจ็งเจ็งตะราชิงภิกขุไหนนุกะต้องวะลโยฤชีโคบาอิญัสวาพะยา ဘုန်းကြီးတို့ကြောင်းတာတောင်မဲ့မြောက်ဘက်ကချောင်းနေများတလားအောင်မေတယ်ဓမ္မယုံကြီးတဲ့လေချောင်းကြီးတယ်မနေပဲဖို့ရမှာပဲဟုတ်လားမပြအောင်ရွတ်နေတဲ့ဘုန်းကြီးကချောင်းမစိုးရဘူးသူတို့ကကြီးတယ်စိုးနေဓကမာကြီးတို့တော့ဒီတရားနာပရိသတ်တွေတော့ဘယ်လိုကောင်းတယ်လဲဆိုတော့ခဏခဏသာတုအလိုက်ခိုင်းနေဘုန်းကြီးနဲ့ကောင်းတယ်ဓမ္မသူတို့ချောင်းမစိုးအားမယ်ဘုန်းကြီးက မန္တလေးကဒကာကြီးတွေကိုမန္တလေးကဒကာမကြီးတွေပေါ်ဂုံဖော်မလို့အောင်းမိတယ်ဘယ်လိုလဲဆိုတော့ဘုန်းကြီးမန္တလေးတရားဟောတဲ့အခါကြပြီဆိုလို့ရှိရင်မန္တကြီးတစ်ခုလုံးတရားပွဲတစ်ခုလုံးဟာဟိုနာကချောင်းတဟိုးဟိုးဒီနာကချောင်းတဟိုးဟိုးအဲ့ဒီလိုချောင်းတဟိုးဟိုးတွေကိုဒီကမင်းကတွေပြီးတော့ချောင်းကလေးကိုတိတ်ပြပြီးတော့ဘန္ဓုရဒကာကြီးအစရှိတဲ့ဒကာကြီးတွေကို ဘလောက်များမင်းကတရားနာတဲ့အခါမှာငြိမ့်စိမ့်ကလေးလို့ဂုံယူခြင်းနေတာတရားဟောပြီးရင်တော့ဂုံယူမယ်လို့အောင်းမိတယ်ဘုန်းကြီးယူစရာမရဘူးအဲဒီတော့မန္တလေးမှာဆိုလို့ရှိရင်မနာရအောင်ချောင်းဆိုးနေတာလို့ပဲဒီမင်းကမှလည်းပဲဖုံမင်းတလောက်မများပါဘူးမန္တလေးတော့ဖုံများလို့ချောင်းဆိုးတယ်ဤတော့ ခဏလေးပေါ့လေချောင်းကိုခဏလေးအပြင်ဘုရားနှုတ်တတိနဲ့ဖြောက်ထားကြဓမ္မဘုန်းကြီးကဒီတကကြီးတွေအပေါ်မှာဂုံလုံးလို့ကိုတောင်ယူကဂုံယူလို့ဟန်ကြမှာဘုန်းကြီးကမျက်စိမိတ်ပြောလို့သာပြောတာပါဒါကမန္တလေးကလူတွေကဆိုးတာလည်းဖြစ်နိုင်ပါတယ်မန္တလေးကပိယိတကဆိုးတာလည်းဖြစ်နိုင်ပါတယ်ဘုန်းကြီးတို့မင်းကဘိယိတမှာဖြင့်ဘယ်တော့မှချောင်းဆိုးတာရဲ့လို့သိပြီးတော့မရှိဘူးနော် အဲ့ဒီလိုယရဏငရတ္တတဟာမှာအပြိဓမ္မတရားကိုသုံးသပ်လို့ပဋ္ဌာန်းတရားတို့ရောက်တဲ့အခါတပည့်ညူတဏ္ဏကြီးကျက်စားလောက်လို့ရောင်ချီတော်တို့ကွန်မြူနေပုံအာယုံပြုနိုင်ပါစေလို့မဟာဝိတုဒ္ဓါမှာသတော်ဖျားကြီးကရောင်ချီတော်၆ပါးဖျားရှိခိုးကထာအနေနဲ့ရေးသားထားခဲ့တယ်အဲ့ဒါလည်းနှလုံးသွင်းနိုင်ကြပါစေ ကောင်းပြီ။တဏ္ဍာဟာ၄ခုဖြင့်လွန်ခဲ့ပြီ။ယတနာကရတဏ္ဍာဟာကလွန်မြောက်တော့ဘေကြွ။မဟာဘောဓိပင်မှာအရှိအယမှာရှိတဲ့အဇ္ဇပါဠာညောင်းမင်းရင်တို့ဘုရားကိုယ်တော်မြတ်ကြွခဲ့တယ်။ဘာကြောင့်အဇ္ဇပါဠာခေါ်တော့ဆိုတော့စိတ်ကြောင်းသားတွေလမ်းနေလို့အဇ္ဇပါဠာခေါ်တယ်တဲ့။တနည်းအားဖြင့်အဇ္ဇပ ဘေးရင်မန္တန်ကိုမရွတ်နိုင်တဲ့ပုံသားကြီးတွေ
any young man, oh, my la, ya, be the near you, jalo. As a bala, as a ba, a labor. Vere me, you know, ne bunaji, ready. Young man, oh, my la, ya, be the gala, near the you, jalo. As a bala. The near came Munda, shame, shame. Nebude, a chain, my young man, oh, ya, lad, say, we will. Dinyang benga be sang xiao lu azan ba la aze ba le di di azan ba lo lu patama ni ga do azan ba la so de nan me ya sait chang thama rue ye nan me ai di sait chang thama rue a yait khu lu dinyang min ko azan ba la kho de dutiya ni ga do be de me yut nai de pung no o yi de dinyang min ao ma la yauk pi da ga la ni ya a ti a ti You ya ya pshilu aza ba la kore. Tanti ya ani ga do. Di nyong bing go ga mimi au yao la de. Se nya go song shao da de. Ta jang aza ba la kore. Eni aza ba la nyong bing ye ma. Bin sama tan tan ha peya go do. Peya go do miya da ding dong ye. Pala tan ma ba chan na pshin. A ching go gong gong zi de de ching ma. တနေ့မှာဟုံဟုံကားလို့ခေါ်တဲ့ပုံနာကြီးရောက်လာဟုံဟုံကစားတိကဒါကြောင့်မို့လို့စီတီတီတဲ့အခါမှာပုံနာရုပ်လဲပါရတယ်ဌာပနာပစ္စည်းတွေမှာတန်တထာဏလောက်ရင်ပုံနာရုပ်လဲပါရတယ်အဲ့နာမှာလဲဆိုတော့ဟုံဟုံကပုံနာပဲအဲ့ဒီဟုံဟုံကပုံနာကဖရာထံမောက်ရောက်ရှိခိုးသလားမခိုးပါဘူး ကိစ္စဘောဂောဓမ္မခမဏီယံရှင်ကြီးဂောဓမ္မခန့်ကြံပါရဲ့လားကိစ္စယာပနီယံဣရိယာပဋ္ဌမြတ်တာပါရဲ့လားအဲ့ဒီလိုစကားပဋိသင်္ဒါရပြောပြောပြီးပြီဆိုတော့တထောင်တကွေးကသူရရပြီးတော့သူသိခြင်းနဲ့အချက်ဘုရားကိုလျှောက်ထားတယ်ဘယ်လိုလျှောက်ထားလဲဂိတဝတ္တခောဘောဂောဓမ္မအပြာမနောဟောတိ ကတ္တမေစပ္ပန္နဗျာမနကာရကဓမ္မလို့ဟုံဟုံကပုံနာကဖရာကိုလျှောက်ဘောဂောဓမ္မအိုအရှင်ကြီးဂောဓမ္မကိတ္တဝတ္တအဘေမြလောက်သောတရားအစုဖြင့်ဗျာမနောဗျာမနမြည်သည်ဟောတိဖြစ်နိုင်ပါသည်ဗျာမနကာရကဗျာမနအဖြစ်ကိုပြုတတ်တဲ့ဓမ္မတရားတို့က ကတ္တမေစပ္ပန္နအဘေတရားတို့ဖြစ်ပါသနည်းပထမအနည်းကမေးလိုက်တယ်ဝိရှင်ကြီးဂေါတမဗျာမနဖြစ်အောင်ပြုလုပ်နိုင်တဲ့တရားဘုံဟာဘယ်လောက်ရှိသလဲတရားဘုံဘယ်လောက်ရှိမှဗျာမနမြည်နိုင်သလဲရှင်းပြီးတော့မေးလိုက်တာကကတ္တမေစပ္ပန္နဗျာမနကာရကာဓမ္မ အဲ့ဒီတရားတွေကဘယ်တရားတွေလဲပထမအနည်းကတရားဘုံဘယ်လောက်လဲဗျမနအဖြစ်ကိုပြုတတ်တဲ့တရားဘုံဘယ်လောက်လဲဒုတိယအနည်းကအဲ့ဒီဘယ်လောက်တရားဆိုတာဟာဘယ်တရားဘယ်တရားတွေလဲလို့သရုပ်ကိုမေးတယ်ပထမအနည်းကပမာဏအတိုင်းအရှိဟုံးမေးတယ်မေးတာတော်တော်လေးသဘာဝကျတယ်သဘာဝလည်းတော်တော်ကျတယ် ဖရာကူတော်မြတ်ကလည်းပဲဟောကျင်ပါတယ်ဟောကျင်ကြပါလားဟောကျင်လိုက်တာလေဒီအာမနာတံသဘာဝစစ်စစ်ပြောမယ်ဆို ဒီအာမနာတံသဘာဝစစ်စစ်ပြောမယ်ဆိုလို့ရှိရင်ရွှေနှုတ်တော်ကိုလှုပ်ပြီးတော့နေတာပဲအဲဒီဂုံဟုံးကပုံနာကိုဖရာတရားဟောလိုက်ကြလားမဟောပါဘူးဘာဖြစ်လို့တော့လို့ဆိုတော့သူ့တရားဟောပေမဲ့တရဏဂုံမျှတီမဲ့ပုဂ္ဂိုလ်မဟုတ်တရားတော်ရဲ့တရားဘာဇနာပုဂ္ဂိုလ်မဟုတ်တဲ့အတွက်
me tare amibusa piatanaga le imadan lene de amibusa pshete kachi di me de piatana shin pshete hongonga bongaga le deyaye diya dhamma bhasana mahokhe me de piatana lene de la amibusa deyane wire bogo diro mahoya akhe Hoya again. The young and the low widow Bogo will be at the Nan Lina that the Pego G be the gala. The low horse Zipo Bone, Piati Ahola Yame, Dilulem of Shinang Zipo Tabido, Hoyame, the Amule Mahofu Mahogu, I let the Yandavoga Linen Yadanaga Linen Edo Piyama. Olu nene le holu meya mahobe ga le ni lu ma phit endi ro phit de ni ne ba lou ya do lu so ro daya ye diya mahou de hong hong ka boun na ko daya nakhan ma tha be ne ku ro nya ba da ku ro nya u dan ju yin do a ni ne yo pya mano ba hi da ba ba dam mo Nihongongo nikata hojatato Vedam daku vudita vyama sariyo Dhammi nato vyama vatam vadiya Yadudara nati kuhin si loke Pungnaro diya hode anine mobu kuro bada kuro mya Udhan juyene anine udhan mabeli Udhan juyeno apshen me shunuk doga myo soro mugele Yo Bhyamano Amma Tinga Jin Bhyamana Pshita Pogodi Bahita Bapa Dhammo Abba Bhivata Magamu Agudo Deyali Shibabe Wa Magamu Agudo Deyago Abba Bhivili Pshibabe Tapale Bhyamana Mhivoyang Nihonghongko Mamana Amye Kodaro Iya San Apshin The Hong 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 Lee Bule Meshi Hong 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 Mama Nadwe Amye Do Dadwe Mabyo Jinda Voshi Vabe Negata Wo Yaga Sashi Do Kile Da Panyi Male Kinsen Vabe Yada Do Tamata Vipadana Bhavana Nalong Chin Tong Bule Chibabe Vajata to tila tamarakshin Samzi ato singalongi chito mubhavi Vedanta gumanyan levakshin Asamkshito nipanuli yauta mubhavi Vavedanta gumanyan levayi asam Arahata phozo li yauji shibhavi Vita vachintongi rote khadarengi shibhavi Udita Vyama Sariya Chintum Abhidha Medhi Udha Miyata Vachinli Shivabhi Dho Tadhi Dho Thudho Dho Boshi Dho Pogodhi Yadha Ajin Mariya Dakhin Ita Nanai Kuhin Si Loke Dasunta Kudho Loka Mama Udhara Yaga Dhoza Moha Mana Dekhi Di Udha Yonya Jinga Nyodhuri Nati Natandi Mashivago โลตาติโตทุโตสวามิโรเตยะ6บ้านเนี่ยปี่ตรงเนาะปู่โกมะดังนี้ณเตยะทะเพญยะถาพุทธะอมังตะบาวะธรรมจันทะเพญเยมะวาดังนาคะพะมนะหุเยเปียวสุจิงโหวะเตยะมุขะปั้นปั้นเปียวสุไหนมาเวอิเตยะ6บ้านเนี่ยปี่ตรงมะปี่ตรงเนี่ยปู่โกมะมางากะพะมนะเบลุ เยเยยิงยิงวุ่นวุ่นซ่าซ่ายะถาพุทธอมันใจโจจ่าနိုင်တယ်ဟုံဟုံကပုံနာကိုအဖက်မထားပဲနဲ့ကိုတော်မြတ်ဖာသာဥဒံကျူးရင်တော့အနေနဲ့ဂါထာတွေရွတ်တော်မူခဲ့ရတယ်အဲဒီကအဇဘာလာညုံမီယင်းကခုနှစ်ရက်လွန်မြောက်လို့ဖလသမဘသမာဓိအရဟတဖူသမာဓိမှထတော်မူပြီးတဲ့နောက်မုံစလိန်နာခေါ်တဲ့
အဲ့ဒီမိုးမျိုးကစကြာမင်းမြတ်ပွင့်တဲ့အခါလည်းဖြစ်တာစကြာမင်းမြတ်ပေါ်တဲ့အခါမှလည်းပဲခုနှစ်ရက်မိုးကြီးဖြစ်ခဲ့တယ်အဲ့ဒီမိုးမျိုးကစကြာမင်းမြတ်ပွင့်တဲ့အခါလည်းဖြစ်တာစကြာမင်းမြတ်ပေါ်တဲ့အခါမှလည်းပဲခုနှစ်ရက်မိုးကြီးဆွေတတ်တယ်တပည့်တော်တို့တွေ့နေကြဖြစ်တဲ့ခုနှစ်ရက်မိုးအဆွေမျိုးမဟုတ်ဘူးတဲ့အခုပြောတဲ့ခုနှစ်ရက်ဆွေတဲ့မိုးကစကြာမင်းဖြစ
ဖျားကိုတော်မြတ်ကြွလို့ခုနှစ်ရက်မိုးကြီးဆွေးနေတော့မနေစားတဲ့အတွက်မုံစလိန်သာရေအိုင်အောက်မှာရှိတဲ့မုံစလိန်သာငကမင်းကမိမိကိုယ်တိုင်ယန္တနာ9ပါးယန္တနာ10ပါးခင်ပြီးတဲ့ဘုံဘိမှန်ဖန်ဆင်းပြီးတော့ဖျားသခင်ယူအားလှူတိုင်းပါတယ်ဒါမင်းနဲ့ကိုယ်တိုင်ကိုယ်ကြွဝေယဝဆာကိုပြုလုပ်လို့တဲ့အတွက် ဖျားကိုယ်တော်မြတ်ရဲ့ယူပကာယကိုကြီးစွာသောမိမိကိုဖန်ဆင်းပြီးတကားလာဖျားကိုယ်တော်မြတ်ရဲ့ယူပကာယကိုခုနှစ်ခုခုနှစ်ပတ်ပတ်ပြီးတော့ဖျားကိုယ်တော်မြတ်ရဲ့အုတ်ခေါင်းတော်အထက်မှာဘယ်မိုးပေါ့မှမကြမရောက်နိုင်အောင်ကြီးစွာသောဗျာဒိန်ကြီးကိုမိုးအုပ်၍တည်နေတယ်အဲဒီလိုတည်နေတဲ့အထက်မှာဖျားကိုယ်တော်မြတ် ထံကိုဖွဲ့ခွေးနေတော်မူရင်းခုနှစ်ရက်ပါလုံးဖလာသမဘာချမ်းသာဖြင့်အချိန်ကိုလွန်စေခဲ့တယ်ခုနှစ်ရက်လွန်မြောက်ရောက်တကားလာမုံစလင်နာနဂါကကောင်းငင်ကိုကြည့်တဲ့အခါမိုးတိန်တိုက်တွေရှင်းလို့ကောင်းငင်ပြင်းကြီးတစ်ခုဟာနီလာရောင်တွေအပြာရောင်တွေတန်းပြီးတော့မိုးတိန်တိုက်တွေရှင်းတာကိုမြင်တော့မိမိရဲ့အခွေတွေကိုပယ်ဖြောက် အခွေတို့ကိုဖြေပကတိနဂါအစင်းကိုပဲဖြောက်လူလင်းအသွင်ဖန်ဆင်းပြီးတော့ဖျားရှိမှောက်မှာလက်အုပ်ချီမို့ရှိခိုးရရည်တည်နေခဲ့တယ်အဲ့ဒီရည်တည်နေတဲ့မုံစလင်နာနဂါလူလင်းအသွင်ဖန်ဆင်းနေတဲ့မုံစလင်နာနဂါကိုလည်းပဲတရားမဟောရသေးဘူးဘာဖြစ်လို့တော့အဲ့ဒီမုံစလင်နာနဂါလည်းပဲခုပြောသလို ဓမ္မဘာသနာမဟုတ်သေးဘူးတရားဟောပေမဲ့မရဖို့ဒီမဖြစ်နိုင်သေးဘူးတိုက်ရိုက်တဲ့တို့ပြောရမယ်ပါဆိုလို့ရှိရင်ဖြင့်ဒီဖရာသာသနာမှာနိဗ္ဗိဒပါကိယတရားဟောနည်းဖြစ်မှာကဓမ္မစကြာတရားဟောမှမရောက်ဖို့ဒီဆိုတဲ့ဖရာပေးတော်မူလို့တဲ့မဖို့အကျိုးကိုရနိုင်မှာဒီတော့အချင်းကမကြသေးတော့ มงคลินานกาโกเลเตียมโหเวเนพะยากูรอมญะกูรอมญะชื่อหมอกกะมงคลินานกาลุเลอตวนพันเซ็งล้วยเล่อฉีมู่ชีโคยัดติณีเดอะเคอะเฉิงมาทุกขวิเวกอตุฏฐันตันทุฏฐะธรรมัตตะปัตตันโตอะยาเปสังทุกขังโลกิปานะพุเตตุตันยโม ဝေကောဥပတိလေတံဆေယမနဲ့နိဗ္ဗာန်ပရမတ်တိဒုက္ခအလွန်အမင်းချမ်းသာလှပါပေ။ဥဝေကခေါ်ဆိုရတဲ့နိဗ္ဗာန်ဟာဖြင့်အမတန်ချမ်းသာတဲ့တရားပဲ။သုဒ္ဓဓမ္မတာပတ္တတော်သုဒ္ဓဓမ္မတာသင်္လင်းကြီးသောသစ္စာ၄ပါးတရားရှိသောမိမိဉာဏ်ဝဲသင်္လင်းကြီးသောသစ္စာ၄ပါးတရားရှိသော ดันดมันโทมิมิญญังเวทินลิ้นติมิมิเดทิสสาเลเจตยาเนโกปันตันโตปัตตันตัตตาชุสิญญโนมุโดยะหันนาทะคินอะชินตุญญะอิโลกีโลกะยิเรไนอาปยาปิสังโธตะมะล้วนมุเวเนียจินติลิตุกังชันนาละเวปานะพุเตตุตัตตวะโตอโปไน တိုင်းမုံမေတ္တာရှိထဆောင်စည်း၍နေရခြင်းသည်လူဒုက္ခချမ်းသာလှပေ။တရားဝါဒီအပေါ်မှာမေတ္တာကရုဏာမှုဆွေး၍နေရခြင်းအဖြစ်အမတန်ချမ်းသာတာပဲ။
Nibhan chanda ga imadhan chanda lai. Nisa leje deyane go. Kwa kwa kungwa lilin tenen dinyin jire pogo wa ti mimi dinyin ne. Se sa liwa diya go ji le. Eni lo ji ya ga. Karu na mosu ya. Mita mosu ya jenga lebe chanda la be ji. Dukha vira ga da loge kama nam tam dika mo. Adami manada yovinio edangwe paraman dukha. Loge tanda loga jire nai. Ya vira ga da jin ya ga genyengo. Kama nam tam dika mo di. Watu ayung kama gundogo lon yao chin huye wosa di so ayi. ตาวีรากันตันโทกามายากะกินชินอยู่เนี่ยจินดีลิทุกขะปฐมฉันทาละเวอีปาสุโลดะเลกามิสันนะนิวรณะกินปิ๊ดอนาคามิไม่พูเนเนี่ยจินหาเพียงฉันทาละเวอีปฐมฉันทาอัตตมีมานัตตายောวีเนยอเอตังเวปรมังทุกขังอัตตมีมานัตตางางาโซเดมัมมานะโก Yovine yo ajin pe shaya arahada me arahada podi ati shi. E dan yi nga nga sure mama nago pe chaya. Arahada me arahada podi we sinze e ga ama abshen. Baraman dukam adu mashi chanda la babi. Du me yare chanda ga do pshen. Nga nga sure mama nago pe chaya arahada me arahada poga. อดุมศีเดอตาซงอเมญซงชันดาเบ้ลุอุดันจูပြီးတော့အဲဒီကနေပြီးရာဇာယရဏခေါ်တဲ့လွန်းလွန်းမင်းတို့ကြွခဲ့တယ်မာဘောဓိမှာအနောက်တောင်လောက်ရာဇာယရဏလွန်းလွန်းမင်းတို့ဖျားကိုတော်မြတ်ကြွရောက်ပြီးတော့ခွန်းရဲ့ပါလုံးဖလာသမဘာချမ်းသာဖြင့်တရင်သုံးနေတော်မူ၍ခွန်းရဲ့ပြည့်မြောက်ပြီးဆိုပါစို့ ထိုနေ့နန်းနဲ့မိုးတော်အချိန်မှာတရားမင်းကသဘူးများကတ်တယ်ဆေးကျစုများကတ်တယ်ဆေးကျစုဖုံးမေးတယ်ဆိုရင်ပဲဘုရားကိုတော်မြတ်တရီရကိစ္စခေါ်တဲ့ကိုယ်လက်သုတ်သင်ချင်းကိစ္စကိုပြရတယ်၄၉ရက်စီးခဲ့ပြီအဲ့ဒီ၄၉ရက်စီးလို့ယနေ့ဆန်းဖုံးပေးဦးရန်အချိန်တန်ပြီလို့သိတဲ့အတိုင်းတရားကဆေးကျစုကိုကန့်ခဲ့တယ်ဩဒဒဟရိတကခေါ်တာ ဆေးကျစုကိုရောမြဖုံးပေးပြီးသကားလားကိုယ်လက်သုတ်သင်ခြင်းအမှုကိုပြုရတယ်ကာယဗလတွေမပြတ်မစည်းပဲတည်ရှိတယ်ပြီးပြီးဆိုတော့တပူတော်စားလို့အဲ့ဒီရာဇာယရဏခေါ်တဲ့လင်းလွန်းမင်းရင်မှာဘုရားကိုရောမြတရင်သုံးနေတော်မူကဲ့ဥက္ကလာခေါ်တဲ့အရာကဗမာပြည်ကလည်းပဲ ဘယ်နဲ့ပြောတယ်လဲဆိုတော့ဥက္ကလာပဆိုတာရန်ကုန်ခေါ်တာတဲ့အိန္ဒိယတဲကလူတွေကလည်းဥက္ကလာဆိုတာကျုပ်တို့အိန္ဒိယတဲမှာရှိတာတဲ့ဂိုင်းဘသူဟာမှန်တယ်မှားတယ်ဆိုတော့သဘာဝကဆုံးဖြတ်ပေါ့ဒီတွင်မဲလာလို့ဆိုတော့မဟုတ်သေးဘူးဗမာပြည်ကရှင်ပုံက ဆူလာဘုံမဟာဘုံဆိုတာကျောင်းတော်ရာအရကားတဲ့ဗမာကလည်းအထက်အောက်ဆက်တော်ရာတွေကအခုအထင်ရှားရှိသားပဲဆိုပြီးတော့ခရီးကိုယ်တော်မြတ်ကြွရောက်ပြီးတကားလားအပရန္တတိုင်းမှာဖရီးကိုယ်တော်မြတ်ကြွရောက်ပြီးတကားလားခြံခဲ့တဲ့ဆက်တော်ရာဟာတို့ဗမာပြည်ကသူ့နာပရန္တတိုင်းလေကိုင်းကျောင်းတော်ရာကခြေတော်ရာနဲ့ဆူပဲလို့အဲ့ဒီလိုဗမာကလည်းစွဲတာ အိန္ဒိယကလည်းပဲနဲ့ပြောတယ်လေဆိုတော့အပရန္တတိုင်းဆိုတာကျုပ်တို့အိန္ဒိယအနောက်ပိုင်းကိုခေါ်တာတဲ့အိန္ဒိယသမုဒ္ဒရာရဲ့အိန္ဒိယအနောက်ဖက်သမုဒ္ဒရာကြီးအဲ့ဒီကန္နာပိုင်းကိုအပရန္တတိုင်းခေါ်တာတဲ့သူတို့စီမှာလည်းပဲဆက်တော်ရာနဲ့ဆူရှိတဲ့အဲ့ဒါဘယ်သူကမှန်တယ်လဲလို့ဆိုတာတော့သဘာဝဓမ္မကဆုံးဖြတ်ပေါ့နော် ဘာပဲဖြစ်ဖြစ်ဒိဋ္ဌံတေနိဂုတေသာပိသမေစိတ်တေသမံဖလံဇေတောပဏိတိဟေတုဟိတတ္တကိသံတိသုကတိ
ดอทินชาชื่อเลยพญากุรุมเนี่ยมาเว้ဖြစ်ဖြစ်ปรินิพพานวนสันโนมุเนี่ยตาเป็นอยู่เนี่ยสาพญามาเว้ဖြစ်ဖြစ်สิทธิ์อญีเนี่ยท่านไหนอยู่อมีอเนี่ยย่านไหนดิถ้าจังตะเกเสร็จโดยาเว้หุบดีဖြစ်สิไม่หุบดีဖြစ်สิหุบๆไม่หุบอ่ายังงูอ่ะชวยรุงสันโนရှင်สุดาอินเดียก็เลยตูรุสีมา တပုတ်တာပန်လိကတို့ဟာသူတို့စီကဥက္ကလာပဆိုတာသူတို့စီကလို့ဘယ်လိုပဲပြောပြောမိမိစိတ်ထဲမှာဘုရားကိုရောမြတ်ရဲ့ဆန္ဒမှာရောင်ကြီးတော်နီလရောင်ကြီးတော်တို့ကွန်ယူနေတဲ့ပုံအဲ့ဒီကနေပြီးတော့နီလရောင်ကြီးတော်ရှင်ဖြစ်တော်မူတဲ့တပည့်ညုမြတ်စွာဘုရားကိုခန္ဓာတော်ရောက်စိတ်အာယုံပို့ပြီးတော့တရားနှလုံးသုံးလို့ဘုရားကအာယုံပြုနိုင်ပြီဆိုလို့ရှိရင်ဖြင့်အကျိုးရခြင်းအတူတူပါပဲတဲ့ ညီမနေကြပါနဲ့ခုံမနေကြပါနဲ့ပစ္စည်းအစစ်အပဲဖြစ်ဖြစ်နှလုံးမသွင်းတတ်ရင်အကျိုးမရဘူးနော်အဲ့ဒီပစ္စည်းအတူအပဲဖြစ်လင်ကစားဘယ်ဘုံကလေးကိုပုံပြီးတော့ဖရာစေဒီဘုံဖို့အဲ့ဒီကနေပြီးတော့ဖရာကုံအာယုံရောက်အောင်အာယုံပြုတ်ပြီးတော့ဘူးစောလို့ရှိရင်ဖြင့်သတ္တောတင်ရှားဖရာဘူးစောရခြင်းနဲ့အတူတူပါပဲယနေ့ရုပ်ပွားဆင်းသူတွေလည်းပဲ အဲ့ဒီစင်တုကလေးတဲ့တဲ့စိတ်ထားဖို့မဟုတ်ဘူးစင်တုငယ်ငယ်ဆိုလို့ရှိရင်အိဆန်တော်သာသဘေကပဲစင်ကမတိဣတောစီတော်အိဆန်တော်စကဝါလံပြီအတ္တဘာဝေနစာရိဘဂဝါဘုန်းတော်သခင်တရားရှင်ကိုယ်တော်မြတ်ကြီးဒီအိဆန်တော်အလိုတော်မြတ်ရှိပါမူကသာသဘေကပဲမုံညင်းစေတရားတွန်း၌ပင်တော်လေး ဤတော့စီတော့အရှိအနောက်တောင်းရောက်လူလာဤမထုံးမှာဇင်ကမတိလူလာတုန်ခေါက်ဇင်ညာလျှောက်တော်မူနိုင်ပါပေ။ကိုရောမြအလိုရှိပါမူ။ပရိသတ်တွေကကြည်နေသံနဲ့မုံညင်းစေကလေးအတွန်းမှာပင်လဲအရှိအနောက်တောင်းရောက်လူလာတုန်ခေါက်ပရိခရာရှိပန်းယူဆောင်၍ဇင်ညာလျှောက်နိုင်တယ်။အနိမဘုံတော်လို့ခေါ်တယ်နော်။ မဟိမဘုံတော်ဖြစ်အနိမဘုံတော်ဆိုတာကကိုရောမြတ်ကိုအနုမျိုးသဖွယ်သေးငယ်အောင်ဖန်ဆင်းတဲ့ဘုံတော်မဟိမဘုံတော်မာမျက်မူနေဖရာကြီးလိုမဟာသကြာတိကဖရာတို့လိုရုပ်ဝါတော်ကြီးကြီးကြီးတွေ့ပြန်တော့လဲပဲအိဆန်တော်စကဝါလံပြီအန္တဘာဝေနစာရိ ဘဂဝါဘုန်းတော်သခင်ကတို့ဖျားရှင်ဒီအိဆန်တော်အလိုတော်မြတ်ရှိပါမူကဇက်ကဝါလံပြီးစကြဝလာတိုက်အလုံးကိုပင်တော်လီအတ္တဘာဝေနကိုတော်မြတ်ဤအတ္တဘောဖြင့်စာရိပုံလွှမ်းတော်မူနိုင်ပါပေ၏။မဟိမဘုန်းကုံအာယုံပြုပြီးတကလာဖျားကိုတော်မြတ်တကယ့်တတော်ထင်ရှားဖျားကိုတော်မြတ်ဓမ္မစိတ်အာယုံရောက်ဖို့ကအရေးကြီးတယ်။ ဒါကြောင့်ရုပ်ပွားငယ်လို့ရှိရင်လည်းအနိမဘုံတော်နဲ့ရုပ်ပွားတော်ကြီးရင်လည်းမဟိမကဘုံတော်နဲ့အာယုံပြုပြီးတော့ဖရာထမောက်မိမိတို့စိတ်ကိုရောက်အောင်ပို့ရပါအခုပါလဲလို့ဆိုတော့ဘုရားကိုယ်တော်မြတ်ရာဇာယနာလင်းလုံးမင်းရင်တဲ့ရင်သုံးလို့လင်းလုံးမင်းတန်တန်ဟာခွန်ရဲ့လွန်မြောက်တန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 ်ဟာစီလို့ 49ရက်ပြီးမြောက်တဲ့နေ့မှာရောက်လာမဲ့ပုဂ္ဂိုလ်တွေကဘယ်သူလဲလို့ဆိုတော့တပုဒ္ဒံနဲ့ပန္လိကဂုံသိဉ္ဇီနောင်ဥက္ကလာအယကမြတ်စွာဘုရားတရင်သုံးတော်မူတဲ့ဥရိဝေလဗုဒ္ဓဂယအယတို့အတွေ့ရှိသောခရီးကိုသွားခဲ့လာခဲ့ကြတယ်သွားလာဆဲဖြစ်ကြအဲဒီလူလာကြတဲ့အခါအဲ့ဒီ49ရက်နေ့မြောက်ရောက်တဲ့ကာလ တပုဒ္ဒဗန္ဓိကတို့ကဖျားနဲ့မနီးမဝေအရတ်တို့ရောက်ခဲ့ပြီလွန်ခဲ့သောဘဝကသူတို့နဲ့ဆွေရင်းမျိုးချတော်ဆက်ခဲ့တဲ့နတ်တော်ကပဲနဲ့ပြောတယ်ဗထမသူတို့ရဲ့ဂုံးလဲတွေကိုရှေ့မတို့နောက်မဆုတ်အောင်လဲတွေရက်ကုန်အောင်လှုပ်လိုက်လဲလဲတွေရက်ကန်လာလမ်းခရီးစောင့်ကြတဲ့နတ်တွေကိုဗလိနတ်စွာပေးလို့ကတော့ဘွယ်တွေပေး တောင်းပန်တိုးလျိုးတဲ့အခါကြတော့မှအဲ့ဒီနတ်ကကိုထင်ပြပြီးတော့အယံမာရိသာဘဂဝါရာဇာယနာမူလေဝိရဒတိပထမဘိအတံဗုဒ္ဓောမာရိသာအချင်းစုလမာရိသာချင်းတပုဒ္ဒဗန္ဓိကတို့
อภิธัมมุโตหุตวาตะเมญญุเตยาภิเวปัฏฐมังชีอุสวาตาสาญะนะมูเลลินลุเมยะยินไนวิหารติอิริยาปัฏฐะอัญญะตาชวนเพียงตะเรนตุงเนเสဖြစ်ပါ၏အမောင်းတို့လူသုံးပါး၌အတုမရှိတဲ့တာဝေညုညာစွာဖျားအဖျားဖြစ်ပြီးရှင်းဥစွာယခုအခါရာစာယရဏလင်းလွန်ပင်လင်းလွန်ပင်ရင်းမှာကြွားရောက်ပြီးတော့တရင်သုံးနေဆဲရှိတယ်။ ကိစ္စတာတံမကုန်တံမန်ထေနာသာမတုပင်ဒီကာယသာပတိမာနိတာအမောင်းတို့သွားကြကုန်အမောင်းတို့စမ်းနာရေခါလူငါယူဆောင်လာတဲ့မဖွဲ့မရှိအသေးတဲ့မယောမှုသောပပြတင်လဲတို့ဖြင့်ဖွဲ့ပြီးဖြစ်ပြီးဖြစ်တဲ့မယောမှု အဲ့ဒါများဖြင့်ဖေရသွားပြီးတော့ပူဇော်ကြလို့သူတို့ပါတဲ့ရိက္ခာများဖြင့်ဖေရအံသွားပူဇော်ကြဆိုတော့တပုဒ္ဒဗန္ဒီကံတို့ဖေရသံမောက်သွားရောက်ပြီးပတိကနာသူနောဗန္ဒီမန္တင်းစာမတုပင်ဒီကင်းစာယံမကံအတ္တဒီကရတံဟိတာယဒုက္ခယဘုံတော်ကြီးညတော်မူသောမြတ်စွာဖေရတပည့်တော်တို့ခကြီးရိက္ခာလူငါယူဆောင်လာတဲ့မုတ်ကြွက်จิต ပြာမှုစုတ်တို့ခေါ်တဲ့မဆုတ်ရသေးတဲ့မယောမှုသောဘပြတင်လဲလို့ရှင်ရောရွေဆုတ်ပြီးဖြစ်တဲ့မယောမှုအဲ့ဒီမှုမမျိုးကိုအလူခံတော်မူပါဖေရလို့လျှောက်ထားတဲ့အခါတသမြင်မြတ်စွာဖေရ၌အဲ့ဒီအချိန်မှာဘယ်အခြေအနေရှိနေတော့တော့ထွတ်တော်မူစဉ်ကဂတိကာရလူတန်းလိုက်တဲ့ဘေးခေယရှိပါတဲ့မှာပါတဲ့သဘိတ်ကလဲ ဝိသခာကနာနုဇွန်လှူတဲ့နေ့ညောင်းပင်အောက်မှာဖရာတရင်သုံးတဲ့ကိုကအလိုလိုကွယ်ပြောက်ခဲ့တပိတ်မရှိမှဝိသခာကရှူခွင့်နဲ့တကွလှူမှနော်အဲ့ဒီအချိန်ကသုံးထွက်သုံးမှုစဉ်ကပါခဲ့တဲ့တပိတ်လည်းပဲဝိသခာကနာနုဇွန်လှူခန်းတဲ့အချိန်ကကွယ်ခဲ့ပါခဲ့ပြီဝိသခာလှူတဲ့ ရွှေကွက်ကြီးလည်းပိုက်ပြီးတော့ဘုရားကိုယ်တော်မြတ်ကလာတာမဟုတ်နေရင်သရာမြေကျော်မျောခဲ့ပြီအခုအချိန်ကဘုရားကိုယ်တော်မြတ်ရဲ့ရွှေလက်တော်မှာတပိတ်မရှိခဲ့ဆန်းဖုံးတို့ကိုရအလှူခံမှုရန်လည်းအချိန်ကြခဲ့ပြီအတိတ်ကဘုရားရှင်တွေရဲ့ဘုဒ္ဓဝံပြန်စင်းစားလိုက်တဲ့အခါနာခောတထာဂတဟာတိတုပတိကနန္တိ တထာဂတရှိဖျားတို့အတူလာခြင်းကောင်းသောမူကြတဲ့အဆူဆူသောရှေးရှေးဖျားရှင်တို့သည်ဟန်တေတုလက်တော်တို့ဖြင့်ဗတိကနန္တိခံယူကြယူထုံတမ်းမရှိကြကုန်ဒေဖျားမအမြင်မတော်လှူတန်းလာတဲ့ဝတ္ထုကိုလက်နဲ့ခံတယ်လို့ထုံတမ်းမရှိခဲ့ဘူး ဂိမိမူခေါအံဗတိကနိယမန္တင်းစမတုပင်တိကင်းစာ အာငါဖေရာဒီမန္တင်းစမုံကြွက်ကြေကိုလကောင်မတုပင်ဒီကင်းစာပြာမုံစုကိုလကောင်ဂိမိမူခော့အဘဲ၌ဝါအဘဲဖြင့်ဗတိကနေရန်ခံယူရပါအနိသဘိလည်းမရှိခဲ့လက်နဲ့လည်းရှိနောင်တော့နောင်တော့ဖေရာရှင်တို့ခံယူရုံထုံတမ်းမရှိခဲ့ယခုတပုဒ္ဒဗန္ဒီကံကြီးအောင်တို့လှူတဲ့ပြာမုံစွာ ဘာနဲ့ညာငါဖေရခံရပါမတုံးလို့စဉ်းစားစဉ်းညင်တော်မူတဲ့အခါထခေါ်ထိုးသူစဉ်းညင်တော်မူသောအခါကာလ၌စံတာရောမဟာရာဇာနောသတုမာရေနမင်းကြီးတို့သည်ဘဂဝါတောစေတောပရိစေတသာမိမိတို့၏စိတ်ဖြင့်အညာရသည်၍သတုတိတာသတုဟိတိတာယယလေးမျက်နာတို့မှာ စန္တာရောသီလမေပတ္တိတယောက်တလုံးကြလေလုံးစီးသောဘဲနောက်ရောင်အစင်းရှိတဲ့ကြောက်သပိတ်တို့ကိုဥပနာမေသုံးကဆူကြကုန်၏သတုမာရဏမင်းကြီးလေးဦးကအယလင်းညနာမှနေပြီးတကားလာဣဒဗန္ဒေဘဂဝါပတိကနာတုမန္တင်းစာမတုပင်ကြီးကင်းစာဘုံတော်နေဝံထုံတောင်းပါတော်မူတဲ့မြတ်စွာဘုရား ဟောဒီကြောက်စပိတ်ထဲမှာမုံကြွက်ကျင့်တို့ပြမှုန်စုတ်တို့ဟောလူကံတော်မူပါဖေရလို့လျှောက်ထားပြီးတော့တကူလင်းကြောက်စပိတ်ဓလုံးစီလှူခဲ့တယ်။
ဆက်ကကြပထမရှုတိုင်းမှာတော့အင်္ဂနီလာကြောင့်မျိုးတပည့်ကြီးလေးလုံးရှုတယ်ဘုရားကိုတော်မြတ်မခံဘူးအင်္ဂနီလာဆိုတာရဏစေပါးတွေကအဲ့ဒါကြောင့်မခံဘူးအိန္ဒိယကိုမခံတော့မှဘယ်နောက်အစင်းရှိတဲ့ဗဂတိကြောက်သားဖြင့်ပြီးတဲ့ကြောင့်မျိုးတပည့်လေးလုံးရှုကြတော့မှဘုရားကိုတော်မြတ်လက်ခံ ช่วยเล็ดโดดเลยยกได้อาการจ้ะอนาเลยยิเทนเนี่ยตะบิดตะลุงเนี่ยผิดสีตาลูกอดิฐานโนมูตะบิดเลี้ยงลงมาตะคาได้ป้องพี่แล้วตะบิดตะลุงเนี่ยผิดพี่อนาเยเลี้ยงเนี่ยขึ้นนี่แหละไอ้ที่แท้มาเว้ยตะปุฏฐะบาลีกาโดหลูเนี่ยปะมุ่งซ้อมุ่งจั่วจิตโกขันอยู่ต้องจองเนาะหมู่พี่ตะกาละตะปุฏฐะบาลีกาโดอ่ะบันเตชิมิญญะเพยะ ဣတိမြံသူတပည့်တော်တို့သည်ဘဂဝံတင်စဘုံတော်သခင်ရှင်ဝင်ဖျားကိုလကောင်းဓမ္မင်းစတရားတို့ကိုလကောင်းတရဏံကိုယ်ွယ်လေလျောင်းပုံအောင်ရာဟုရိဂိစ္ဆာမတိကြပါကုန်၏နောတပည့်တော်တို့ကိုဣဇ္ဇတေကရနေ့မှာအစပြု၍ပါဏုတေတေအတ္တဉ္စပြည်ဆုံးမြတ်ကာလပါလို့တရဏံကတိတရဏဂုံတိသူဥပါဒကဒါယကာတို့ဟု၏ ဒါရီတုအတိအမှန်ပြုတော်မူပါဗျာလို့တရားရေတရားရေဗုဒ္ဓသာရဏဂုံဓမ္မသာရဏဂုံလို့နှစ်မျိုးရွတ်ဆိုခြင်းရှိတဲ့တရားတွေမို့လို့ဥပါဒကတွေမို့လို့ဒွေဝါစီကဥပါဒကတဲ့ဒီကဗုဒ္ဓသာရဏံဂစ္ဆာမိဓမ္မသာရဏံဂစ္ဆာမိလို့သာရဏဂုံစာပိတ်နှစ်မျိုး ဝါစီကကရွတ်ဆိုခြင်းရှိတဲ့ဥပါဒကမူလို့သူတို့ကိုဒွေဝါစီကဥပါဒကသူတို့ဆောက်တည်တဲ့တရဏဂုံကိုတော့ဒွေဝါစီကတရဏဂုံလို့ခေါ်တယ်လူကြီးမှာဖြင့်သူတို့ဟာပထမဆုံးဒွေဝါစီကတရဏဂုံတည်ခဲ့တဲ့ပုဂ္ဂိုလ်တွေအရိယာသာယရဏသတ္တဟမှာတပုဒ္ဒဗန္ဓိကတို့တရဏဂုံခံပြီးလို့ အဇဗာလညောင်မင်းကြီးမဲ့တဖန်ပြန်ပြီးကြွအန္ဒီအဇဗာလညောင်မင်းကြီးမှာခတ်သိန်းတော်ဖျားရှင်တို့ဤဓမ္မတာအာစိဏဖြစ်တဲ့အကျံတော်ကိုကျမ်းတော်မလို့အဇဗာလညောင်မင်းကြီးတဖန်ပြန်၍ကြွခဲ့ပြီးရောက်ပြီဆိုပါစို့စင်ကြီးအားရသုကတပါးတဲ့ကိန်းအောင်ကြီးတဲ့အခါမှာစင်ကြီးမှုဖြစ်တယ်စဉ်းစား အဒီကတော်ခေါညာယံသမောကံကြီးတော်ဒုဒ္ဒတော်ဒုရနုဘောတော်တန်တော်ပဏိတော်အတ္တကဝဇရောနိပုညောပန္တိတဝေရဏီယောမိမိအားငါဒီအယံသမောသစ္စာလေးချက်ဤတရားနှစ်ကိုအဒီကတော်ရအတိအခက်လေကြီးဘယ်လောက်ကြာတယ်လေလေအသင်ခြေကဘာတသိက္ခာလာကြောင်ဘာရမီစာကစရိယာတွေစီးမှု ဘယ်လောက်ကြာတယ်လေလေအတင်ခြေကဘာတသိက္ခာလာကြောင်ဘာရမီစာကသရိယာတွေစီးမှုမှကိုယ်တော်တိုင်တရားမူညာဖြင့်ထိုးတွေဒုက္ခသမုဒယအနေရောဓမ္မကဆိုတဲ့သစ္စာ၄ချက်ဓမ္မ၁၉ချက်ပိုင်းနိုင်ချာချာငါသာရအတိအခက်လေကြီးငါရထသိထားတဲ့သစ္စာ၄ပါးတရားတွေအဲ့ဒီထဲအပါအဝင်ဖြစ်တဲ့ပဋိစ္စသမုပ္ပါဒတရားတွေဒုက္ခသစ္စာတွေက အဲ့ဒီတရားတွေရဲ့သဘောကိုပြောရလို့ရှိရင်ဖြင့်ဂံဘီရောထောက်ရမမီတရားမရနယ်လီနယ်လှပြီ။သာမင်းညဖုံးတပါမရှိတဲ့ပုဂ္ဂိုလ်တွေဒီတရားပြောလို့ဒီတရားတွေမှာညာအမြန်ထောက်အမိမရအောင်နယ်လှပြီ။နည်းနည်းလှတော့ကြောင့်ဒုဒ္ဒတော်မြင်နိုင်ခဲ့လှပြီ။မြင်တော့မြင်နိုင်ခဲ့တယ်။လွယ်လွယ်နဲ့မမြင်မှုကြိုးစားရင်တော့မြင်မှာပဲ။ ဗာမြင်နိုင်ခဲ့သည့်အဖြစ်ကြောင့်ဒူရာနုဘောဓောသိဖို့ရန်ခေရင်လှပေ၏
但都你你的拉贝把你都想也你的你我里面撇谁的你把我一笔了表来的啊这个我是说我的心讲三月必然的地方有没有被我的那推理拉拉讲比的干了天涯的讲比天涯的小表小对了家的地方有没有不的我的那我的也告诉他干没有吧阿德嘎瓦德罗尼布诺尊利尊穆沙巴比班迪达维的尼用的给比亚先亚马地面安多迪亚里曼拉巴比古罗米亚地一批的对三里街迪亚呢艾里天马巴的维山登卡的阿萨西的不对萨的木巴都卡对萨迪亚阿切古将比先萨的阿卡对比的奶奶的အဝိဇ္ဇာဆွမ်းမှုကြီးတဲ့တရားတွေကိုအဝိဇ္ဇာပြောဖို့ခက်တယ်။သင်္ခါရဒေမတဝဲလေလေနေတဲ့တရားတွေမို့လို့သင်္ခါရကိုပြောဖို့ခက်တယ်။တရားတော်ကလေးနဲ့တည်းဒါဖြင့်ကောင်းပြီ။တရားတွေပဲတစ်ဖက်လှည့်ပြီးတော့ကြည့်ကြအောင်ဆို။တရားတွေပဲတစ်ဖက်လှည့်တစ်ချက်လှည့်ပြီးစဉ်းစားကြအောင်ဆိုရဲဆိုပြီးတော့စဉ်းစားတော့အာလိယရာမခောပနာယံပဇာအာလိယရတာအာလိယသံမှုရိတာအယံပဇာပနာနတ်လူမြတ်ဤတတဝအပေါင်းတွေကအာလိယရာမအာယုငါဘကာမဂုံတရားဖြင့်သာမှုလျောတပိအာလိယရတာအာယုငါဘကာမဂုံတရား၌သာမှုလျောလေ့ရှိကြပိအာလိယသံမှုရိတာအာယုငါဘကာမတရား၌မကြီးငွေနိုင်မပင်ပန်းမနှောနိုင်နိုင်အမြဲပင်အလွန်အလွန်ဝမ်းရောက်ရနေကြပါပြီဘယ်နဲ့တူနေသလုံးဆိုတော့ဘုရားကိုတော်မြတ်တရားကအရှိဘက်ကိုလှည့်နေတယ်တတ္တဝါတွေရဲ့စိတ်နေစိတ်ထားကအနောက်ဘက်လှည့်နေတယ်အဲ့ဒါလောက်ပဲကွာနေတယ်လောကဥပမာအဖြစ်ငါသားတွေငါသမီးတွေဝတ်ဖို့စင်ဖို့ဟဲ့ဆိုပြီးတဲ့ကာလအမိအဖပြုလုပ်တဲ့ပုဂ္ဂိုလ်တွေကကျူးစာမင်းစာရှာဖွေလို့ရွှေရငွေတွေရရတဲ့ရွှေရငွေတွေနဲ့စိန်လေတုံးတို့စိန်နကတို့ရွှေလက်ကောက်တို့စိန်လက်ကောက်တို့အစရှိတဲ့ဗတိနရောင်လက်ကောက်လက်ကြအစင်းတစားမျိုးမျိုးဝယ်ပြီးလာလို့ပေးနိုင်တဲ့အရေးချင်းရှိပြီဆိုပါစို့အဲ့ဒီပေးနိုင်တဲ့အရေးချင်းရှိတဲ့အမိအဖကအပိခံရမယ်သာသမီအပေါ်မှာငါရဲ့ပေးမယ်ငါရဲ့ခုပေးမယ်စိန်လေတုံးကြီးစိန်ပရဲ့ကြီးစိန်နကကြီးစိန်လက်ကောက်ကြီးစိန်လက်ဆွဲကြီးနဲ့ငါသမီးကြီးပုတ်ထိုင်းနဲ့တော်ပါမလားငါသားမောင်ပုတ်ထိုင်းနဲ့တော်ပါမလားစဉ်းစားရအောင်ရုပ်ွယ်သားရဲ့ရုပ်ွယ်သမီးရဲ့ဆိုလို့မတော်သေးဘူးအဲ့ဒီလိုစဉ်းစားတယ်လို့နော်တရားကိုယ်တော်မြတ်လေကိုယ်တော်မြတ်ရာပြီးတည်ကြီးဖြစ်တဲ့သစ္စာလေးချက်တရားနဲ့ဒီဟုသောဓမ္မဆက်ကိုဝိနည်းတတဝါဒီဟုသောသာတော်သမီးတော်တို့ကိုဖြန့်ပြူးပြီးတော့ပေးခြင်းနဲ့အတွေ့တရားသဘောကဖြင့်ဤမြလောက်လေးနဲ့တဲအဖို့ဓမ္မပေးတယ်အရှင်တရားကငါသံဃာသမီးကြီးတို့ကဘယ်လိုနေတယ်လဲလို့စဉ်းစားတဲ့အခါကျတော့အဲ့ဒီအစင်တစားတွေကြိုးပီးပြီးတော့ယူမန်တန်ခါခန္ဓာရကဖုဒ္ဓဘဆိုတဲ့အာယုငါဘကာမတရားတွေမှာမကြီးနိုင်မငွေ့နိုင်မမုန်းနိုင်ပဲနဲ့အပျော်ကြီးပျော်အမွေ့လျော်ကြီးမွေ့လျော်အဝမ်းအမြောက်ကြီးမြောက်ပြီးတော့နေကြတယ်ခက်တော့တာပဲမိဘအနေနဲ့ကြည့်ခက်တာပဲငါကလည်းငါသမီးကြီးကိုငါသားကိုဒီအစင်စစားကိုဆင်းရဲနေငါသားကလည်းဒီအစင်စစားဘက်ကိုပဲလှဲ့မလှဲ့တော့ဘူးငါသမီးကလည်းဒီအစင်စစားဘက်ကိုမလှဲ့တော့ဘူးအဲ့ဒီလိုမလှဲ့တော့ဘူးဆိုလို့ရှိရင်ရုပ်တရက်ဆင်းပေးပါမလားလို့မပေးပြီဘူးနော်အာလိယရမယာခောပဏဗဇာယအာလိယရတယအာလိယသံမှုတိတယဒုဒ္ဒနံဣဒံဌာနံယတိတံဣဒံပစ္စယတာပတိစ္ဆသမုပ္ပါဒောယတိယံယောယံဣဒံပစ္စယတာပတိစ္ဆသမုပ္ပါဒောအကျဉ်းသို့သဘောရှိတဲ့အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ကအစ
ဒုက္ခဒေါမနတာဥပါယတလို့တိုင်အောင်အကျောင်းဝကျိုးဆက်သွေးရည်နေတဲ့ပဋိစ္စသမုပ္ပါဒရားဒီအဋ္ဌိရှိဤဓာန်ဤပဋိစ္စသမုပ္ပါဒရားကိုအာလျာရမယာခောပနအာယုံငါးပါးဖြင့်မွေ့လျော်ပြောပိုက်၍နေသောအာလျာရတာယအာယုံငါးပါး၌နှိမ့်ချ၍နေသောအာလျာသံဃုဒိတာယအာယုံငါးပါး၌ မငြင်းငွေနိုင်အောင်အလွန်အမင်းဝမ်းမြောက်၍နေတော့အာလျာတံမူဒိတာယအာယုံငါးပါး၌ဗဇာယတံတဝါပေါင်းဒီဒုဒ္ဒတံသိမြင်ဖို့ရန်ခဲရင်လာပါပြီ။ငါဟောပြရမယ်ပဋိစ္စသမုပ္ပါဒရားကိုအာယုံငါးပါး၌စမေ့လျော်နေတဲ့တရဝါဒီသိဖို့ရန်ခဲရင်လာကြီးရဲ့။ဟင်းစီဝံခောပန္နာဓမ္မံဒေသယံဟင်းစီဝံခောပန္နာငါဖေယံက ဓမ္မံဒစ္စလေးကျတရားနှစ်ခုဣဒံဘိခောဌာနံသူတ္တတံယတိတံသဗ္ဗသင်္ခါရသမထောသံဘူပတိပတိနိတေခောတနေခယောဟုရာကိုနိရောဓောနိဗ္ဗာနံယတိတံယောအယံသဗ္ဗသင်္ခါရသမထောအကျဉ်းလုံးစုံသောသင်္ခါရတို့ငြိမ်းရာနိဗ္ဗာန်ဒီအဋ္ဌိရှိသံဘူပတိပတိနိတေခောဥပတိခတ်သိန်းကိုစွန့်လွတ်ရာနိဗ္ဗာန်ဒီအဋ္ဌိရှိ တဏှခရောတဏှဤကုန်ရာဝိရာဂောယာကကိညာနိရောဓောဒုက္ခခတ်သိဉ္ဉေယနိဗ္ဗာန်ဝါနာခောတဲ့တဏှမှာထွံ့မြောက်ရာဖြစ်တဲ့အကျင့်တရားဒီအဋ္ဌိရှိပါပေ။ဣဒံဘိခောဌာနံဤနိဗ္ဗာန်တိဟုသောသဘာဝဓမ္မကလည်းပဲသူ့ဒုဒ္ဒတံအလွန်အလွန်သိမြင်ဖို့ရန်ခရင်လာပါပေ။ပဋိစ္စသမုပ္ပါဒ်မြင်မှ ဒုက္ခသစ္စာကိုမြင်မှဒုက္ခရဲ့အကြောင်းဖြစ်တဲ့သမုဒိယသစ္စာကိုပယ်နိုင်မှာအဲဒီလိုဒုက္ခရဲ့အကြောင်းဖြစ်တဲ့သမုဒိယသစ္စာကိုပယ်နိုင်တဲ့မဉ္ဇဏ်ပေါ်မှာနိရောဓသစ္စာဖြစ်တဲ့နိဗ္ဗာန်ကိုမြင်ရမှာလေကားကိုသုံးလေးတက်တော့မှမြင်ရမယ်နိဗ္ဗာန်တည်းဟုသောပရမတ္ထတရားဆိုရင်သာပြီးတော့သိဖို့မြင်ဖို့ခရင်စွာတကားအရင်စီဝါခောပန္နာဓမ္မံဒေသယံပရိသမိနအာဇာနေယော ငါဖျားကအကယ်၍မသိတဲ့တရားတွေကိုဒီစာလေးပါတရားဟောမယ်ဆိုပါစို့အဲဒီလိုဟောလို့စီရင်ပရိသမေနအာဇာနေယျပရိသကျွတ်ထိုက်တဲ့ပုဂ္ဂိုလ်မှတပါမကျွတ်ထိုက်တဲ့ပုဂ္ဂိုလ်တို့ကလည်းငါဖျားဤဓမ္မတရားကိုနအာဇာနေယျအကယ်၍မြတ်မသိကုန်ကြအောင်မကျွတ်ထိုက်တဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ် ဘာနဲ့ဒူးတယ်လဲလို့ဆိုတော့ဘုရားကိုရောမြတ်တဏ္ဍလောကကြီးကိုရွှေညာမျက်စိနဲ့ဖြန့်ပြီးကြည့်လိုက်တဲ့အခါနခသီခတုတ်တံလို့ရှိတယ်နခသီခတုတ်တံဆိုတာဘာပြတာလဲတချိန်ကဘုရားကိုရောမြတ်ဟာလက်သေးတော်ပြားပေါ်၌မြေမုန်ကလေးတင်ပြီးတကားလာရဟန်းတော်တွေကိုဖော်ပြပြီးတော့ချက်သားတို့ဘယ်လိုအောင်မိကြတော့ ငါဖျားရဲ့လက်သေးတော်ပြားမှရှိတဲ့မြေမုံနဲ့အောက်မဟာပထဝီမှရှိတဲ့မြေမုံမတူကများတော့မဟာပထဝီမြေမုံကများပါတယ်ဖျားမဟာပထဝီမြေမုံကများပါတယ်ဖျားမြေမုံကကနန်းတဲမှာထက်ပြီးမရေတွက်လောက်ပါဘူးဖျားလို့ရှောက်ထားခဲ့ဒီတိုင်းပဲတန်တော်ဝါတွေရှိကြတဲ့အနှစ်က အနိစ္စဒုက္ခအနတ္တဆိုတဲ့ဝိပဿနာဉာဏ်အမြင်ကိုရောက်တဲ့တတ္တဝါကငါဖျားရဲ့လက်သေးတော်ပြားမှတင်ထားတဲ့မြေမုံမြရှိတယ်အနိစ္စမံဒုက္ခမံအနတ္တမံမသိရတဲ့အန္တိဘူတအကံအတိဖြစ်နေကြတဲ့တတ္တဝါတွေကအောက်ကမဟာပထဝီမြေကြီးကရှိတဲ့မြေမုံမြမကများလှပါပေတယ်လို့နခသီခသုတ္တမှာဖျားဟောထားတယ် အဲ့ဒီလိုမဟာမထဝီမြေကြီးကမြေမုံမြမကများတဲ့လူတွေကပဲသူတို့မမြင်နိုင်တော့မသိနိုင်တဲ့အတွက်ဗုဒ္ဓရဲ့တရားကိုသူတို့ကလက်မခံပါဘူးလို့ပြောကြသေးတယ်မသိပဲကိုတရားတရားမရှိတော့ဗုဒ္ဓရဲ့တရားကိုလက်မခံနိုင်ဘူးနော်အဲ့ဒီနခသီခသုတ္တန်၌ညဇာဘုရားဟောတော်မူထားတဲ့အတိုင်း
ตันตวาวินิยะကိုကြည့်လို့ရှိရင်ဖြင့်ကြွထိုက်တဲ့တန်တဝါတွေကလက်သေးတော်ဗျာမတင်ထားတဲ့မြေမုံကမြရှိတယ်မကြွထိုက်တဲ့တန်တဝါတွေကမဟာဘတဝီကြီးမှရှိတဲ့မြေမုံမြမကရှိကြတယ်ဥပမာတဏီပြောကြအောင်စုနန်းတင်တဲ့တင်းလောက်ရှိမှချထား အဲ့ဒီနှမ်းယူတဲ့တဲ့လောက်ရှိမှချထားပြီးတော့အဲ့ဒီနှမ်းယူတဲ့မှာနှမ်းအနက်ကလေးတစ်ဆုပ်လောက်ထည့်ထည့်ပြီးတော့မှုရကြကြမှုလို့ရှိရင်ခလန်းလန်းကကြီးလိုက်မယ်ပြုံးနေကြည့်ရင်ပထမဘုသူ့ပဲမြင်မလဲလို့ဆိုတော့အများဆုံးဖြစ်တဲ့နှမ်းအဖြူလိုလိုပဲမြင်ရမယ်အနက်အင်မတန်နေ အနက်ကနေလို့ရှိရင်အနက်ကိုနောက်မှမြင်ရလိမ့်မယ်ဖြူကများရင်ဖြူကိုအရင်မြင်ရလိမ့်မယ်အခုလက်ဝိနေယသရဝါတွေကြီးလိုက်တဲ့အခါကျတော့ကိုရောမြညံနေမှာအဘဗ္ဗခေါ်တဲ့မကြွတ်ထိုက်တဲ့မဟာသတ္တဝိမြေကြီးကမြေမုံမြမကမကြွတ်ထိုက်ကြတဲ့အဘဗ္ဗပုဂ္ဂိုလ်တွေကိုရောမြရဲ့ညံဝမှာမြင်တော့ เห็นสีวาโคปานะตมันติเตยังปริสามีนะอาสานิยงอเกยิงาพะยากะเลเตียโหเมมหาปัตถวีเมหมุญญะมกะญะจะเดดีอัปปะปะปุคคูรีกะเลงาพะยาเตียโกมะติบุปะโซลุชิยะโตมัมมะตะกิละมะโตตามัมมะตะวิเหตะโตถุมะติเด อัปปะปุคคูรีโกเตยังฮ้อยะจินนี่มัมมังาพะยาอิกิละมะโทกูโรเปมัญญินนี่อัตตาผิยาอิวิเหตังงาพะยาอินวนเนจินตาอัตตาผิยาผิดเลยาอิพะยากูโรเมสิ้นซาเดอะคามะจุ่ยไถเดอัปปะปุคคูรีกะอะยินซุงจี้ลาดาเบนอะยินซุงเมมาโตโกมหาปะทุอิเมจีกะเมโลเมีย အဲ့ဒီတရားတွေကိုငါတရားဟောတော်လဲပဲသိမှာမဟုတ်မသိတဲ့တရားတွေကိုငါတရားဟောပါကငါပြင်းမှန်ယုံမရှိမှာပဲလို့ဒါလောက်ပဲစိတ်ဖြစ်တယ်အဲ့ဒါမကြွထိုက်တဲ့တတ္တဝါအတွက်ပြောတာတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်အချိန်စိုးသေးတယ်တဲ့ကြွထိုက်တဲ့တတ္တဝါတွေအတွက်တရားဟောဖို့ရန်ဘယ်လောက်စိုးသေးတယ်လဲမကြပါဘူး တရားဟောတဲ့အချိန်ရောက်ဖို့ရမကြပါဘူး။မြတ်စွာဘုရားတရားဟောတော်မူရတဲ့နေရာမှာနိဒံတစ်ခုရှိတယ်။တိကိုရောမြတ်ရဲ့တန်တန်မှာထင်ရှားဖြစ်ပွားတဲ့မဟာကရုဏာတော်ဆိုတဲ့ဣဇ္ဇတနိဒံ။အဲ့ဒီမဟာကရုဏာတော်တိဟုသောဣဇ္ဇတနိဒံအကြောင်းကြောင့်၎င်းဗာဟိရနိဒံက โลกตัมมุติโลกมาทุปิกาลอัถฏฐันทาเดโลกพยาจีขอสู่ยะเดปุคคุญญาเยตองมันญินดีหุโดบาหิระนีดังเอดิเตยโหโพยังอจองนีดังเนยะตนทะเพญญูญะสาพยาโกโรญะตันนันไนมหากรุณาโดดีหุโดอิสัตติกะนีดังกาปี้ทรงญีผิดแค่เลยี โลกตัมมุติโลกตัมมตปุคคุญญาก็ต้องมันญินสู่เดบาหิระนีดังก็ไม่จำเนี่ยมีเฉิงปี้สงมาเลยแม้ไอ้กาจองนีดังไม่ปี้สงเด้แต่เฉิงมานีดังปี้สงยังอาจารย์ဖြင့်อีกะตุจันซีနေดาเวดีโลจันเนี่ยญามาเลยเวอัปปะปะปุคคุรีกะโกรอมญะญังวะมาทินลาลุไอ้อัปปะปะปุคคุรีอะด้วย ကျန်စီစဉ်းစားတော်မူတဲ့အခါဒီလိုစဉ်းစားတဲ့အသိဉာဏ်ွဲ့မြတ်မကဘာတွေလဲပေါ်လာတော့ဆိုတော့အနစ်စရိယအင်မတန်အောဘွယ်ကောင်းတဲ့ဂါထာတွေလဲကိုရောမြတ်ဉာဏ်ထဲမှာထင်လာတယ်ဘယ်လိုတော့ကိစ္စနာမိရတိကတံဟလန္တာနိပကတိတုံရာဂဒေါသပရိတေဟိနာယံဓမ္မောသုတံဘုရော မိမိအားငါဖရာဒီကိစ္စနာအလွန်ညွန်းပင်ပန်းသဖြင့်ပါရမီဖြည့်စင်ကာလဝယ်ပင်ပန်းနွမ်းလျရသဖြင့်ဝါပင်ပင်ပန်းနွမ်းနွမ်းနေနေအဓိကတံကျင့်ကြံကြိုးကုပ်အားထုတ်ရရတဲ့ဓမ္မံသစ္စာ၄ချက်တရားနှစ်ကိုပကတိတုံဌာနိဣဒာနိယခုအခါလောလောဆယ်အားဖြင့်
นิดันเตยะไม่ปี่สงด้วยมียะคุอคาล้อล้อเสอาภิญบกาติตรงลีนาโตอาเถียนชาฮ้อจาจินหาอลังไม่ตื่นเตยบาตะกาอะคุล้อล้อเสดานี่ยะคุอคาอะลุပြောတာนอกมโหบุลุပြောတာหมอกูอะคุล้อล้อเสนิดันไม่ปี่สงด้วยเวอิสันติกานิดันตะเพ็ดตาตาปี่สงด้วยบันยีรานิดันซูเดเดธนาเตยะฮ้อบุยันบายีราอะเปญบะกาอะจอง นี่ดันไม่ปี่สงด้วยมียะคุอาเชียงกากาละ၌ปกติตรงลุณัตโตอาเชียงชาฮ้อปะจิงหาอลังไม่ตื่นดอดีทางาโดดะปริติหิอนายังดันโมตุตันพุดออยังดันโมอียะคุงาติเดสิสันเลบะเตยะเนกูยากาโดดะปริติหิยากาโดดะล้วนมูจะเดลุณัตจะมาตัตตวะโตตินะตุตันพุดออลวะตะกูติไหนจะมีมะหุเจ ล้วนๆเนี่ยติมาหมดชื่ออุษาณาพญาอโปไนตระเตยะยงจีหมู่ตระเตยะရှိมายงจีมาสีกะเมสีกะมาเตยะนาก้องเนี่ยอ้อมมิเมเตยะนาก้องเนี่ยอ้อมมิมาเตยะนาเมเตยะนามาตาลินยะถาบุทธะอมันไตยอนิโตมนัตติกาละสินญ์สินซ้ําเมสินซ้ํามางาโหเตยะโกติมิมาเตยะติสุราล่วยได้กิสสะหมู่ ปฐมอุษาเตยะฮ้อได้ปกโกก็ยงจีจินตระเตยะရှိရလေဦးမယ်အဲ့ဒီတရားတရားအရင်မရှိဘဲသာဖြင့်ဘေတို့မှတရားသိဖို့မလွယ်ပါဘူးတရားတရားအရင်မရှိဘူးကလည်းပဲလောကသမ္မတလောကကဖျားလို့သမုတ်ထားတဲ့ပုဂ္ဂိုလ်များ၄စားမှတရားတရားဆိုတာရောင်ရောင်ဝါးဝါးနဲ့ ရောရောင်တွေးတောက်ဆိုးတယ်လို့နော်ရှေ့ကဂုံရှိတဲ့ပုဂ္ဂိုလ်လောကသမ္မတပုဂ္ဂိုလ်ကတရားတရားနဲ့ပြထမ်းလာမှအဲ့ဒီပုဂ္ဂိုလ်နောက်ကလိုက်ပြီးတကားကထိုးပုဂ္ဂိုလ်ယုံကြည်တဲ့ပုဂ္ဂိုလ်အပေါ်မှာအလုံးစုယုံပြီးတော့လိုက်တတ်တဲ့လောကသဘောရှိတယ်လောကသမ္မတပုဂ္ဂိုလ်ရဲ့ဂရုကာရဆိုတဲ့အကြောင်းရင်းမပေါ်သေးဘူးမကြခင်ပေါ်လိမ့်မယ်အဲ့ဒီပေါ်တဲ့အချိန်ကြမှတရားဟော
Padito dagami nibunan gambiran dodatan anu. Dagaratan nadekandi demo kangina ahuda. Padito dagami nibanu tuali shido. Wadarwa duma abyan asang shile shido. Tadawa dwi tini daga nisalu tini. Nga hoya maga anisalu hoya lime. Tadawa dwi ga dukha tene ada tene duba tene. ငါပြန်ဟောရမယ်တရားကဒုက္ခအနတ္တအတုပါဟောရလိမ့်မယ်ဒီတော့သတ္တဝါတွေနဲ့အင်းနဲ့တန်ကိုအပြန်ဆန့်ကျင်မဲ့ဖြစ်နေတဲ့ငါတရားနိဗ္ဗာန်အလွန်သိမ့်မွေ့စွာထတော့ဂံဗီရံနည်းနည်းစွာထတော့အနုဝနုယူသောဖွယ်သိငယ်စွာထတော့ဒုက္ခတန်ကြီးနိုင်ငယ်တဲ့သစ္စာလေးချက်တရားနဲ့ကို ဓမ္မခန္ဒီနာအဝိဇ္ဇာမောင်းတုံးဒီအာဟုတာပိဿုအကုန်ဒီဖြစ်ရာဂရတံယာဂဖြင့်ကာမယာဂဘဝယာဂဒိဋ္ဌိယာဂဒီဟုသောယာဂသုံးမျိုးဖြင့်လွှမ်းမိုးနှိမ့်ဆက်ခန္ဒီရတဲ့တရားတို့သည်နာတဲ့ခန္ဒီမြင်ကြမြင်မဟုတ်ချေဘလောက်ကိုအင်မတန်သိမ့်မွေ့တဲ့တရားတရားဝါဒီနဲ့ဘယ်တိုက်ပြီးတကံလားအနိစ္စ ဒုက္ခအနတ္တအတုပါလို့ဟောရမယ်တရားဝါဒီကနေစာဒုက္ခအတ္တတုပါလို့သိနေတော့သူတို့မှအပြန်ဟောရမယ်တရားကိုသူတို့သိဖို့ရန်အတွက်မလွယ်ကံမလွယ်ကူပါတကားလို့ဒီအကြံဖြစ်တယ်အဲ့ဒီဖြစ်တဲ့အကြံဒီပင်လင်းလွန်ခဲ့တဲ့၄သိန်းချင်းတဲ့ကဘာတသိန်းသူနေတာဘဝတုန်းကဘုဒ္ဓဘောဓိယံမဟုတ်တော့မောစေယံတိန်သောတာရိယံလို့ငါကိုယ်တိုင်သစ္စာလေးပါးတရားသိမှုတရားဝါဒီကိုသိစေမယ် ငါကိုယ်တိုင်တန်တရားဝမှာလွတ်ပါမှုတရားတွေကိုလွတ်စေမယ်ငါကိုယ်တိုင်တန်တရားပြည့်ညေသမှုတရားကြီးကိုကူးခတ်ပြည့်တကံလာတရားတွေကိုကူးမြောက်စေမယ်လို့ကိုတော့ထတ်တူသနာတော်မူခဲ့တဲ့မဟာကရုဏာနဲ့အခုတကယ်ကဲစေနိုင်တဲ့ဘဝရောက်တကံလာကြတော့တရားပဲမဟုတ်တော့မဲ့အချင်းအရာမျိုးစိတ်အကြံဖြစ်မှုပါရှိပထမအကျမ်းနဲ့ယခုဖြစ်တဲ့အကျမ်းအင်မတန်ဆန့်ကျင်နေတဲ့အတွက်
ဘယ်နဲ့ဖြစ်တာလဲလို့လက်ဖြစ်တီးတရားလက်ကိုခောက်เสียအကြံကာထာတွေပဲအကြံတွေပဲအနဲ့တွေပဲဒီနေရာမှာမြတ်စွာဘုရားကိုတော့မြတ်ကတလောက်ရဟန်းတော်သားမောဟသူပြောတဲ့တရားတွေကိုဖြင့်လုံးဝငါဖျားတရားမဟောတော့ပါဘူးလို့စိတ်ဒုံဒုံချလိုက်တာတလုံးမှမပါသေးဘူးနော်နောင်လဲဘယ်တော့မှမပါဘူးလို့မှတ်ပါ ဘာမျိုးလို့ဆိုတော့တရားမဟောဖို့စိတ်ဒုံဒုံပဲတော့မှမချတဲ့ဖေယားဖက်လောက်များဟောသွားတယ်လေဆိုလို့ရှိရင်နော်တရားဟောချိန်မကြသေးလို့မကြသေးတဲ့အချိန်မှာတောင်ဟုန်ဟုန်ကပုံသားတို့လျှောက်ထားတဲ့အခါကာလမဖြစ်နိုင်တော့ဖြစ်နိုင်တဲ့နီးလန်းတဲ့ဥဒံကျူးခြင်းတော့အနေနဲ့တရားဟောခဲ့တယ်အင်မတန်တရားဟောခြင်းနဲ့ဖေယားပါတရားဟောဖို့ရန်ဖေယားသာပင်ကြီးအဖြစ်ရယူခဲ့တဲ့ဖေယား ဘယ်လောက်တည်အောင်ဟောတော်မူခြင်းတို့နောက်ဆုံးပရိနိဗ္ဗာန်ညောင်ဆောင်လျှောက်တော်မူတဲ့အချိန်မှတောင်ကိုယ်တော်မြတ်ရဲ့ကိုယ်တော်ကိုအားကိုမရအယယူပြီးတော့ဟန္တဒါနိဘေခွေအာမန်တရားမိဟောရဓမ္မသင်္ခါရအပ္ပမဒေနသံပါတိထာဟန္တာဆိုတဲ့ဒီအသုံးမှာပါဠိလိုအားဖြင့်အင်မတန်ပင်ပန်းနွမ်းနေရာကအာယူလိုက်ရတဲ့အသံ အင်မတန်ပင်ပန်းနွမ်းနေရာကနေပြီးတကားလားဟန္တာဆိုပြီးတော့ကိုရောမြတ်ကိုရောအာယူပြီးတော့တောင်မှအပမဒတရားကိုနောက်ဆုံးဟောခဲ့တဲ့ဖေယအခုကတကယ်တရားဟောဖို့ရအချင်းကမကြသေးလို့ဒါမဟောရသေးတာဒါကြောင့်တရားမဟောတော့ဘူးဆိုတဲ့အကြံဖြစ်တယ်လို့မဟုတ်ဘူးနော်ဘေးကကြည်လိုက်မယ်ပါဆိုလို့ရှိရင်ဖြင့် ညစွာဖရာသည်တရားဟောတော်မူတော့မှာမဟုတ်ပါဘူးလို့သူတို့ဖက်သားတို့ကခင်မယူလောက်တဲ့အကြံတွေဣတိဟဘဂဝါတောပတိသင်္စိကံတောအဘောသုက္ကတာယစိတ်တန်နမိဣတိဤတို့ပတိသင်္စိကံတောဆင်ခြင်တော်မူသောဘဂဝါတောမြတ်စွာဖရာဤတန်နန်၌အဘောသုက္ကတာယ တရားဟောရန်အရေးအားထုတ်မှုမရှိသေးသည်ဤအဖြစ်ဖြင့်စိတ်တန်စိတ်တော်သည်နမိညွတ်တော်မူ၏တရားဟောဖို့ရန်အရေးခုလောလောဆယ်အားထုတ်မှုမရှိသေးသောအနေနဲ့ရွှေစိတ်တော်ဖြစ်ခဲ့တဲ့ညွတ်ခဲ့တဲ့အဲ့ဒီလိုလောလောဆယ်တရားဟောဖို့ရန်အရေးအားထုတ်မှုပြင်းစင်မှုမရှိသေးတာကဘာကြောင့်လဲဆိုတော့ဏိဒံမဆုံးသေးလို့အချိန်မကျသေးလို့ အချိန်မကျရင်တရားမဟောတာဘာဟိယသုတ်တံများကြည်စားဘာဟိယကတရားဟောဖို့ရန်တောင်းပန်တယ်အာကာလောခောဘာဟိယတရားဟောဖို့အချိန်မကျသေးဘူးလို့ပဲပယ်တယ်အန္တရကရံပဝိထောအဲ့လိုအချိန်မကျသေးပဲဘယ်တော့မှတရားမဟောဘူးအခုလည်းဒီအချိန်မကျသေးလို့တရားမဟောတာသို့သောကုသိုလ်များဆင်ခြင်မြတ်ဆင်ခြင်နဲ့စဉ်းစားတဲ့အချက်တွေက သူတစ်ဖက်သားကစဉ်းစားကြည့်လို့ရှိရင်ဖြင့်ဘုရားတရားဟောတော်မှာမဟုတ်တော့ပါဘူးလို့ထင်ယူရမှတ်ယူရတဲ့အကြံမျိုးဖြစ်လို့ဓမ္မံအာတိတေတုကာမတာကာရပတ်တော့ဇေတသောပရိဝိတေကောဥဒ္ဒပါတိတရားဟောဖို့ရန်ဓမ္မံတရားကိုအာတိတေတုကာမတာကာရပတ်တော့ဟောဆိုခြင်းကအလိုမရှိသောအချင်းအရာအခြေအနေတို့ရောက်တော့ ဝါသူတဖက်သားတို့ကတွေးတောစဉ်းစားလိုက်လို့ရှိရင်တပည့်ညီညာစာဖရာကတရားဟောတော့မှာမဟုတ်ပါဘူးမှတ်ယူလောက်တဲ့အခြေအနေတို့ရောက်တော့ဇေတသောပရိဝိတေကိုစိတ်အကြံစီတဲ့ဟောသည့်ဖြစ်ပြီလို့အထကထာတိကတိကလည်းဒီတိုင်းပဲဖွင့်တယ်အဲ့ဒီလိုတဖက်သားကစဉ်းစားလို့ရှိရင်ဖြင့်ဘုရားကိုယ်တော်များတရားဟောတော့မှာမဟုတ်ပါဘူးလို့မှတ်ယူလောက်တဲ့အခြေအနေရောက်တဲ့အကြံကိုလို့လည်းပဲ တချင်းကမိလိန်ကမင်းကမေးခဲ့လျှောက်ခဲ့တယ်ဟိုတချင်းကမိလိန်ကမင်းကရှင်သာတဲ့သိမေးလျှောက်သလိုအခုပြည်တော်စုခင်မှာလည်းပဲမိလိန်ကဒုတိယမိလိန်ကဖြစ်တဲ့နိုင်ငံတော်ဝန်ကြီးချုပ်ကဆရာတော်သံဃာတော်တွေကိုလျှောက်ထားခဲ့တယ်ဘာဖြစ်လို့လဲဆိုသူလည်းဒီတိုင်းမှတ်တာပဲဘုရားကိုယ်တော်မြတ်ရဲ့အကြံဖြစ်ဘုံကစာဖတ်ကြည့်လို့ရှိရင်ဖြင့်ဘုရားတရားမဟောတော့ပါဘူးလို့ စိတ်ကိုဒုံဒုံချတဲ့အနေမှတ်ယူလောက်တဲ့အခြေအနေတို့ရောက်တဲ့စိတ်အကြံတော်ပါတကယ်စင်းစစ်ဖြစ်တဲ့စိတ်အကြံတော်ကတော့
นี่ดันตะเพ็ดไม่ปี่ตรงด้วยแต่ด้วยล้อๆเลยยะคุเฉ็ดๆเตย่าฮ้อผู้อย่างอี้อ้าถုံหมู่ไม่ชีด้วยတော့อณีเนี่ยสိတ်တော်ဖြစ်နေတယ်နိုင်ငံတော်ဝန်ကြီးချုပ်တို့မိလိန်သာမင်းကြီးတို့လို့ပဲထင်မှတ်တဲ့တာဟန်ပတိပြမကပထမဇံဘုံကတာဟန်ပတိပြမကြီးလည်းပဲအဲ့ဒီစီရင်တွေကနေပြီးတကလာဖျံကိုတော်မြတ်စိတ်အကြံတွေကို มีมีสิทธิ์ဖြင့်ဇေတောပရိယသူအဘုံငင်းဖြင့်သိပြီးသကားလာအကူကြီးဘူးပြီးအစိုးရင်ကြီးစွာဖြင့်စัจ္ချံဝလာတိုက်တောင်းကနတ်မြမအပေါင်းကြားလောက်အောင်နတ်တတိဝတ္တဘောလောကဝိနာတတိဝတ္တဘောလောကစัจ္ချံဝလာတိုက်တောင်းကြားလောက်အောင်အိုဟိတ္တကျွေးကြောတန်ကြီးတဲ့ဘောဦးအချင်းတို့လောကတန်တန်လောကကြီးဒီ นันทติวัฏฏะเปสีเปตระกะเปสีโดมีระกาวินันทติวัฏฏะอภัสเสยฤมยะอองเปสีโดมีระกาบ้าจองเลลุโซรยัตตระหีนามะอัตถะกะตันตะอะระหะโตตัมมะตัมพุทธังตะอัปโปตุกันตายะสัตตังนัมมะติโนธรรมะเจตนายะหิยะจังละยัตตระยัตตมะอะจิงจัง ตถาคตตัสสาชีพิยะตุอตุลาจิงก้องหนองมุโดอรหะโตปุโสอทุขันโนมุไดโตตัมมะตัมพุทธันตะตะเปญญุญญะสาพะยาอิสิทธังนังในอปโตกันตายะเตยะโหผู้ยังอิอาทุมุมะชีเตติอิยะဖြစ်ဖြင့်ยัตตมะจิงจังสิทธังสิทธโตทีนมิญุขะเลยติยันตระยัตตมะจิงจังนมิตติณามะสิทธโตญุภิ ท่านธรรมทูจังโพโหอชินโลกอตัตตะโลกะยิตินัตติวัตตะเปสีโดมีระกาวินัตติวัตตะอัปเสมยะอองเปสีโดมีระกาหลุจีสวาซูยิงเนี่ยปิ้นปิระกาละสัจจังวะลาไตตะตองกะนะเปมะฤจ้าละอองจุจ้อไลปิระกาละเอดิสัจจังวะลาไตตะตองกะนะเปมะฤขณะอตวนทหันมติเปมะยิชิยาโตลายอก ตหันติเปมาแลกวยเดแลสันนโลสันเดแลกวยเดโลดีเฉิงนี้อตุมาเวพระธรรมหมอกลายอกปิระกาละสัจจังวลาไตตะตองกะนัตเปมาดูสุป้องปิระกาละพระธรรมหมอกลายอกแค่เลยฉิซองปริตตานี้เนี่ยตหันปฏิเปมาจี้กะพระผู้ชอบดีติตุบันเทวกวาธรรมันดีติตุตุกะโตธรรมัง บันดีชิงเนี่ยพะยะบะกวาบุญโญตะคินชิงเมนพะยะติธรรมังละลิ้นถิงและธรรมสกุเตติตุกรุณาชีท่านฮ้อจารอมูวาเตติตุตุกะโดธรรมังตุกะโดตุกะตะกงลุภิญชีจูอัปปาโดมะสาพะยะติธรรมังติสสาเลชะธรรมสกุเตติตุฮ้อจารอมูวา တန်တိတန္တအပါရဇ္ဇခဇန္တိကအပါရဇ္ဇခဇန္တိကဉာဏ်ပညာမျက်စိဝဲကိလေသာမြုံမြီးပါကြတော့သဘောရှိကုန်သောတန္တာတတ္တပိတတ္တဝါတို့သည်လီတန်တိအထင်ရှားရှိကြပါကုန်လိမ့်မည်ဖေယ။ထလောက်များတဲ့တရားတွေထဲမှာဉာဏ်ပညာမျက်စိဝဲကိလေသာမြုံမြီးပါတဲ့တရားတွေလည်းရှိကြပါလိမ့်မည်ဖေယ။ ဒီထူးဉာဏ်ပညာမျက်စိဝဲကိလေသာမြုံမြီးပါတဲ့
adavanadaya Diyarogunanaya jinyang parihayam di mepu nipama sushunya bhagong lehmi phya Paludu Diyama manaya bhene Yonito manadikara yam apshephu Diyanama yonito manadikara yapshede Diyanalu yonito manadikara yalu Eri ajangna basama tamma dhiti sura yungnangu yathabuddha amang tire Nyampinya bore Eri yungna amang tire yathabuddha nyampinya boma hube Vipadana nyansese boye Haya biro mulu yimshete mepo nipangu yapshete Diyama manaya bhepara do gota kore durva tamma Diyadangjanaya yinsure ajangchure nipo Abbara zekha nyamji nyamyasi vakileta nyumungi bade tadavabhim chisigamu Diyanaya jin ajangchure lusi yimshin Mepo nipandi udo logo daran diyama sunshung nina javali Bhavai tanti dhammata inya daro shino fiyah ho jange lusi yimshin Hojjaro murati salije diyaneko Hova di ninja me tatawadu ile Shisha bali me phyalu Enilu zagabhi ne leyao thadole ame yare adwe Gata bandane Baduraho di magade du bongwe Dhammo adhudo tamalehi sentido Abapuri dang amadada dwarang tunandu damang wimile nanu bodang Banduro hodi magadidu bobe Bobe si akha kala sieno phaya puanno mamu mi kala nai Magadidu magada dainu nai Tamalehi yanga doda moa yeme Anye jiru linti ni jato sasatara Paya amikang dhiti siyaji chao udo di sengdi do vitepshen chan saye Ho mi ho ya ho ja ado Ado do dhamma mat senche re de adi Magade du magada dain lo nai padura ho di ten shapshe boyue ni baare Sa javala ji anna abye Sure shao khen thad lupe phyaad Dhiti siyaji chao udo ga Turo jami janya, si mi siya ne meisa ayuro shao gita gala. Magata dain inga dain. Dain to la da anna abya shao gita meisa wada di hudo suga jiwe shao cha thaba de. Abba pure dang amadata dwara. Amadata amya inibayi. Dwara ndaka tapwe pshita megen shibago. Vāra magin shibhādi hudo Kattabha miyaswāphiyā tānana kwero mūrīma yinni jāong paisuye nido Amma tānta dvāra amyai nībāi dhaka magin shibhāgo Āpā pūrā dhedana nyan lepshin phun lito mūvā Dhedana nyan odi hudo shu lato pshin Magin shibhādi hudo nībhāndaka jīrvihā Kattabha miyan swafiyya dhanana kwero mure achi ngā sābhi yinne dhain pahye yata shibhāde Eri pahy nire Mekin shibhā nipandaka jīrugo shino phiyā phonle dho mūpā Dūnandu dhammāng vimle nānu bhodhāng Yāngā dhodhā mohānyi jī kīngiro mure shino phiyā tīre Pisa lije deyāne kutarovādhu nā kwan pyuro mūpā Dīli yāntā pāpata mūra nīti dho Yadha bhipadhe zana dham tamantato Loka upama aapshin Chau adhi bhiwe mien li mien khan li khan maare Chau tam nipo ma yau nere mien siya mien kaunne amyo kaunta mien yau jade Dhamme aatho bhi jimne yaro bhe Bhagadi ya mien dhain bhagadi ti mien dhain aya li mien na mama Mimi aloshi yago jinhain aloshin phiya le bhe Logu dana deya di udo dhamma bandada Yatnamma ji dhato dhato mu bhita gala Uro da inga suyeng toka ma kinhwiro mure Ashenbhya di suyeng toka di udo Yeyinjo miyo pa nere darawa dwego jishuro mu ba umphya Diya nene no Deliyatha babata mouta nekhi do
Yadabi bade zanadam damandado. Dabtu bamang damame yangdu meda. Bada damarun sha damanda seku. Boga wa dinang zanadama beda. Dogo wokadu zadi darabi udang. Taitun biyazi, liyauta biyazi, dangman biyazi. Otehi wira wisi da sangama. Tantan waha anana wisara loge. Ditantu bhagawa dangman inyata roba wisandi. Wira tamma vatan lomla wiriyane jiso no muwa vedo miya swapeya. Otehi taro mu. Wisi da singama. Tiwa putaki etaman. Mansipwe onwe seno mubi domya swafiya okte yita domu. Tata waha darwa bolurogo. Sandi di hudo kayige. Seya di hudo kayige. Biadi marana kayige doma. Sandi di hudo kayige. Seya di hudo kayige. Biadi marana kayige doma. ทุกข์เสกเตนมุดะเตเล่มุตะพวยผิดดอมุดอมญะสาพะยาอุทธิหิตะดอมุอานนากามิสันตามีจ้วยกิ้งเวดอมุปิดอมญะสาพะยาโลกิตันตันโลกาจีเดไนวิสระเดตะสารีจั่วฉีดอมุบาพะยาตันตันโลกาจีเดเดตะสารีจั่วฉีดอมุบาเดตันตุภะคะวะธัมมะอิญญาตะโรบะวิตันติ ဘဂဝါဘုန်းတော်သခင်ရှင်မြတ်ပြာဒီဓမ္မလင်းထိန်လက်ဓမ္မဆက်ကိုဒေသသူကရုဏာရှိထားဟောကြားတော်မူပါအညာတာရောသစ္စာ၄ပါးတရားသိကြတဲ့နတ်လူမြတ်သတ္တဝါတွေဒီဘဝေတန်တိထင်ရှားရှိကြပါကုန်လိမ့်မည်ဖျားအဲဒီလိုမြတ်မှာတောင်းပန်ခဲ့တယ်ဝိနည်းမှာပါဠိတော်မှာတော့၃ချိန်တိုင်းပဲတောင်းပန်တယ်လို့လာတယ် မင်းစီမှာပန်းနာသာအစရှိတဲ့ပါဠိတော်များမှာတော့တစ်ချိန်နဲ့တောင်းပန်တယ်လို့လာတယ်မဟာဗရဏ၃ညမှာတော့လည်းပဲ၃ချိန်နဲ့တောင်းပန်တယ်လို့လာတယ်ဒီတော့ဓမ္မဂါရဝဖြစ်ဖို့ရန်အတွက်၃ချိန်တောင်းပန်နေပဲထားကြပါစို့၃ချိန်စီတောင်းပန်တာ၃ချိန်စီတဲ့အခါကျတော့သဗ္ဗညုမြတ်စွာဘုရားဏိဒံကဆုံးခဲ့ပြီကိုရောမြတ်တဏ္ဍာမဖြစ်တော်မူတဲ့ မဟာကရုဏာတိဟုသောဣဇ္ဇတိကနိဒံယမအီတောင်းမှန်ရင်တိဟုသောဗာဟိရနိဒံအဲ့ဒီနိဒံတရားဟောဖို့ရန်အတွန်းအပအကြောင်းနှစ်ပါးနိဒံနှစ်ပါးစုံပြီဆိုတော့ဗုဒ္ဓဆက်ခုခေါ်တဲ့အာတယာနုတယညံသတ္တဝါတို့ရဲ့အာတယအလိုအကျအနုတယကိုသိတော်မူတဲ့ညာအိန္ဒရိယဘရောပရိယတိညာအိန္ဒရေအနုအယင့်ကိုသိတဲ့ညာအဲ့ဒီဗုဒ္ဓဆက်ခု ဉာဏ်ပညာမျက်စိအဆုံးဖြင့်တတ္တလောကကိုဖြန့်ပြီးကြည့်ပြီအခုကတရားဟောမလို့ကြည်တာနော်တရားဟောဖို့ရန်ဒေသနာဏိဒံဆုံးလို့သတ္တဝါတွေကိုကြည်လိုက်တဲ့အခါကျတော့တတ္တဝါတွေပဲလို့မြင်ရတော့အတ္တသာခောဘဂဝါဗုဒ္ဓဆက်ခုနာလောကံဟောလောကင်တော့တန်တိအံပါရဇက်ခေမဟာရဇက်ခေဒိဋ္ဌိနရိယေမှုဒိဋ္ဌိနရိယေ သွာကာရိဒွာကာရိသူဝိညာပိယေဒုဝိညာပိယေဉာဏ်ပညာမျက်စိမှာကိလေသာမြူမုံနည်းတဲ့သတ္တဝါတွေဉာဏ်ပညာမျက်စိမှာကိလေသာမြူမုံတွေထူပြောနေတဲ့သတ္တဝါတွေအတူချုပ်အချင်းကြွတ်ထိုက်တဲ့သတ္တဝါတွေမကြွတ်ထိုက်တဲ့သတ္တဝါတွေဗုဒ္ဓဆက်ခုဉာဏ်ပညာမျက်စိအဆုံးဖြင့်ကြည့်ရှုတော်မူတဲ့အခါကျတော့ တန့်လျက်ကန့်လျက်ကန့်လျက်ကိုရောမြရဲ့ညံဝမှာထင်ခဲ့တယ်။လောကဥပမာပါလို့လဲလို့ဆိုတော့ဗဒုံမကြအိုင်ကန္တာဘောကနေပြီးကြည့်တဲ့ပုဂ္ဂိုလ်ကအဲ့ဒီဗဒုံမကြအိုင်ကြီးထဲမှာကြာတော့ကြီးထဲမှာပေါ့လေ။တချို့ကြာတွေကရေပေါ်မှာပေါ်ပြီးကလာဖူနေငုံနေတဲ့ကြာတွေ။တချို့ကြာတွေက ရေးပြင်းတဲ့အညီပဲအဖူအငုံတည်နေတဲ့ကြာတွေတချို့ကြာတွေကကြီးလင်လှတဲ့ရေအပြင်အောင်နာမှာပဲရှိနေတဲ့ကြာတွေအဲ့ဒီလိုကြာသုံးမျိုးမြင်တာလို့သဗ္ဗညုမြတ်စွာဘုရားလည်းပဲဥက္ကတိတင်းယူခေါ်တဲ့ရေပေါ်မှာစွန့်စွန့်ထောင်းနေတဲ့ကြာဘူးကြာငုံတို့နဲ့တူတဲ့သတ္တဝါတွေကိုလည်းမြင်တော်မူရတယ်
We been see denyu. Aje ho ma ti me. We been see denyu ko so de. Ye ne anyi a mya ti ni de ja hu ja ngong ne du de tadawa rui ko le myin ya de. Di de thain de ne da phin de ya ma phit de bu. Kalyana mai swe rui si ka lo mi we lo. Ne shi yale ya pwa mya a thauk daw ma me phu ya me thu bwa me phu ya me. Niya kode tadiya pogo ne du de. Niya kode tadiya pogo di hu do. Ye du ma be ji pwa ni de ja ne du de tadawa ri ko le myin ngai de. Da le me la lu so do ye ye du ma be. Pwin nyin du ma yauk phe ne nga lait du ye a sa phit twa de. Bada parama pogo di hu do. Nga lait du a sa phit twa de ja ne du de bada parama pogo di hu do tadawa ri ko le myin ngai de. Sayin ma the law lu. Tadawa 3 myo di bwa jwet me tadawa 3 myo ko da le. Dengayana Pali ma thara de. E yi bo ma sun sun ni nyin de ni de ja rue ga yani ni thwet yin pwe me ja rue. Ye a pyin yin ne thait chin nyi ni de ja rue ga. Yani ma pwin de bu ne phan ga kala ma pwin me ja rue. Ye ye a twun ma be shi ni de ja bu ja ngun rue ga. Ta be phain nwe naung naung ye mya ma pwin me ja bu ja rue ja ngun rue. Ain da lu be A jin ho yung ya jung me ugati din yu tata wa dwe. A jie vithara di niya ma ho lu chua twa me vipin si din yu tata wa dwe. Di niya ta thai ne pchen. Te ya me ya de ma ti de be ne. Di ba wa ma kalyana me sui dwe si ka. Te ya go na. Tha ta le le bwa miya ato lu si yin pchen. Di ba wa me fu ya me. Ne ya pogo su da pogo tum yu go miya ngay de. Miin bi bi su da ma phya go da miya. Amadi jama abha minja dale Aparuna dutang amadata dwara yeto dawanto pamungsan dutadam Viyoyita tenyi bhagunam navate indaman panitam manu zetu vyame Vyame tahambati jama Ye ajindu dodi to dawanto na shija begongi Ayuba was set up, Yamadu Guta. A thing at that, Yamadu Guta. Yanne, Lubi Nabi, Yamabi, my she jade. Not bad at the water, she the Mogula. She bade. Ye again do the thought that won't do. Thought dangerly not again by Java, we go eat. They thought dangerly not again by Jada that the water did. Tadang ma phaya ne deyado abowe yung jijin dara deyago Pamung san du so yue ma tha ja ba gong len shlu yue tha ja ba gong A thuk gu thuk tha de lu so ma tha ja ne Ma phaya ne deyado abowe na yung jijin su de dara deyade hu do yadana dwe go Dage deya ase amangu yung jibu yang ching matang de de adwe ကံသဗ္ဗမြတ်စွာသန္တနာတော်ကွယ်ပတိကယနေ့ကြအောင်သရတရားဒီဟုသောယတနာတွေကိုသရဝါတွေကအထုတ်ကလေးနဲ့ကြစ်ကြစ်ပါအောင်ထုတ်ထားတယ်လို့ရှိနေတယ်တဲ့လေးနဲ့တဲ့နော်ဒါဖြင့်ရင်အဲ့ဒီအတွင်းမှာတိဋ္ဌိဆရာကြီးတွေကိုကြီးညိုကြတဲ့ပုဂ္ဂိုလ်တွေမပေါ်ဘူးလားပေါ်ပါတယ်သရတရား ယရနာအစေအမံမဟုတ်ဘူးမိစ္ဆာဒီမောက္ခလို့ခေါ်ပါတယ်တရားအစေအမံကဝိတုအစေအမံယရနာသုံးပါးအစေအမံကိုကြီးညိုမှတကယ်တရားတရားအစေအမံဖြစ်နိုင်တယ်တကယ်တရားတရားအစေအမံကကတ္တပမြတ်စွာသာသနာကွယ်ပတိကယနေ့တိုင်ကြအောင်တရားတို့ရဲ့တဏ္ဍာမှာအလုံးမွန်မြတ်တဲ့ယရနာကိုထုတ်၍ထားတယ်လို့တရားတရားဒီဟုသော ယရနာကိုသူတို့ဥစ္စာယရနာကိုထုတ်ပြီးတော့ထားကြတယ်ယနေ့ကသူတို့ဥစ္စာတရားတရားဒီဟုသောယရနာဒုတ်ကြီးကိုဖြေဖို့ရအချိန်တန်ပြီအဲ့ဒါကြောင့်ငါဖေယနာတော်သူအပေါ်မှာသာသနာတော်ကသဗ္ဗမြတ်စွာသာသနာကွယ်ပတိကယနေ့တိုင်ကြအောင်အချိန်မရောက်သေး၍ထုတ်ထားတဲ့ဖွဲ့ထားတဲ့နှောင်းထားတဲ့ Yadana ne du de dada de yago. Tho dingri na akin pa jade dada wa du ka da.
ตระเตยาติหุโตยตนะดุจจีโกผีไล่จะบาเตพ่นไล่จะบาอปารุตาเตตังอมตันตะดวาระเยโตตะวันโตปมุงสันตุตะตังเอตันทุโตติงกะรีนะอกินปาตุรุอะด้วยอมตันตะอัญญัยนิพพานอิดวาระมะกินชิปะตะกาจีชิปอกตุโกอปารุตางากะเปยฤมะทะอเมเป็นพ่นฤฤทะอปากุงนี้ นิพพานตะกะมะเกณฑ์ชิปังกูอเมเป็นฝ่นท้าบะเดชีชีเยตฤดุงกะรอปะกุณะวิญญาณตินญีปะกุณะนาบะติงธรรมปณีตะมนุเสตุเปมเมชีชีเยตฤกะนิธัมมะปิสงเตเดอะด้วยงาพะยาโลโลเสเตยาหอดอเลเป็นมั้นยงนาชิเมนิธัมมะปิสงเตเดอะด้วยตะระวาฤอะจูยามะผิดไหนกูเอ็นดิโลกูรอเป็นมั้นนวนเนมากู ပြီးတော်မူတဲ့အတွက်ရှေးရှေးရက်တုန်းကငါဖေရတရားမဟုတ်ခဲ့ဘူးလို့ညဇာဖေရမိန်ကြားတော်မှာအဟံမတိပြမကကတာဝကသောခေါမိဘဂဝန္တာဓမ္မဒေသနာယညဇာဖေရတရားဟောမူရန်အတွက်ခွင့်ပြုတော်မူခြင်းပဲလို့ဘုရားကိုရောမြတ်လက်ရာရေးစီခိုးပြီးတဲ့ကာလပြမပြီးပြန်ခဲ့တယ်အဲ့ဒီအချိန်မှာအဇဗလာညုံမင်းရင်၌ဘုရားကိုရောမြတ်တသူတိရာကြံခဲ့ပြီ စင်စားကတန်လူခေါအံပထမံတမံဒေသေယံကိုဣမံတမံခိဗ္ဗမေဝအာသာနေတတိငါဘုသူမြတရားလက်ဥဟောရပါမတို့အဘယ်သူဒီငါယခုဟောမယ်တရားကိုပိုင်းမိန်ချကြသိပါလိမ့်မတို့သိမှာပါလိမ့်လို့ပထမအကြံဖြစ်ရာကတစင်တဲပြီးတကားလားဘုရားကိုယ်တော်မြတ်ရဲ့စိတ်ထဲမှာ တရားရည်နဲ့ပတ်သက်လာရင်အကြံဖြစ်ကြတဲ့ပုဂ္ဂိုလ်၃စုရှိတယ်တိက္ကဗတုလေအလောင်းတော်ဘဝအတုံးကတရားဆွေးနွေးခဲ့ဘူးတဲ့အလာရယသိအဲ့ဒီစဉ်ကာလကတရားဆွေးနွေးခဲ့ဘူးတဲ့ဥဒကယသိအလောင်းတော်ဘဝတုံးကဒုက္ခရသရိယာ၆နှစ်ကြာကျင့်တော်မူစဉ်ကာလဝယ်ရေဘူးရေချမ်းကမ်းလှမ်းပြီးတော့ဝကြည့်ဝငယ်ပြုလုပ်တဲ့ဒင်းစုဝကီယဟန်တော်၅ပါး အဲ့ဒီပုဂ္ဂိုလ်၃စုကိုဖရာကိုယ်တော်မြတ်တရားနဲ့စပ်ပြီးဆိုလို့ရှိရင်ဖြင့်ပထမအာလာရဒုတိယဥရကတတိယပင်စဝဂီတို့ကိုဆင်ញင်မြဲတဲ့အဲ့ဒီလိုစဉ်းစားတယ်လို့ဖရာကိုယ်တော်မြတ်လည်းပဲပထမဘယ်လိုစဉ်းစားလဲယန္နုနာဟံအိမံဓမ္မံအာလာရတ္တကာလမတဓမ္မံပထမံဒေတိယံဟံဂတိအိမံဓမ္မံ အယံခွန်အားလာတော့ကာလမောပန္တိတော်ဝိယတော်ပန္တိတော်ပြတ်တော်မိတာဝိဒီကာရတံအပ္ပရဇ္ဇခအစာတိကိုကာလမရဲ့အမျိုးအနွယ်ဖြစ်တဲ့အလာရယသိဟာဖြင့်ပညာရှိတယ်လိမ္မာတယ်ထိုးတွင်းတဲ့တင်ခနုပ္ပတ္တိဉာဏ်နဲ့လည်းပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်တယ်နေရှိရလျာသမာဘဖြင့်ကာမစ္ဆန္ဒပြဘာဒအစရှိတဲ့ကိလေသာမြုံမြုံတွေခွာထားတဲ့အတွက် ဉာဏ်ပညာမျက်စိဝကိလေသာမြုံမြုံနိဗ္ဗာန်တဲ့သဘောရှိတဲ့ပုဂ္ဂိုလ်လည်းမှန်တယ်။ယန္နုနာဟံကာလာရအာလာရတကာလမတ္တပထမံဓမ္မံဒေသေယံသောဣမံဓမ္မံခိဗ္ဗမေဝအာဇာနေတတိ။ငါကကာလမ၏အနွယ်ဖြစ်တဲ့အာလာရယသိကိုလက်ဥတ္တရာဟောရမူကောင်းလေစွာ။သူကလည်းဥတ္တရာကိုသိနိုင်တဲ့ပုဂ္ဂိုလ်ပဲလို့အကျံစီဖြစ်တယ်။ အဲ့ဒီအကျံစီဖြစ်တဲ့ဘုရားကိုယ်တော်မြတ်အကျံစီဖြစ်လို့လဲဆုံးရမထင်းမရှားနဲ့ကွယ်ပတ်နေတဲ့နတ္တဥကတတ္တဟာကာလင်တော်ပန်တိအာလာရောကာလမောဘုန်းတော်နေဝန်ထွန်းတော့ပါတော်မူသောမြတ်စွာဘုရားကာလမအမျိုးအနွယ်ဖြစ်တဲ့အာလာရယသိကယနေ့မှလွန်ခဲ့တဲ့ခုနှစ်ရက်မြောက်နေ့တုန်းကသုတိပြည့်၍သေးခဲ့ပါပြီဖုရား နပြောစကားနဲ့ယုံပြီလားလို့ဆိုတော့ဘုရားကိုယ်တိုင်လည်းပဲပြန်၍အာလာရရဲ့ဂတိကိုစဉ်းစားတဲ့အခါယနေ့မှအတိတ်လွန်ခဲ့တဲ့ခုနှစ်ရက်မြောက်တုန်းကသုတိပြန်ကြွေးသေးလွန်ပြီတကားလားအယူပါဝဆရာဗြဟ္မာလေးဘုံတို့အနဲ့တတ္တိယဖြစ်တဲ့အာကိန်းစင်ညာယန္နာဘုံရောက်နေတာကိုဘုရားကိုယ်တော်မြတ်သိခဲ့တယ်အဲ့ဒီလိုသိပြီးတော့ဘုရားစိတ်ထဲမှာဆက်ပြီး ဘယ်လိုအကြံဖြစ်တယ်လဲမဟာဇာနိယောခွန်အာလာရောကာလမော ကာလမောကာလမအနွယ်၌ဖြစ်သော
Alaro alara jadiri mahadani yoko asungshungi sungshungi raga. Kone ye laumya sangtua laylu siyen. Mabiyane jani dwebi diya hoya yin. Miam miyanku atyo diya yame pogu. Aku chen. Sungshungi ni sungshungi lebi. Lase hito imanu mandu niya kaipa mewa adaniya. Akeini miya alara jaku nga home diya gu diyen. Miam miyan di me pogu. เตยจ้านาละยาลุสิยะเมียนๆติเมปู่กูยะคู่တော့งาพะยาตั้วยောက်อยู่แลมโหหน่ายกรุณาชีถ้าตั้วบีหอจำมาတော့แลเป็ดตุมานามบ่าเดอะด้วยเตยมะนาหน่ายงูนามบ่าเดอะด้วยเตยมะนาหน่ายတော့ปราโดโกตะซูเดตุระบะธรรมเตยทันดีหูတော့อจ้องชูเด ปฐมอาจารย์ชูได้กระเดะก็เบลูนี้เนี่ยโยนี้ตัวมนัสติกาละซูได้ทุติยาอาจารย์ยะဖြစ်မလို့မဖြစ်နိုင်တော့ဘူးအဲ့ဒီအကြောင်းနှစ်ပါးမှမရဘဲနဲ့เบลูนี้เนี่ยမှာတမ္မာဒိဋ္ဌိမဖြစ်နိုင်တော့ဘူးအဲ့ဒီတော့အာလာရကအရှုံးကြီးရှုံးမဲ့အဆုံးကြီးဆုံးမဲ့လေးကြီးတကားလို့အာလာရအတွက်အကြံဖြစ်ပြီးတော့တဖန်ကာလာမ อุฑกยติอัตตะตะพันเสร็จပြီးတော့အကြံဖြစ်ပြန်တယ်အရန်ခေါ်ဥဒကောရမဘုဒ္ဓပန္နီတော်ပြတော်မိတာဝီယာမရတဥဒကယတိလဲပညာရှိတဲ့ပုဂ္ဂိုလ်လိမ့်မားတဲ့ပုဂ္ဂိုလ်ဌာနုပ္ပတ္တိကညာအမြင်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဘာဖြစ်ရအားကယာမသားဖြစ်တဲ့ဥဒကယတိကိုရှေးဥစွာတရားဟောရမှုကောင်းလေစွာသူဒီငါတရားကိုအလင်းမြန်သိမဲ့ပုဂ္ဂိုလ်ပဲလို့အကြံဖြစ်ပြန်တော့လဲရှင်းဤအတု ကိုယ်ထင်းမပြပဲနဲ့အဲ့ဒီနတ်ကဘာလျှောက်တယ်လဲဆိုတော့အဘိဓောသာကာလင်တော်ပန်းတေဥဒကောရမဘုဒ္ဓောဘုံတော်နေဝန်ထွန်းတောက်ပါတော်မူသောမြတ်စွာဘုရားယမသဖြစ်တဲ့ဥဒကယတိလည်းပဲယမနိညသံဃောင်းကကွယ်လွန်ခဲ့ပါသဖြစ်သူပြောတာနဲ့ယုံကြည်သလားလို့ဆိုတော့ဘုရားသူပြောတာနဲ့မယုံသေးပဲနဲ့စဉ်းစားတဲ့ဥဒကရဲ့ဂတိကိုဟုတ်တယ် ယမနိညသံဃောင်းကသုတိပြကြွေးသွေးလွန်ပြီတကားလာယခုအချိန်၌ဥဒကကနေဝတင်ညာနာတင်ညာယတနာဘုံသို့ရောက်ခဲ့လေပြီရှင်းဤအာလာရကဲ့သို့ပဲဖရာကိုရောမြတ်စိတ်ထဲမှာဥဒကကအဆုံးရှုံးကြီးဆုံးရှုံးခဲ့လေပြီတကားလို့အကြံဖြစ်ခဲ့အဲ့ဒီလိုအကြံဖြစ်ပြီးတော့ရှေ့တဆင့်တက်ပြီးတော့အကြံဖြစ်တော်မူတာကတသူမြဤတရားလက်ဦးဟောရပါမတော် တတိယအစင်မှာဘဟုကာရခေါ်မေပင်စဝဂိယဘေကုယေမံပဒနာပဟိတတံဥပထေဟိန္သူယေချင်းပင်စဝဂိမတိငါးပါးတို့သည်မံငါကိုပဒနာပဟိတတံပဒနာအလုအားထုတ်စဉ်ကာလကဥပထေဟိန္သူယေကုယေချင်းကံလံပြုစုခဲ့ကြလေကုန်၏ဒီပင်စဝဂိယဘေကုထိုပင်စဝဂိမတိငါးပါးတို့သည် မေငါဖေယအဘောနိုင်ဘဟုပကာရာကျေးဇူးဥပကာရများလာကုန်၏အင်မတန်ကျေးဇူးဥပကာရများတယ်ပင်စဝဂီတွေဟာဒုက္ခရာစရိယာကြောင့်နဲ့ကြာအောင်ကျင့်စဉ်ကယေဘုယေကြောင့်ကံလံပြီးငါအာပြုစုခဲ့တယ်ယန္နုနာဟံပင်စဝဂီယာနံဘေကုဏံတမန်ဒေသေယံပင်စဝဂီတို့ကိုငါကတရားဟောရမှုကောင်းလေစွာလို့အဲ့ဒီလိုအကြံဖြစ်ခဲ့တယ် ဖြစ်တော့ပင်စဝကီတွေကိုတော့အပန်းမရှိသလားဆိုတော့မရှိဘူးဘယ်ချင်းကလဲဆိုတော့၅နှစ်ကျော်၆နှစ်ရာသီတွင်ရောက်အောင်ဖရာကိုတော့မြတ်နောက်ကဥရဝေလာတော့မာနေကြတယ်ရေဘူးရေချမ်းကန်းကန်းကြတယ်၅နှစ်ကျော်၆နှစ်ရာသီမြောက်အောင်ဖရာကိုတော့မြတ်လည်းပဲအစာမစားဘဲနဲ့ပင်မကြီးစွာဖြင့်ကျင့်ခဲ့တယ် ကိုယ်တော်ပင်မအောင်ကျင့်တဲ့အတ္တကိလမထသဘောသက်နေတဲ့အကျင့်တွေပေါ့အဲဒီလိုပင်မကြီးစွာကျင့်ခဲ့ပေးမဲ့ပင်မကြီးစွာကျင့်လို့သာဖျားဖြစ်ရမယ်ဆိုရင်ငါတက်တော့ဘယ်သူမှကျင့်နိုင်တော့မှာမဟုတ်ဘူးလို့ဘုရားလောင်းကဒီတော့ကိုယခုကဲတော့ပင်မကြီးစွာကျင့်ခြင်းဟာလည်းပဲလမ်းမမှန်သေးဘူးယုံရင်းနဲ့အစာအာဟာရကိုလက်ခံပြီးတကားလခန္ဓာကိုယ်မျှတာအောင် ထပ်ပြီးတရားအထုတ်ရရင်ကောင်းလေစွာလို့လုံးဝအစာမစားတဲ့ဘဝကနေပြီးတော့
Kalabe subyogaliri, Mabe subyogaliri, Pena subyogaliri, Edi halila gustado biro. Padana alo ato de achinga. Then so wagi duga. Padana aloka yahani go to ma leoja dwaji subiro. Edi achinga duro pi dwaja. Sun dwaja. Any new sun dwado. A good achieving my Pia Gurumya and Nibama Binswagido Mashija Mashido Bemania Binswagido, need a lelu. Tiba said, who are bringing Chenjido Mudaka Badana Dibi, Idi Badana Migada won't do my young Nijada woman yet. Nimbido Guru Danga Uruila Doga Nibido Badana Dibi, Idi Badana Migada won't do the trouble. A chain dang heavy. တခြားတခြားသောဖရာသားပင်ညူတွေမှာတော့ဘာသာနဲ့တည်ပြီးဣတိပဒနာမိဂရာဝုံတော်သူမဟာဗောဓိမှကြွတော်မူပြီဆိုလို့ရှိရင်ကောင်းငင်ခကြီးကဇာယင်စီပြီးတော့ကြွတော်မူခဲ့တယ်ဖရာတိုင်းဖရာတိုင်းအစင်းကြီးအတုံးကထောတာသားပင်ညူမြတ်စွာဖရာဖြစ်တဲ့ဘုန်းကြီးတို့ဓကမာကြီးတို့ရဲ့ဖရာဘုန်းကြီးတို့ဓကမာကြီးတို့ရဲ့ဖရာကြတော့ တက်တော်အပြင်လည်းပဲရှစ်ဆယ်အငဲဆုံးအငဲဆုံးနေရတဲ့ဖရာတက်တော်ရှစ်ဆယ်ဆိုလို့မဲ့ဖရာဖြစ်နေနေရတာ၄၅နှစ်၄၅ဝါးရယ်ဘလောက်အသက်တော်အငဲဆုံးအတူတောင်းဆုံးလဲလို့ဆိုဒီတဲ့အောက်ရော့ရင်တော့ဖရာကိုဖြစ်မရတော့တက်လောက်ပင်ပင်ပန်းပန်းအရေးတကြီး၄၅ဝါးအတွင်းမှာဖြစ်ပြီးတော့ဝေးနေရတဲ့တော်ဝါးတွေချေချွတ်ရတာကတော့ တဲ့တော်ရှိဖရာတို့နဲ့မချဝိနည်းရတရားတွေကိုကချေချွတ်ရတယ်ဘလောက်ပင်ပန်းတယ်အဲ့ဒီလိုပင်ပန်းပါတယ်ဆိုတဲ့အထက်ကခါတော်နာရတဲ့ဒုက္ခဝတ်လေခေါင်းတော်ခဲရတဲ့ဝတ်ဒီဒုက္ခတွေကလည်းပဲခဏခဏနှိမ့်ဆက်ကြည်စမ်းပါဦးအခုဗုဒ္ဓဂယာခေါ်တဲ့ဥရုဝေလက ဥရုဝေလဗုဒ္ဓဂယာကနေပြီးတကားလားဘာသာနတိပြီးဣတိပဒနာမိဂရာဝုံတော်သူဓမ္မစကြတရားဟောကြွတော်မူကြတဲ့ဖရာတိုင်းဖရာတိုင်းဟာကောင်းငင်ခကြီးကဇာယင်စီပြီးကြွမြဲကြွတော်မူကြတာကြီးတယ်ပဲအစင်းရသုံးတော်ကထောတာသဗ္ဗညုမြတ်စွာဖရာမှာတော့ အချားဖရာတွေလိုဇာယင်စီးပြီးကောင်းငင်ခကြီးကကြွတော်မမူနိုင်ဘူးဘာလို့တုံးဆိုတော့မြေပြင်ကဝေနေရကရှိသေးတယ်ဥပကအတွက်ပေါ့တခြားဖရာတွေလိုကောင်းငင်ကမကြွနိုင်ဘဲနဲ့ဥရုဝေလံကနေပြီးတဆက်ရှိယူဇနာဝေးတဲ့ခကြီးကိုခြေလင်းခရီးဖြင့်ကြွတော်မူခဲ့ခရာနဲ့ဘောဓိရဲ့အကြ ဘုံကားဟုတ်ရှိတယ်အဲ့ဒီကရားနဲ့ဗုဒ္ဓံကရားနဲ့မဟာဘောဓိရဲ့အကြမှာဥပကနဲ့မြတ်စွာဘုရားနဲ့တွေ့တွေ့တော့ဥပကကမြတ်စွာဘုရားဘာလျှောက်တယ်လဲဝိပဒနာနီခေါ်တိအာဟုသောဣန္ဒြိယာနီပရိသုဒ္ဓောစာဝိဝန္တော်ပရိယောဒံတော်အရှင်ကြည်ရတာဟာမျက်စိတွေနားတွေနှာတွေလျာတွေကိုယ်တွေစိတ်တွေဆိုတဲ့ ဒီအိန္ဒြေ၆ပါးကကြည်လင်တန်ရှင်းလာပါပြီ။ပရိသုဒ္ဓောစာဝိဝန္တော်အရေအစင်ကစင်ကြယ်လာပါပြီ။ပရိယောဒါသောအပြည့်ကင်းစင်လာပါပြီ။အရေအစင်တန်ရှင်းစင်ကြယ်တာကိုမြင်ပြီးတကားလား။အိန္ဒြေတွေကကြည်လင်းတဲ့ပုဂ္ဂိုလ်ပဲလို့မှန်စားပြီးအနုမာနဗုဒ္ဓအဖြစ်သိရသူပြောခဲ့။ဂန္ဓိတဟာဟုသောဥဒိဋ္ဌပပ္ပစီတော် အာဟုသောငါရှင်တွင်တဏီကံပဲသူဥဒိဋ္ဌယိညွေဘန္ဓစီတော့အတိယဟံပြုခဲ့တဏီသင်ဘသူကိုယိညွေရဟံပြုတာလဲကောဝါဒေတ္တသစ္ဆေယဘသူလဲကံသာဝါတွင်တမံတော်စေတိဘသူတရားကိုသင်နှစ်သက်တယ်လို့အဲ့ဒီလိုသူနေငါဟံလူသာမန်အတန်းအစာထားပြီးတော့သူကလည်းသူနေငါဟံလူသာမန်တို့ရဲ့
อตันสาเรกปุคคุสุรเอติสกาเปียวไล่ยอดตะวิญญาสาพยาก็เยเยดอกมิงกุนอเนเนตัมปาวิภูตัมปาวิธุหะมัตตมิตัมเวตุตัมเมตุอนุปะไลดอตัมพันสะโหตะเนกะเยวิมุฏฏอเตยังเปญญายะกะมุฏฐิเตยังอุปกะจิตาอุปกะ อหังอภิยากะตัปปะวิภูอะลุงสงโนเตภูมกะเตยะโกชวนโนสุปัยโนตุติอัตตมิဖြစ်ไปอีตะดูกะง่อบ่เสียဖြစ်อ่ะมาเลยกวยเตภูมกะရှိသည်냐တရားတွေအပေါ်ကိုငါဖိယကအနိစ္စလက္ခဏာယင်တင်လို့ယင်တင်ချုံစုဒုက္ခလက္ခဏာယင်အနတ္တလက္ခဏာယင်လှဲ့ကလှဲ့ကအလိုရှိသည်냐ပိုင်းစုပိုင်းနေတင်နိုင်တဲ့ အရေးချင်းရှိတဲ့အတွက်ဒေဝမကတရားတွေအပေါ်မှာငါဖေယားကစူးပိုင်နေလွှမ်းမှုတယ်တဲ့အတ္တဒိဋ္ဌိအစူးပိုင်မျိုးပြောတာမဟုတ်ဘူးနော်ဒေဝမကတရားတွေကိုအလိုတော်ရှိတဲ့အချိန်မှာအလိုတော်ရှိတဲ့အနိစ္စဒုက္ခအနတ္တလက္ခဏာအရင်သိရင်သုံးကနိုင်တာကိုဒါပါပြီဘူးအလုံးစုံသောဒေဝမကတရားတို့ကိုလွှမ်းမှုစူးပိုင်သူဒီအတ္တမိဖြစ်ပေ၏လို့ဒီလိုပြောတာ ตาบาวีดูอลงสงโนเตภูมกะเตยาโตโกอรหัตตะโพบอติญญังยอกจีโตตุติอัตตมิဖြစ်เปอิติปิดาเตภูมกะเตยาฤโกปั่นปิดาနိုင်ปิดาติปิดาตาเปตุตัมเมตุอนุปาไลโตตาเปตุตัมเมตุอลงสงโนเตภูมกะเตยาโตไนอนุปาไลโตมะเล้งจันโตตุติอัตตมิဖြစ်เปอิ ตนาภิเมลิงจังมุมานะภิเมลิงมิเมลิงญีปุดิฏฐิภิเมลิงกะภูตัปปันสโหตนะคะเยวิมุฏฐะตัปปันสโหอลุงสงโนเตภูมกะวุฑฒุกะเตยะเวตวยทาตัมมะเตตนาโกเปชาภิภิเตอัตตมิภิเปยิเปชาภิภิโตจังตนะคะเยตนาคงยานิพพานปรมัตต์ ไน วิมุตโตญุตตุไกนูชัยนูติอัตตมิဖြစ်ไปตยังกูรอดายอเปญญายะทุรอญัญภิเนิพพังปรมะโกปัญญ์ဖြတ်ทินทินติญญีဖြစ်သောจังกังอุญญีอุจุอเปตุโกกังจีเนมะหุอเปตุโกอุฏฐิเตยังอีตุกะงะเสียเบหุยญุญจะเวสิบาเล่งญีนี้ ไม่ใช่เอกมันละบาเวอีลูกโลกะจีมาบะตุกูมะงาเสียเยลูกหญุญปะเสียมะสิบาบูนะเมยาสริยงอาทิตริโตเมนะเวสติโลกุตระเตยะอโปไนงะมาสุยเสียมะสิบาบูเสียสิบุเนเนตาตาตริโตเมนะเวสติโลกุตระเตยะติเดเนียมางาพะยาเนตูเดปุกโกตองมะมะสิบู ဗာဒီဝကသမီးလောကသမီးနတ်တိမေပတိပုဂ္ဂလောငါ့ပြမနဲ့တကွာတန်တာလောကကြီးတစ်ခုလုံးမှာငါဖျားနဲ့သူ့ပြိုင်ရှင်ပြိုင်ဖို့ရန်ပုဂ္ဂိုလ်ရဲ့လို့မရှိပါဘူးတဲ့ဓမ္မစေကံဘုဝေတေတုံကိသာမိကာတိနံပုရံအန္ဒီဘူတသမီးလောကသမီးအာဟင်ဆံအမတ္တဒုံတုပဲဓမ္မစကြံတရား ธรรมสัจจังขอเดเจตนาญาณကိုလီစေဖြစ်စေဖို့ရန်အတွက်ငါဖေယကကာတိတိုင်းဗာရာဏသီပြီဣတိပဒနာမိကတာဝုံတော်သို့ယခုသွားပြီအာဟင်ဆံအမတ္တဒုံတုပိအမြိုက်နိဗ္ဗာန်စီကြီးကိုယခုငါဖေယကတီးပြီအာလို့အဲ့ဒီလိုပြောလိုက်ရင်ပဲဥပကကမတိတတိနဲ့ ยาตาขอต้นอาหุโตปฏิสานาติอรหังติอนันตรูปองาศีญပြောသလိုဆိုလို့ရှိရင်ဖြင့်อนันตဇိနာဖြစ်ထိုက်ပါသနောတဲ့ငါရှင်ရဲ့နာမည်ဟာอนันตဇိနာဖြစ်ရမည်ပေါ့ငါရှင်ဝန်ခံတဲ့အတိုင်းသာဖြစ်ရင်อนันตဇိနာဖြစ်ထိုက်ပါပြီတဲ့ဒီတော့မှမြတ်စွာဘုရားကမာတိတာဝေဇိနံဝန္တိရေပတ္တအတဝက်ခယံ ဇိတံမိဘဘကဓမ္မတသမဟာမူပကဇိနောဥပကလောကမှာဆိုရင်ငါကဲ့သို့သောပုဂ္ဂိုလ်မှာဇိနဆိုတဲ့အမည်ရတယ်။
อาตวะขยัญญานุยอกปี้บิงามามะก้องหมู่อกุโตเตยารือก็จุ่มแม่อ๋องยีဖြစ်တော့จ้ะอุปกะงากะซีนะอมีชีเกเด้ลูกชี้เยตอกพยากูรอญะกะเม็งจ้าเดอะกะอุปกะฮุเปยะบาหุโตหุบปาเล่มแม่งะชินลูกไม่ยงจิ่งยงเยไม่ยงตวะยงตวะอเนเนฮุเปยะบาหุโตอาหุโตงะชินอปิสินเดฮุเปยะ ဟုတ်တော်မူဟုတ်ပါလိမ့်မယ်မဟုတ်ရှင်လည်းရှိမယ်ပေါ့မယုံတယုံမယုံတဝက်ယုံတဝက်နဲ့ပြောပြီးတကားလားဒီတန်ဩကံပစ်တဝအုတ်ခေါင်းကိုညှင့်၍တဲ့မေကာဥက္ကမ်းမဥမေကံကေတဝပက်ကံမိလမ်းလွဲလမ်းဖဲကိုယူပြီးတော့ဖဲ့သွားပြီညနေရှင်းဆိုင်တွေ့တဲ့ဥစ္စာမှာပေါ့လေခရနောက်ကလိုက်သွားမယ်မဟုတ်ဘူးတကားလဲ ဘေးကလမ်းဖယ်ပြီးတကားလာသူသွားမြေလမ်းကိုပဲသွားတယ်သို့တော်သူရဲ့အကြောင်းဝတ္ထုကပြောခြင်းလို့မဟုတ်ဘူးနော်ဘုရားကိုတော်မြတ်အစဉ်သဖြင့်ခရီးဒေသစာရိကြွချီတော်မူခဲ့လို့ပါရဏသီပြီဣတိပတ္တနမိဂရာဝုန်တော်အတွင်ပြင်စဝက်ကြီးမထီတို့နေတဲ့နေရာသို့ရောက်ပြီခလန်းလန်းကပဲပြင်စဝက်ကြီးမထီတို့ကဘုရားကိုတော်မြတ်ကြွလာတာကိုမြင်ခဲ့ပြီမြင်တော့အချင်းချင်းဂတိကဝတ်ထားကြ ဘယ်လိုထားတော့ယံအာဟုသောတမနောဂေါတမောအာဂိသတိဘာဝုန်လီကောပဒနာဝိဗ္ဗံတော်အာဝတ္တောဘာဝုန်လီကောပဒနာဝိဗ္ဗံတော်အာဝတ္တောဘာဝုန်လာယအာဟုသောငါရှင်တို့ဘာဝုန်လီကောပစ္စည်းလေးကပွားများကိုယံကြင်ကြံကြိုးကိုအားထုတ်လေးရှိသောပဒနာဝိဗ္ဗံတော်ကမ္မထံအလုံးမှလျော့ကြလေပြီးသော ဘာဝနာယပစ္စည်းလေးပါပေါင်းများဖို့ရန်အာဝတ္တောလီးကြလေပြီးတော့အယံသမဏောဂေါတမောအီယံညီဂေါတမသည်အာဂိသတိဟောဟူမာလာနေပြီဤသာဟိကမ္မထံလူထွက်ကြီးကမ္မထံပဒနာအလုံးမှလျော့ကြတဲ့ကမ္မထံလူထွက်ကြီးဖြစ်တဲ့ယံညီဂေါတမပစ္စည်းလေးပါလိုက်စားတဲ့ယံညီဂေါတမဟောဟူကလာနေတယ် သောနေဝအဘိဝါဒေတဘောနပိစုထာတဘောနတ္တပတ္တစီဝရံပတိကဟေတဗံသောထူယံညီကိုဓမ္မကိုနေဝအဘိဝါဒေတဘောရှိမခိုးကြစဒံနပိစုထာတဘောခယီဥမကြိုးဆိုးကြစဒံအတ္တထူယံညီကိုဓမ္မဤပတ္တစီဝရံသဘိတ်သင်္ကန်းကိုနပတိကဟေတဗံမခံယူကြစဒံ ခရီးဦးလည်းမကြိုကြစုံနဲ့သဘိတ်သင်္ကန်းလည်းလမ်းမယူကြစုံနဲ့ငါတို့ငါးပါးရှိမခိုးကြစဒံလို့သို့သောဘာလိတော်ထားတဲ့နေတယ်ဆိုတော့အပိစာခောအာသနံအပိစာခောအာသနံတပိတဗံသာစေသောအာခင်ခိတတိနိတိဒိဋ္ဌတိအကေ၍ထိုင်းရင်ထိုင်းရအောင်နေရာလေးတော့ခင့်ထားကြပါကွယ် ချင်းကလည်းမကင်းသေးဘူးခံကလည်းလှုပ်ချင်သေးတယ်ဒါဒီနာလာလို့ရှိရင်ဖြင့်နေရင်ထိုင်ရင်ထိုင်ရအောင်တော့နေရာလေးတော့ခင့်ထားကြပါစို့လို့ဂတိကဝတ်ထားပြီးတယောက်အကဲတယောက်ခန့်နေသာပင်ကြီးမြတ်စွာဘုရားလည်းခြေတလမ်းမှတလမ်းတလမ်းမှတလမ်းနဲ့ရင်စဝက်ကြီးမတိငါဦးလို့ရှိရသူအကျဉ်အကျဉ်ချင်းရဖြင့်ချင်းကတော်မူခဲ့ပြီ တလန်းနဲ့တလန်းနီးကနီးကရေလာလေဂတိကဝတ်တွေပြက်လေတကူတော်ကိုသူတို့ကစောစောကခရီးဦးမကြိုးဆိုးသတန်းလို့ဆိုတယ်ဒါမင်းလည်းလို့ရှေ့ဆုံးနီးတဲ့ကိုတော်ကစပြီးတကားလားဘယ်လိုထလိုက်ဘယ်လိုကြွလိုက်တယ်မသိဘူးဂတိကဝတ်ပြက်ပြီးတော့ဘုရားကိုလှမ်းပြီးတော့ခရီးဦးကြိုးဆိုခဲ့တယ် ဟိုကိုယ်တော်မှဂတိကဝတ်ပြက်ဘကောဆိုပြီးတကားလားတပားကငါကသူ့တော်အရှုံးမခံဘူးဆိုပြီးတော့သဘိတ်သင်္ကန်းထပြီးတော့သွားပြီးကြိုးပြီးယူခဲ့တယ်သဲသူကသဘိတ်သင်္ကန်းယူလို့ရှိရင်ငါကအညံ့မခံပါဘူးဆိုပြီးတော့တတ္တိယပုဂ္ဂိုလ်ကနေရာခင်းတယ်သူ့အညံ့ခံပါယူလားဆိုပြီးတော့တပားကစတုထာပုဂ္ဂိုလ်က ခြေစည်းရေတဲခဲ့တယ်ပင်စမပုဂ္ဂိုလ်ကခြေစည်းအင်းငင်းလို့ခြေဖို့အိုးကြမ်းလို့တခါတည်းဖရာကိုတော်မြတ်သုံးဆွဲဖို့ရန်အတွက်ချခဲ့တယ်
มูลังกติกะวะตวยอกงเป็ดเนียนขึ้นดูอะขึ้นตะเบ้หลั่นอยู่ได้ลูกอะตะเบ้หลั่นอยู่ดูกะอยู่ชีดิเยเตชีดิอิญญูขึ้นขึ้นท่าได้เนียนไหนพญาตะเป็นอยู่ทายชีโรโกเสียจิตะกาลปฏิทันธาระเป็นสวะกีรุเปล่าจาได้สกาเดมาอาหุโตโกธรรมงาศีโกธรรม ငါတို့ဥရဝေလကပြန်လာတဲ့အခါငါရှင်စိတ်ထဲမှာဘယ်လိုများဖြစ်သေးသလိုအာဟုသောဂေါတမငါရှင်ဂေါတမငါရှင်ဂေါတမနဲ့မြတ်စွာဘုရားရဲ့ဒုက္ခဒုက္ခအကြောင်းကိုပြောတိုင်းပြောတိုင်းစကားနှီးတော့ပြောဆိုတဲ့အခွင့်နေတဲ့မှာအာဟုသောဆိုတဲ့ကိုရည်သူထားရပြောတဲ့စကားဂေါတမလို့ ญาติสาพยาโกอนวยโดဖြင့်ขอสู่ไล่แต่อมีโดဖြင့်ขอสู่ไล่แต่สกาตุรกองเบกกะจีเองဖြင့်อิมตันยั้งยิ่งปะแต่สกาณလုံးကိုตုံနေတယ်အဲ့ဒီအတုံးလူကိုသိတော့တာပြင်ညီမြတ်စွာဘုရားကမာဘိကဝေတထာကတံနာမေနသာအာဟုသောဝါရိနသာသမှုဒါသရထာဘိကဝေယံတို့ ตถาคตังศีพยาธุอตุลาจินก้องโนมุเรมะเบญญูทุตตังงาพยาโกนามีนัสสะโกตมะโกตมะหุยยัยปะสาอมีเยญภิญละกองอาหุโตวาเดนัสสะโกเยรุทะอาหุโตงะชินสุเรตะกาภิญละกองมาตมุฑาสารัตถะมะเปียวจาจะกงลินอะกาละวะผิดเลยเม ယောသိချင်းကင်းမဲ့တဲ့အင်္ဂါတော်ဖြစ်လိမ့်မယ်။ဒါကြောင့်ငါဖရာရဲ့ပေါ်၌အာဟုသောဆိုတဲ့ကိုရည်သူထားရွေစကားမျိုးပြောကြမျိုးဂေါတမလို့အမည်ရင်ထုတ်ဖို့ခေါ်ငင်းတဲ့ရိုင်းပြတဲ့စကားမျိုးနဲ့ချက်သားလို့မပြောကြကုန်နဲ့။အရဟံဘိကဝေတထာဂတောသမ္မာသမ္ဗုဒ္ဓောဘိကဝေချက်သားတို့အရဟံလူနာတို့ဤပူသောအထုကိုခံတော်မူတတ်သော သမ္မာသမ္ဗုဒ္ဓသဗ္ဗညုတဉာဏ်ရှင်ဖြစ်တော်မူသောအရဟံသာဒီကတထာငတောရှိဖရာတို့အတူလာခြင်းကောင်းတော်မူခဲ့လေပြီ။ဝါဟံသာဒီကအရဟံအရဟံဂုံရှင်ဖြစ်တော်မူပါပြီ။သမ္မာသမ္ဗုဒ္ဓသမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူပါပြီ။တထာငတောရှိဖရာတို့အတူလာခြင်းကောင်းတော်မူခဲ့ပါပြီ။ဩဒဟတဘိကဝေသောတံ ဘိကဝေယံတို့သောတံနာကိုဩဒါတာစိုက်ထောင်ကြကိုရှင်သားတို့နာကိုစိုက်ထောင်ကြအဟမနုသာသာမိအဟံသမံဒေသိမိအာငါဖရာဒီအနုသာသာမိဆုံးမဖရာအာငါဖရာပင်ဓမ္မတရားကိုဒေသိမိဟောဖရာယန္တာနုသိတံတထပတိပိဇာမနာငါဖရာဆုံးမတဲ့အတိုင်းသင်ချစ်သားတို့ကျင့်ကြံကြပါမူပါ ยันตันทายังกุลังพุทธตัมมะเทวอังฆาธรรมนาการิยังปะปะสันติตะตนุตรังจมัสริยะปริโยทานันเตถิวะธัมเมเตยังปัญญาเตสิกะตวะอุปัตตังปิสสะวิหะไรตถาง่าพะยะซุ้มมาเดอะไตติงจิตตาโลไล่นาจิ่งจันลุชิยิงภิอะเมโกงตาผิดเตติงจิตตาโลโลลาต้องนาเดอรหัตตะโพโกยะคุบวะเม่หม่องมาเป็นเล่นปี่สงฤติงจิตตาโลเนียไล่เม ရဟတဖိုးပေါ့ယခုဘဝပင်သင်ချက်သားတို့ရရောက်နိုင်ပါတယ်အဲ့ဒီလိုပြောတော့ပင်စဝကီတွေကဘာပြန်ပြောတယ်လဲဒါယပိခေါ်တွန်အာဟုသောဂေါတမအိရိယယတာယပတိပရာယတာယဒုက္ခရကာရိကာယနေဝဇငါဥဒရီမနုသာဓမ္မအလမရိယညာနာဒသနာဝိသေတံငါရှင်ဂေါတမထလောက်ကြီးအပြောမကြီးပါနဲ့ ဟောဥရိဝေလာတော်အုံမှာကျွန်ုပ်တို့ရှိစဉ်ကာလအစာမစားဘဲနဲ့ခဲကဲရင်းရင်းဒုက္ခရသရိယာကိုကျင့်နေစဉ်ကာလကမှသမ္မာသမ္ဗုဒ္ဓသဗ္ဗညုတဉာဏ်ကိုမယံသဗ္ဗညုတဉာဏ်ကိုမယပါပဲလျက်ဂိမ္ပနာတုံအေတရဟိဘာဝံလီကောပဒနာဝိဗ္ဗံတော်အာဝတ္တဘာဝံလာယအတိကမိတ်တတိဥဒ္ဒရိမနုဿာဓမ္မအလံမြာညာနာဒသနာဝိသေတံ အစာမစားပဲကျင်နှုံးကမှသဗ္ဗညုတဉာဏ်ကိုမရဘဲပါလျက်အခုကမ္မထံမှလျောကြတဲ့ဗဒနာဝိပန္ဒဗဒနာလူတွေကြီးဖြစ်မှပစ္စည်း၄ပါးပေါ်များဖို့ရန်အားထုတ်တဲ့ဘာဝံလိကသမားကြီးဖြစ်မှ
ตั้งเป็นยุตัญญังโกเปมายะနိုင်มะเลดายูยูเปပြောတာเนาะသူတို့စိတ်ထဲမှာရှိတဲ့အတိုင်းยูยูเปပြောတာမြှို့မှုยูနိုင်လို့မင်းတဲ့ပြောတာမဟုတ်ဘူးစိတ်ထဲမှာရှိတဲ့အတိုင်းยูยูเปပြောလိုက်ကြဒီတော့မြတ်စွာဘုရားကဗာပြန်ပြောတယ်လေနဘေကဝေတထာကတော့ပဒါနဘာဝုန်လိကောနဘဒါနာဝိပန္တော်နအဝတ္တဘာဝုန်လာယဘေကဝေချက်သားရန်တို့တထာကတော့ ชีพยาลุอตุลาจินก้องโนมุเรงาพยาติณปะทานะวิบันโตกัมมะทังอะลุมะละโยจะตุลีมะหุบะเวปะทานะลุรจีมะหุบะบุเตณบาหุงลีก็ปิสสีเลบะมะยะผู้อย่างอาทุจิ่นจันเนตุลีมะหุบะณบาหุงลายะอาวะโตปิสสีเลบะมะยะผู้อย่างอั่วลัลลาบะเบตุเลล้วยจันโตตุลีมะหุบะ อรหังเบิกขเวตถาคตตัมมาตัมพุทโธอรหังกุชินตัมมาตัมพุทธกุชินตถาตกุชินสิ้นสิอีกังงาพยามันเกเรจิตตารุนาโกไสท้องญะกุอัญญ์นิพพานกุงาพยาติเกญญ์เกภิอะหะมนุตตาตามิอันตมันเตติมิงาพยาส่งมาเมงาพยาเตยังกุโหเม ยะธานุไตฏฐานตถาปฏิปิสสมานานะเสราเทวะยันตถายะกุลาพุทธะตัมมาเทวะอังคาธะตัมมานะการิยัมปะปะสันติตะตะนุตตะรัมจัมมะตริยาปริโยตานันเตเทวะธัมเมเตยัมเปญญะติติกัตวะอุปะตัมปิสสะวิหะเรตถาณาพยาสงมาเดอะไดไลนาจิ่นจันลุชิยิงเพียงติงชะตาตุลูละต่องนะเดอะระหันตะโพโกไตฏฐาธัมมะปิสสะกะโบวะเปญ่่มอกปิ่ยฤณียะบาลิ่มเมมะจางินเนียะลิ่มเมลุ เอ็งนี่โลตะพันทับเปียวเปียนโนแลดุติยะอะจิงเป็นสวะกีฤกะชี้นี่ไอ้ไตเมเปียวพะยะกูร้องเนี่ยแลชี้นี่ไอ้ไตเมเปียนเปียวอ่ะตัตติยะอะจิงเนี่ยเวดายาภิขอตนอาหุโตโกธัมมะอิริยายะสะติဖြင့်โหหุรุเวลามาจนุตุทินชาชีสิงกาละกะอะสามะซะเวจิ่นลุมะตะเวญญีพะยะมะเพ็ดနိုင်เวอะคุบาวงลีกาตมะจีဖြင့်มะ ปะทานะวิบันตะปะทานะกัมมะทังอะลุมะละโยจะเดปุคคุยี้ဖြင့်มะเบกะตะเปญญุตตัญญังโกยะနိုင်มาเลลุပြောတော့ตัตติยะအကျိန်တော့ဘုရားကိုရောမြတ်ကဇကားဇကားကိုပြောင်းပြီးတော့ပြောရအဘိဓာနာထမေနောတုံမေဣတောဘိကဝေအဘိဓာနာထမေနောဘိကဝေဣတောပုဗ္ဗေဧဝရူပံဘာတိတမေတံ ဧကဝေจิตတာတို့ဒုံမေသင်จิตတာတို့သည်မေငါဖရာဤအပေါ်၌ဤတော့ပုပ်ပေယခုအချိန်မှရှေ့ဖြစ်တဲ့ပဒါနအလုတ်အားထုတ်စဉ်ကာလတုန်းကဧဝရူပံဤသို့သဘောရှိသောဧတံဤစကားမျိုးကိုဗာတိတံပြောခဲ့ဘူးဟုဤဟုရေအဘိဓါနာထာနောအဘိဓါနာထာနုသင်จิตတာတို့အမှတ်ရကြကုန်သလား တတ္တိယအကျင့်ကြတော့ရိုးရိုးပြောမရတော့ချင်းသားတို့ပြန်ပြီးမြတ်စဉ်းစားကြသမ္မာဥရူဝေလာတော့ဥမ္မာပဒါနအလုတ်ကိုအားထုတ်စဉ်ကာလဒုက္ခရာသရိယာကျင့်စဉ်ကာလတုန်းကချင်းသားတို့ကိုငါဖေရအထင်ကြီးအောင်လို့ကိုယုံကိုယ်ဝမရောက်ဖဲနဲ့ငါမှာကိုယုံကိုယ်ဝလေးရောက်ပြီလို့များအထင်ကြီးအောင်ဝါကြွားပါလွှတ်ပြောကြခဲ့ဘူးသလား ငါမအာယုန်မိတ်တွေ့ချင်းကြီးလို့သင်တို့အထင်ကြီးအောင်ငါပြောခဲ့ဘူးသလားအဲ့ဒီလိုပြောတဲ့စကားများသင်တို့ကြားဘူးသလားသိဘူးသလားတဲ့နှုတ်ရတံပန်းတည်ဘုရားညဖရားဖြစ်လာကြောင်းကောင်းကောင်းကြီးသိစေနိုင်တယ်အသိဉာဏ်လည်းရအောင်တော့ဟုတ်တယ်ရှိတော့မှဒီလိုစကားတွေမပြောဘူးအခုရဲရဲတောက်အားဖြင့် တန်ရင်းကြီးဖရာဖြစ်လို့သာဒီစကားတွေပြောတာပဲလို့ကိုင်းပညာအုံးစုရဲ့ဆိုပြီးတော့ရိုးရိုးသေးသေးနာခံဖရာဟောမယ့်တရားကိုနားထောင်တဲ့နားဆိုင်ရထောင်စကားတစ်လုံးမှမပြောတော့ဘူးအင်ညာစိတ်တန်တန်သာတိသစ္စာလေးပါးတရားကိုသိဖို့ရန်အတွက်ပဲစိတ်ကိုစောက်တည်ပြီးတော့နေကြတယ်ဒါအင်္ဂါ၃ပါးပေါ့နော်ရိုးရိုးသေးသေးနာခြင်းတုတ်တူသိမ့်တူ သောတံဩဒဟိန္ဒုနာထောင်၍နေခြင်းဟောကြားတဲ့တရားကိုသိဖို့ရန်အတွက်စိတ်ကိုထားခြင်း
အဲ့ဒီအချိန်မှာမှတာလင်ညီမြတ်စွာဘုရားကဒွေမီဘိကဝေယံတာပမစီတေနာနာဒေဝီတံပါဟောဒီစာဘကလေးဟာဘယ်လောက်ထီအောင်ကြားရတယ်လဲလို့ဆိုတော့စကြဝဠာတိုက်တဲ့တောင်းနတ်ဒွေပြမှာဒွေကြားရအောင်ထွက်သွားတဲ့အတ္တမှာပဲဒီဘုရားသာသနာမှာဖြင့် တရားဟောသောအနေနဲ့ပထမဆုံးထွက်လာတဲ့တရားသာဟာဒါပါပဲခုနကဟာဒီဟာတရားဟောတာမဟုတ်သေးဘူးနော်စကားပြောတာပဲဖြစ်နေတယ်ဒွေမူဘိကဝေယံသာပါပဲစီတေနာငါသေဝိတဗ္ဗဘိကဝေယံငောညာဥချက်သားတို့ဗာမစီတေနာယဟံငါဖြစ်သူကရောက်သောပုဂ္ဂိုလ်သည် ဒွေနဘာကုံသောအိမေအန္တာဣတိယအဆုတို့ကိုနာပတိသေဝိတာဘာမမိဝဲအကုန်ယဟနောစူရာဤဆိုလက်တန်သောတရားနှမျိုးကိုမမိဝဲမသုံးဆဲကောင်းမူကတမေတို့တရားနှမျိုးဆိုတာဘာတွေလဲဆိုတော့ယောစာယံကာမိတုကာမတုခံလိကံနုယောကောဤနောကံမောပောထုဇနိကောအနာရိယောအနာထတံဟိတော ရုပ်လည်းရုံညံ့နေရိုင်းလည်းရိုင်းပြတယ်ပုထုဇဉ်သူသူငါငါလူတို့ကနဲ့ဆက်ဆံတဲ့အလုံမျိုးလည်းဖြစ်တယ်အရိယာတို့ဤဥစ္စာအရိယာတို့ရဲ့အကျဉ်းလန်းစဉ်လည်းမဟုတ်ဘူးအကျိုးနဲ့နဲ့သာဆက်ဆိုင်နေဝါအကျိုးနဲ့ကိုသာဖြစ်စေနိုင်တဲ့ဝိတုကာမတို့၌ကိလေသာကာမချင်းဤတွေ့တဲ့အကျင့်ကိုကျင့်ကြံကြိုးကိုအားထုတ်ခြင်း အဲဒါကယဟန်သောမမိဝဲမသုံးဆွဲရမယ်ပယ်ရှားရမယ်ပထမအဖို့အစုတရားပါပဲတဲ့လောဘတရားပေါ့ယောဇာယံအတ္တကိလမထာနုယောဂောဒုက္ခအနာရိယောအနာထသံဟိတောဆင်းရဲခုဖြစ်စေတတ်တယ်အရိယာတို့ဤအလုံးမဟုတ်တဲ့အကျိုးမဲ့နဲ့သာဆက်ရှင်တဲ့ အတ္တကိလမထာနုယောဂခေါ်တဲ့မိမိကိုယ်ကိုမိမိပင်မအောင်အားထုတ်ခြင်းအဲ့ဒါကတော့အိန္ဒိယမှာမှပေါ်တယ်နော်သုဘောမှာတက်ပြီးတော့အိဒါတွေအဘောကနေကြက်ကြက်ပူးတော့လေးမျက်နာကမိဘုံကြီးတွေထားပြီးတကားလားအလဲကောင်းမှနေပြီးတော့ကိလေသာပူတွေကိုကိလေသာတွေမိခင်ပြစ်တယ်ဆိုတဲ့အဲ့ဒီအစင်းရဲ့ခန္ဓာမျိုးတွေ ဆောင်းတို့များမှာအန္တရာထကဆိုတဲ့အင်မတန်ချမ်းတဲ့ရဲ့ထဲမှာအင်္ဂါကျော်ကိုအာယုံတဲ့ကိလေသာတွေမျောတယ်ဆိုပြီးတကားလားအင်္ဂတန်ချမ်းတဲ့စီးရဲ့အချိန်မှာခင်ဗျားမြင့်စင်းပြီးတကားလားရေချိုးရဲ့အကျင့်တွေအဲ့ဒါတွေအန္တကိလမထာနုယောဂအဲ့ဒီတရားကိုလည်းပယ်ရှားရမယ်ဤဒီကိုဘိကဝေဥပ္ပံဒေနုပါကမ္မမိဇိမာပတိဝရတ္ထာဂတိနာအဘိသံဗုဒ္ဓ ချက်သားတို့ယခုပြောခဲ့တဲ့တရားနှစ်စုကိုမကတ်မရောက်ဖဲနဲ့အဲ့ဒီတရားနှစ်စုကကိုပြောလို့ကာမတုခန္ဓာကံနုယောဂအတ္တကိလမထာနုယောဂဆိုတာလုံမှန်းစဉ်အရပြောတယ်နော်တရားသဘောနဲ့ပြောလို့ရှိရင်ဖြင့်လောဘနဲ့ဒေါသနှစ်ခုမကတ်ဖဲနဲ့ဣတိခောဘိကဝေဥပ္ပံဒေအနုပါကမ္မမိဇိမာပတိဝရတ္ထာဂတိနာအဘိသံဗုဒ္ဓ လောဘပဲလက်မလိုက်ပါဒေါသပဲလက်မလိုက်ပါအလေကောင်းမှဖြစ်တဲ့မိဇိမာပတိပအကျင့်များကိုသင်တို့ဆရာငါဖရာကဗိညာတင်နေသိမြင်အခက်လေးဘယ်လိုကုန်သူရှိဆုံးစကုကရဏိညာနာကရဏိဥပါသမယအဘိညာယသံဘောဓာယနိဗ္ဗာန်ယသံဝတ္တတိဉာဏ်မျက်စိကိုပြုတ်တတ်တယ် ငါဖေရယခုတွေ့ခဲ့တဲ့မိဇိမာပတိပဒါလမ်းအားဖြင့်ဉာဏ်မျက်စိကိုပြုတ်တတ်ပါတယ်။ဒါဖြင့်ယင်အဲ့ဒီမိဇိမာပတိပဒါလမ်းကဒီကျေးဇူးတွေပဲလားဆိုတော့ဥပသမယကိလေသာခတ်သိမ်းကြီးအေးလို့ရံအဘိညာယထူသောဉာဏ်ဖြင့်သိမြင်လို့ရံသံဃောဓာယမဉ္ဇဉ်သစ္စာလေးပါးသိမြင်လို့ရံနိဗ္ဗာန်ယအနုပါတိသေတနိဗ္ဗာန်ခန်းဆန်းလို့ရံလို့ငါတံဝတ္တတိဖြစ်၏။ နုပါတိသေတနိဗ္ဗာန်တန်ရအောင်ကြိုးပင်းနိုင်တဲ့မိဇိမာပတိပဒါလမ်းပဲ။ကတမသာသဘေကဝေမိဇိမာပတိပဒါတထာရိနာအဖြစ်သံဗုဒ္ဓ
Sekhu kana ni jana kara ni uba tamma ya binya ya tambodha ya nibbana ya tambodhati. Ngāpi ya tīre. Abinya jūshī, tambodha jūshī, nibbana jūshī. Kīle da kati nyingi de. Da uba di de da nibbana jūya nainde. Mīsī ma pati vada jien sura pati ya dvi le lu tinche da lu mi lu shi yin. Ayami wa ariyo atengi komeko. Liya ti dan tamma di ti tamma tenka po tamma wasa tamma kamando tamma aziwo. Tamma wa yamo tamma tadi tamma tamma di tingi ka me pa vede. Tamma di ti sura pa le. Dukha te sagu diyam ato da tamuriya te sagu niyo da meka te sagu. Diyam ato de ti mire nyan tamma di ti. Tamma tenka pa sura pa le. Nikamma tenka pa. Tama eri nya amin dese na ba. Biswa kana sinyin lu bainai mi sude ka la jama. Tama tan buddha ta binyu miya sa phiya phi jangu nga phiya wunkhane. Tabe era phiya guru miya ka guru miya ye chong bjoda. Akhu nga dunga sa li bai ka bhagu bjoda le lu sura. Nizi ma pati vada sura badu khodo. Mizima Bati Vada Sura Megan Shibangu Kore. Tajin Yaswafiya de Virodo. Mizima Bati Vada Megan Shiba. Langzin would like Chen Luji and the Virodo to change their night. A Lucian Yu Lungiya, my Lam Yaswafiya, Lumizia, she. Mahoku. A Luda Kuru, Dinchedado, Lucian Chen, Mizima Bati Vada Megan Shiba, Dinchedado, Bizon Zime. Tolu luwa ma dunya safiya eri megen shi ba de nai tamma deiti phi aung tin che da do lo de tamma deiti phi aung tin che da do bwa mya ju ko a thau lo shi yin tamma deiti ne twe la de tin kappa ga be do ma meisa tin kappa phi lo me ya wu tamma deiti ne shin be twe sa ywe phi bo la de wa sa ga tamma wa sa be phi ya ma bo Kamanda le meisa kamanda me phi bu tamma kamanda tamma deiti shi de pogo ma meisa aziwa phi bi me ya bu tamma aziwa be la me meisa wa ya ma meisa tadi meisa tamma di so de meisa me kin ni phi bi me ya bu tamma deiti de khu tin che ta do pai lu nai lu shi bi so lu shi yin tadi tamma di Tama wa ya ma tama tadi tama tama di du be tin chit ta lu tana ma phit la lai me sait a yum ma pya ne tin chit ta lu ma mya chin ne a lu kaisa dwe thui pya mya ma ni chin ne nga jin gong kai ne ni lu tama deiti pai nai aung tin chit ta lu kai ya le tin chit ta lu tama deiti me kin su de patthama me kin phit lu shi yin chan ne me kin khona ba di nau ka yu lai la de lu A gong gong sung liye biong liye Ma kho bhe ne lai ba la ba li me da jau Tien chen ta do di dhokhe nyanam Dhokha da muriye nyanam Dhokha ni rodi nyanam Dhokha ni roda ka mi niya pa di vada ya nyanam Ayyan wu sa di tamma di ti sure Di sa nyan Di sa li ba gu Sin yin sin za de Dhokha nyan da muriya nyan ni roda nyan Mega nyan bong Tien chen ta do ato li Tukanyan bong di vidro lu belu atu yam dung su lo Tukanyan su da ho da gu kho de lu Le su le gan gan bia do ani ne idang ko ba na be ka we Tukan ari ya te sam San di bi do ka sara bi do ka bia di bi do ko marana bi do ka Abi ye hi tam bi ogo do ko Bi ye hi we bi ogo do ko yam be sam na le ba di tam bi do ka Tan ke di na bien su ba da ne ka na do ka Dukkha sura eri shibba khoda be chitaru. Eri shibba gu dukkha be lu tin chitaru ga di lu. Dukkha gu dukkha be lu diya ma ba asan le piya sura. Dukkha gu tin chitaru ga anna ma de ga asa ma tin tan diya de kun yi pa lu. Dukkha lu di ke lu tin chitaru bawa tan diya de lao ji le ni ya da. Sa di gu tin chitaru ga.
ทุกข์โลถิงเกเรทุกข์โลไม่ถิงเกวุสิ้นสึกกาสาดีกทุกข์เวปฏิตันนิตินิยาจิงอะเบปฏิตันนิตินิยาจิงมาฉันทาดาหมอวุอกุรสุจองนากูกะนัตตวะปฏิตันนิตินิยาบาลุอิเจมะปีปฏิตะโรตินิยาบาลุอิอุปปะปฏิตันนิตินิยาบาลุอิโลปฏิตะเรวุตวาปีรอติญเจตาโลกะฉันทาทุกข์ทินนิดาเด ทุกข์ကိုဒုက္ခမထင်လို့တဲ့ဒုက္ခမှန်သင်္ချေသားတို့သိအောင်ဒုက္ခဘယ်လို့ဆင်းခြင်းကြသိမြင်ကြရှုကြစိတ်ထဲမှာမြင်အောင်စဉ်းစားကြအသိဉာဏ်ဝင်အောင်သင်္ချေသားတို့ကြည်ကြဇရာပိဒုက္ခဥရတဲ့ဇရာကိုလည်းဒုက္ခအနေနဲ့သင်္ချေသားတို့ကြည်ကြဥရာဘယ်သူမှဒုက္ခလို့မမှတ်ပါဘူးဆိုဥရာဤအရတာကိုဒုက္ခအနေနဲ့သုံးဆွဲကြသေးတယ်နော် တချို့လဲရှိသေးတယ်အဲ့ဒါကြောင့်ဥဒါကိုလဲဒုက္ခအနေနဲ့မှဗျာဒိပိဒုက္ခမရဏံပိဒုက္ခံအဲ့ဒီအရာတွေမှာဒုက္ခရှိချက်ရှိတယ်အလုံးကြီးဓမ္မဆက်ကဘောဒနာသုတ္တမကြီးလေးဌာနကိုတော့ခေါင်းရင်းမှာစာအုပ်ရှိကြပါတယ်တချို့မှာရင်နဲ့ဝန်နဲ့ဗိုက်ထဲမှာပဲဒီအနှက်တွေရှိကြပါတယ်အဲ့ဒါကြောင့်မို့လို့ဒီလေးချက်ကိုတော့ပါဠိကိုလည်းမပြတ်မပြတ်ရွတ် အဲ့ကိုယ်လည်းမပြတ်မပြတ်ရွတ်ပြီးတော့ဆင်းရဲဝိခဝေဖြူကြစုကိုယ်တိုင်းဆင်းရဲတဲ့အခါကာလကြတော့ဣရန်ခောပဏ္ဏဒုက္ခံအရိယသစ္စာဤဆိုလက်တဲ့တရားအစုတွေကဒုက္ခအရိယသစ္စာမှန်လာပြီဇာတိပိဒုက္ခသရပိဒုက္ခဇာတိယသရယပြာတိယမရဏယအံပိယဟိသံမေဟောကပိယဟိဝိဘေယောက အကျဉ်းချုပ်အပြင်ဥပါဒါနဲ့ခန္ဓာ၅ပါးဒီဒုက္ခသစ္စာပဲလို့အဲဒီလိုဆင်းခြင်းခြင်းအပြင်ဒုက္ခညာမယ်ဒုက္ခညာနံဆိုတဲ့တဏှာဒိဋ္ဌိဖြစ်ကြရောဒုက္ခညာနံဆိုတဲ့တဏှာဒိဋ္ဌိဖြစ်ဖို့ရမြတ်စွာဘုရားကဤပါဠိကိုဟောတာဒါဖြင့်နှလုံးသွင်းတဲ့အနေနဲ့ဘယ်လိုသွင်းရမလို့ပဋိသန္ဓေတဲ့ဇာတိပေါ့ ဩနာတုဒီသန္တိနေရခြင်းဩခြင်းနာခြင်းသိခြင်းစံတိသရံပြတိမရဏအဲ့ဒီ၄ခုကဒီဘဝမှာဖြစ်အရင်အမြင့်ဒုက္ခပဲပဋိသန္တိဩနာတုလေးတွေရင်းမြင့်ဒုက္ခဖြစ်၏မရှောင်နိုင်မလွဲနိုင်တဲ့ဒုက္ခကြီးပဲနော်ဟိုနောက်ဒုက္ခကတော့မချစ်ရှင်တွဲချစ်သူကွဲနဲ့ လူလဲမရအဲ့ဒီအရာကတော့လူချင်းငါကိုမရတာကဒုက္ခဆိုတာကမလူချင်းအောင်နေရင်ဒါဒီဒုက္ခကတော်သေးတယ်မဖြစ်ဘူးမချစ်ရှင်တွဲမချစ်တဲ့တတ္တဝသင်္ခါရတို့နဲ့ရှင်တွဲရတဲ့ဒုက္ခကိုကိုယ်ကလွတ်အောင်ရှောင်လို့ရှိရင်ရသေးတယ်ချစ်သူကွဲနဲ့အစတဲ့ကိုယ်ကချစ်သူနဲ့မနေရင်ချစ်သူနဲ့ကွဲချင်းဆိုတဲ့ဒုက္ခမဖြစ်ဘူး ပဋိသန္ဓေဩနာတေဟုလေးတွေရင်းမြစ်ဒုက္ခဖြစ်၏အဲ့ဒီဒုက္ခလေးခုကတော့ဘယ်လိုမှဒီဘဝမှာရှောင်မရဘူးနော်ဒါကြောင့်ဟိုအမိမွန်းကိန်းအောင်လိုက်ကလေးကမြေလက်ကမလွဲ့တွေ့ရမယ်ဒုက္ခလေးမျိုးဖြစ်လို့ပဋိသန္ဓေဩနာတေဟုလေးတွေရင်းမြစ်ဒုက္ခဖြစ်မချစ်ရှင်တွဲချစ်သူကွဲနဲ့လူလဲမရအကျင့်ပြတော့ ပင်စဥပါဒါငါခန္ဓာသစ္စာဒုက္ခမှမောလားလို့အဲ့ဒီလိုစိတ်ထဲမှာအာယုံပြူပြီးတော့စဉ်းစားရင်စဉ်းစားတဲ့ဆင်းခြင်းနဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒုက္ခညာနာအယဒုက္ခညာခေါ်တဲ့တဏ္ဍာဒိဋ္ဌိမြင့်စီမှာပฏิပဒါဖြစ်နေပါတယ်ဒုတိယသမုဒိယသစ္စာကိုဖော်ပြတဲ့ ဣဒံခောပဏဗေကဝေဒုက္ခသမုဒိယအရိယသစ္စာယာယံတဏ္ဏဘောနောဘဝေကန္နန္တိရာဂတာကတာတတ္ထရာတတ္ထရာပိဏ္ဍိနိတေဟတိတံကာမတဏဘဝတဏဝိဘဝတဏကာမတဏဘဝတဏဝိဘဝတဏလို့အာယုံငါးပါးတွေ့ရာတတ်မဲ့တဲ့ကာမတဏသတ္တတာဒိဋ္ဌိနဲ့တွဲဖြစ်တဲ့ဘဝတဏဥစေတာဒိဋ္ဌိနဲ့တွဲဖြစ်တဲ့ဝိဘဝတဏလို့ အကျဉ်းချုပ်သုံးပါအကျယ်အပြင်တဏှာစစ်တရားရှေ့ပြတဲ့နောက်တဖန်ဘဝတိကိုဖြစ်စေတတ်တဲ့လောဘကဒုက္ခသမှုတွေရ
ဒုက္ခဖြစ်ကြောင်းမကောင်းတဲ့တဏှာလောဘသမုဒိယဒိသာလို့အဲ့ဒီလိုအာယုံပြုတဲ့ဒုက္ခဖြစ်ကြောင်းမကောင်းတဏှာလောဘမာဒိသာသမုဒိယမှန်မို့လားအဲ့ဒီလိုဆင်းရဲတဏှာချုပ်ရနိဗ္ဗာန်မာဒိသာနိရောဓမှန်မို့လားညစာပြရပဲလို့ဟောတော့ဣဒံကိုပန္နာဘေကဝေဒုက္ခနိရောဓဒုက္ခနိရောဓံရိယဒိသာ ယောတန်တာယေဝတဏှာယအတေသာဝိရာဂနိရောဓောတဏှာဤအကျွန်းအကြံမရှိချုပ်ရတဘာဝဟာဖြင့်ဒုက္ခနိရောဓဒုက္ခဤချုပ်ရနိရောဓသစ္စာဘယ်လို့ဟောတာတဏှာဤချုပ်ခြင်းဖြင့်ဒုက္ခဤချုပ်ခြင်းကိုဖော်ပြတယ်တဏှာချုပ်ရနိဗ္ဗာန်မှာသစ္စာနိရောဓမှန်မို့လားအဲ့ဒီလိုစဉ်းစားဆင်ခြင်လို့ရှိရင်ဖြင့်နိရောဓဉာဏ်ဆိုတဲ့တမ္မာဒိဋ္ဌိဖြစ်နေတာပဲနော် ဘုဗ္ဗသွားလိုက်အိုးဣရန်ခောပဏ္ဏဘိကဝေဒုက္ခနိရောဓဂာမိနိပတိပဒါရိယသစ္စာအယမေဝါရိယောထင်ကြီးကောမေကိုတရားထိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မဝါစာသမ္မကမ္မန္တောသမ္မာအာရိယောသမ္မဝါယမောသမ္မတတိသမ္မာသမာဓိနိဗ္ဗာန်ရောက်ကြောင်းကောင်းသောအတိကောင်းပြီအကြံကောင်းသံဆိုပြောကောင်းသောအပြုကောင်းမှုသင်္ဝေကောင်းရေလုံလအကောင်းထတတိ ကောင်းပြီဒီကြီးဒီစွာဤရှိဖြာသစ္စာမေကမှန်မို့လားကောင်းသောအာယုံကိုကြံစည်ခြင်းသစ္စာ၄ချက်ကိုကြံစည်ခြင်းပေါ့နော်ကောင်းသောအကျံသမာသင်္ကပ္ပကောင်းသံဆိုပြောသမာဝါစာကောင်းသောအပြုသမာကမ္မန္တကောင်းမှုသင်္ဝေသမာအာဇီဝကောင်းရေလုံလသမာတတိ ကောင်းပြီဒီစွာသမာသမာဓိဤရှိဖြန်းသစ္စာမေကမှန်မို့လားအဲ့ဒီရှိခုကိုမေကသစ္စာလို့အောက်မေ့ပြီးတော့ဆင်ញင်ပြီးတော့ပွားများနေလို့ရှိရင်ဖြင့်ဒုက္ခဉာဏ်ဒုက္ခသမုဒိယဉာဏ်ဒုက္ခနိရောဓဉာဏ်ဒုက္ခနိရောဓဂามိနိယပတိပဒါယဉာဏ်ဆိုတဲ့သစ္စာဉာဏ်၄ချက်တို့တွင်စတုဋ္ဌဉာဏ်ဖြစ်တာပဲသမာဓိဋ္ဌိဖြစ်တာပဲနော် ဒီတော့ဘုန်းကြီးအလိုကတော့ရဟန္တာပရိသတ်တွေရှေ့ကိုမလှမ်းရပါနဲ့တော့အခုအဲ့ဒီလေးဌာနကနေပြီးတော့ကလားပါဠိလိုတသွဲမြန်မာလိုတသွဲလင်္ကာလိုတသွဲကိုယ်စီကိုယ်ငါဆင်ရင်ပြီးတော့ဘဲတရားကိုသိညပါစို့လို့ဒီလိုပဲပြောကြတယ်ဘာလို့လဲရှေ့ကိုလှမ်းမြောက်ကြည့်စမ်းညစာပြာကိုရောတိုင်းသစ္စာလေးပါးတို့တန်တပါးတပါး၌ သစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်လို့သုံးပါးသုံးပါးစီဖြစ်ပုံသစ္စာလေးပါးဆိုတော့တစ်ဆင့်နှစ်ပါးရခဲ့တယ်အဲ့ဒီတစ်ဆင့်နှစ်ပါးသောဉာဏ်အမြင်မတန့်ရှင်မတန့်စင်သေးသေးငါဖျားသေးတာလေးညူဖျားဖြစ်ကိုဝန်ခံဘူးအဲ့ဒီဉာဏ်အမြင်တန့်စင်မှတာလေးညူဖျားဖြစ်ကိုဝန်ခံတယ်အဲ့ဒီလိုဟောလိုက်တာပဲအဲ့ဒီနောက်နာကဘာပါတော့ဤဆုံးမိရတဲ့ကာထာမဖက် ဆုံးမိရတဲ့ဖြစ်တဲ့တရားဓမ္မကိုဟောတဲ့အခါရှင်ကွန်ဒိဉ္ညမှာသောတာပတ္တိမဉ္ဇဉ်ဥရတယ်ဒါပဲနော်အဲ့ဒီနောက်နာကဗာလီပါဒလေဓမ္မစက်ကခေါ်တဲ့ဓမ္မစက်ကြဒေသနာများတူတရားဥပ္ပဒပင်ညဆွာဖေယလီစီရောမူဖြစ်စီရောမူတဲ့အခါဒေသနာညာကွန့်လီရောမူတဲ့အခါကြတော့သတုမာရဏ္ဍွေဘုံမဇုဏ္ဍွေ သတ္တမရေနှစ်တွေတာဝတိနာယာမတုတိတဏိမာနရတိပရဏိမိတာဝတဝတိမှာအထက်ဗြဟ္မာတိုင်အောင်ကောင်းကြီးကြွေးကြောကြတဲ့အတန်တွေဧတံဘဂဝါတံဗာရာဏတိယဣတိပတ္တနိမိဂရာယေအစရှိသည်ဖြင့်အစဉ်စဉ်ကြွေးကြောကြတယ်ဆိုတဲ့အကြောင်းပဲပါတာနော်တရားလုံငန်းကတော့ကုဏ္ဏင်္ဂ၄ခုပဲ အဲ့ဒီနောက်နာကြတော့မြတ်စွာဘုရားကရှင်ကုဏ္ဏညအတွက်အညာတိဝတ္တဘောကုဏ္ဏညအညာတိဝတ္တဘောကုဏ္ဏညစัจ္ကြဝဠာတိုက်တသောကကြားလောက်အောင်ရှင်အင်းအရှင်ကုဏ္ဏညအတွက်ဥဒ္ဒံကျွေးရတော်မူခဲ့တယ်ဘောဝချင်းတော်ကုဏ္ဏညကုဏ္ဏညဒီအညာတိဝတ္တသစ္စာ၄ပါးတရားကိုသိခဲ့လေပြီတကားလို့စัจ္ကြဝဠာတိုက်တသောနှံ့အောင်ကျွေးကြပေးလိုက်တယ် သောတာပန်ဖြစ်တာကိုပြောတာအဲ့ဒီလိုဖေယကိုတော်မြတ်ရှင်တို့ကဥဒံကျွေးရတာကိုစွဲ့ပြီးတကားလာနောက်တစ်ချိန်၌
အရှင်ကွန်းနေညကိုအင်ညာတိကွန်းနေညလို့ခေါ်ရတယ်။ဘာဖြစ်လို့ဆိုတော့ခါနုကွန်းနေညလို့ဆိုတာကရှိသေးတယ်နော်။တင်းကိုကြည့်ရထင်ခံရတဲ့ဥကွန်းနေညကရှိသေးတော့ဒီအရှင်ကွန်းနေညကိုတော့အင်ညာတိကွန်းနေညလို့။မြတ်စွာဘုရားကအင်ညာတိဝတ္တဘုကွန်းနေညလို့ဥဒ္ဒံအကျူခံရတဲ့ကွန်းနေညပဲလို့ဒီတောင်အင်ညာတိကွန်းနေညဒီဖေးကငါနာနာမှာဖြစ် အစဆုံးကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်ပါပဲတဲ့လူပြည်လောကကဘာဖြစ်လို့အစဆုံးကျွတ်တန်းဝင်ရတော့အတိတ်ဘဝကသူ့ကောင်းမှုတွေရှိခဲ့တယ်တဲ့နော်အတိတ်ဘဝကဗာရမီပြည့်စုံလို့ဗာရမီပြည့်စုံလို့သာဝကဘောဓိဆိုကြီးပွင့်ငါးနည်းဖြစ်တဲ့မကြာမီတခုသောဘဝကသူတို့ညီနောင်နှစ်ယောက်ကောင်းမှုကုသိုလ်အတူတူပြုခဲ့ကြတယ် အဲ့ဒီလိုပြုခဲ့ကြတဲ့နေရာမှာအကူကြီးကလေသမားဘဝမှာလေလုံးတော့ဒီနေ့မျိုးကျွေးတော့မယ်ဆိုပြီးတော့မျိုးထုတ်လာရင်မျိုးဦးဆိုပြီးအဲ့ဒီထဲကတဆုံးနှုတ်ဆက်လေးယူပြီးတော့အဲ့ဒါလဲလှူလိုက်တန်းလိုက်ပြေးလိုက်မိုးလိုက်တာပဲတဲ့သူကအူးဒီလိုလှူတယ် အဲ့ဒီလိုမျိုးဦးကြည့်ပြီးတော့လှူပြီးတော့တန်းပြီးရေဆိုတဲ့အခါကျတော့စိုက်လိုက်လို့စဘာပင်လေးပေါက်အဲ့ဒီထဲကစဘာနန်းလေးထွက်မြို့ရေကလေးရဲ့လို့ရောက်လာလင်းမဲ့သူ့ညီကိုတိုင်ရင်လေဟိသူ့စဘာပင်ဒီအနှမ်းထွက်လာပြီမြို့ရေလေးရောက်လာပြီသူ့လှူကြအောင်ဆိုလာကွယ်ဒီလိုပြောတဲ့အခါကျတော့ညီဖြစ်တဲ့ပုဂ္ဂိုလ်ကစဘာပင်ကူးမှအနှမ်းထွက်စ အင်မတန်သူဖြစ်စည်းခြင်းတယ်သဘောမတူနိုင်ဘူးကိုကြီးရဲ့လို့ပြောတော့အကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ကဒီလိုဖြစ်ငါလှူခြင်းလို့လှူရမှာမဟုတ်ဘူးဒီတော့ယခုအချိန်ကပဲတဝက်ခွဲမှာပဲဆိုသူတို့ဘိုင်းကိုယ်တို့ဘိုင်းဒီလိုခွဲခဲ့အဲ့တော့အကိုကြီးကမိမိဘိုင်းနဲ့အဘိုင်းကစဘာမှာအနှမ်းထွက်လို့နှုတ်ရွေးဝင်လာတယ်ဆိုရင်ပဲအဲ့ဒါနှုတ်ရည်လေးတွေကျက်တရားတို့တင်းလေးတွေထောပတ်တို့န
kelo. Mungzang lola bi so de akanja lola mungzang u so bido. Takare duwa so so. Mungzang ne ma u zong takare tua la de hago. Lula jana bede. Sabavo wa ma be. Dolo jado. Sabari jin yolo sabaji bi so de patama zong jay like de. Leso go lula da. หากောက်ไล่ทุ่งยามมีซื้อတော့ปฐมกောက်ไล่ทุ่งมาตูหลูบ่ท้าไล่ตาเวหลูไล่ตาเวกောက်ไล่ทุ่งပြီးတော့လှင်းနေတိုင်နေနေပုဂ္ဂိုလ်ကရှိတယ်လှင်းနေမဟုတ်တော့ငါလိုက်ဆယ်လိုက်စသည်ကိုတဝန်တစ်ဖွဲ့ဖွဲ့ဖွဲ့ပြီးတကားလာကောင်းနေရွရွတဲ့အခါမှာလည်းပဲပထမဆုံးဖွဲ့တယ်ပထမဝန်ကိုဖြင့်အဲ့ဒါသူလှူရမဲတဲ့အဥပဲဆိုပြီးတော့လှူခြင်းနဲ့ပုဂ္ဂိုလ်ကြတော့ เอริกาณีปิตกาละกောက်เนตะลิ้นเนมาชื่อราပြီးတော့စဘာနေအဲ့ဒီလိုနေတဲ့အခါမှာပထမဆုံးနေလို့ရတဲ့စဘာအကူကလေးကိုသူစုထားတယ်တလင်းဦးအဲ့ဒီတလင်းဦးတွေကနေပြီးတော့ကြတော့စဘာလှေ့လို့အမှိတ်တရိုက်သေးစင်ကြေးပြီးဆိုတဲ့အခါကြတော့အဲ့ဒါလှေ့ဦး လူရမီလူရမီပေါ့အဲ့ဒီစဘာလှေ့ဦးပြီးတကားလာကြီးတဲ့သွန်တော်မယ်ဆိုတော့ပထမဆုံးထန့်လာတဲ့စဘာကိုကြီးဦးဆိုပြီးတကားလာအူကိုရဲ့နေရာတိုင်းနေရာတိုင်းကအူအဖျားယူပြီးတော့လှူဒါန်းတဲ့အတွက်ဒီဖေရသာသနာမှာသူကအဆဆုံးသောတာပတ္တိမဲ့ဖို့ရောက်ပြီးတကားလာကျွတ်တန်းဝင်ရတဲ့တတိဖြစ်ပါတယ်တဲ့နော်အဲ့ဒီလို ညကိုနေရောက်ရှိကြတဲ့အနေငယ်ကတော့အကိုကြီးလိုအူးတွေခဏခဏတော့မလူနိုင်ဘူးစဘာသိမ့်ပြီးတဲ့နောက်ကလာကြတော့မှတချိန်တည်းပဲနောက်ဆုံးမှလူတော့မယ်ဆိုတဲ့အဲ့ဒီစေတနာအဖြစ်သူကလည်းလူပါဤသို့သောလူတဲ့သူကနောက်တချိန်ဒီဖေရသာသနာတော်ကြတော့နောက်ဆုံးပစ္စည်းမှာသာဝကဖြစ်တဲ့အရှင်သူဗတ္တကြီးလာပြီးတော့ဖြစ်တယ်တဲ့နော်အဲစဘာဦး ကိုကြီးလူခဲ့တဲ့အကိုကြီးကတော့သာဝကဥဖြစ်တဲ့အရှင်ကုန်းညံ့ဖြစ်ခဲ့တယ်။ဒါပေမဲ့လို့အဲ့ဒီကောင်းမှုကလေးတွေကွက်ပြီးတော့မကြည့်နေနဲ့နော်။သူတို့စူတောင်းကိုကဟိုတုန်းကလာခဲ့တဲ့စူတောင်းအတိုင်းလာခဲ့တာ။
ဒါပေမဲ့လို့ပါရမီပြည့်လို့ပါရမီအထွတ်တတ်တော်မယ်ဆိုတဲ့အခါကြတော့သူတို့ဖြစ်မဲ့ဟောဒီညာရဲ့ပွင့်မဲ့အစီအမံတိုင်းအဥကူချက်လူရတယ်နောက်ဆုံးမှလူတွေဆိုတဲ့အကြောင်းကြီးဟာဖန်တီးဖြစ်ပေါ်၍လာရတာပါပဲတဲ့အဲ့ဒီသုဒ္ဓံဆုံးနာကိုလမ်းပြီးတော့ကြည့်စမ်းရှင်ကိုနိညာသောတာပန်ဖြစ်တော့ မြတ်စွာဘုရားထာနိုင်လေဘုရားဗန္ဒီဘဂဝါတောတန်တိကေပပိသံလေဘုရားဥပသံဗဒံလို့မြတ်စွာဘုရားတပည့်တော်မြတ်စွာဘုရားဓမ္မရှင်ယဟန်ကဖြစ်ကိုရရရစေလို့ဆရာထားခဲ့ငကိုယ်တော်ကမြတ်စွာဘုရားကဘိက္ခုလို့မခေါ်ဘူးလားခေါ်တယ်ဒါပေမဲ့လို့သာသနာပြင်ပကဖြစ်တဲ့ဘိက္ခုပဲရှိသေးတယ်နော်သာသနာပြင်ပမှာ ဘုရားမြတ်စွာသာသနာ့ကျွမ်းကရဟန်းတော်မဖြစ်သေးတော့အရှင်ကွဋ်ဉ္ညကမြတ်စွာဘုရားကိုလျှောက်ထားပြီးတော့ယဟန်ဖြစ်ကိုရပါစေရှင်ဖြစ်ကိုရပါစေလို့ဆိုတဲ့အခါကျတော့မြတ်စွာဘုရားကဓမ္မစကြာတဲ့ပါရမီဥလာအေဟိဘိက္ခုတိဘဂဝါဟောစာသံခံတောတံမောစရအပြမစရိယံတမ္မာဒုက္ခတအန္တတိရိယာယဟောဒီပါဠိဟာဆန်း ဘုရားကိုယ်တော်မြတ်ရွှေနုတော်ကထွတ်တွန်းကတော့အေဟိဘိက္ခုသွမ်ခန္တောတံမောစရအပြမစရိယံတမ္မာဒုက္ခတအန္တကိရိယာယစကားတော်တွေဟာတန်းပြီးတော့ဒီအစဉ်အတိုင်းထွက်တာပဲဒါပေမဲ့သင်္ခါရဏတင်းနဲ့ပထမဒုတိယတတိယသတုဒ္ဓပြင်စမဆန္ဒသင်္ခါရဏ၆ကြိမ်တိုင်အောင်တင်တော်မူခဲ့တဲ့ပါဠိအစဉ်ကအေဟိဘိက္ခုတိဘဂဝါအဝောစာ အေဟိဘိက္ခုနောက်ကဣတိဘဂဝါအဝောစာဤသို့မြတ်စွာဘုရားဟောကြားတယ်စကားလူကြားတဲ့ဖြတ်ပြီးထည့်တာဒါကိုသိစေခြင်းလို့တို့မြတ်စွာဘုရားမိန့်ကြားတော်မူတဲ့စကားထဲမှာအေဟိဘိက္ခုဘိက္ခုချက်သားရအေဟိလာလို့သွားခါတော်ဓမ္မမေဟာငါဘုရားဒီဓမ္မတရားကိုသွားခါတော်အစလဲဆုံးသုံးပါးဆုံးကောင်းခြင်းကုန်နဲ့ ပြီးဆုံးသင်ရှာဟောကြားအပ်ခဲ့လေပြီစရဗြဟ္မစရိယံတမ္မာဒုက္ခသာအန္တကိရိယာယတမ္မာအကျုံးမဲ့ဒုက္ခသာသက်တန်တာယဝိဒုက္ခဤအန္တကိရိယာယအဆုံးရောက်အောင်အဆုံးကိုပြုခြင်းငါဗြဟ္မစရိယံမြတ်တော်အကျင့်ကိုစလားစလားဤမနေမနာသင်ချစ်တာခြင်းကြံပွားများအားထုတ်ပါလေလို့ဘုရားမိန့်ကြားတဲ့စကားတော်တွေဟာစာပိတ်သုံးပိတ်လောက်ရှိတယ် အဲ့ဒီသုံးပိုက်ထဲမှာအေဟိဘိက္ခုဆိုတဲ့နှစ်ပုတ်အဆုံးမှာပဲရှင်ကွဋ်ဉ္ညကသောတာပန်ရှင်ကွဋ်ဉ္ညကအဋ္ဌိမယဒဂိုးကျင်ပြီးတဲ့တပိတ်ဒဂိုးကျင်ပြီးတဲ့သင်္ကန်းဒဂိုးကျင်ပြီးတဲ့ဘေးခေယရှိပအသင်လွယ်ပြီးဝတ်ပြီးယုံပြီးဖြစ်တဲ့အဝါ၆၀ရာတော်မူပြီးတော့မထေသူမြတ်ကြီးပမာဘေးခေယရှိပလွယ်ပြီးသား ရဟန်းတို့ကြီးဖြစ်ခဲ့စာပိုက်ကဘယ်လောက်များလဲအေဟိဘိက္ခုသွမ်ခါတောတံမောစရဗြဟ္မစရိယံသမ္မာဒုက္ခတအန္တကိရိယာယလို့စာပုတ်ကိုပုတ်ရှိတယ်အဲ့ဒီကိုပုတ်ထဲမှာအေဟိဘိက္ခုပထမနှစ်ပုတ်ဆုံးရင်ပဲရှင်ကွဋ်ဉ္ညကယဟန်းတို့ဖြစ်သွားတယ်အဲ့ဒါကိုသိစေခြင်းလို့သင်္ခါရဏတိမထေသူများဆက်ဆက်တို့က အေဟိဘိက္ခုနောက်နာကနေပြီးတော့အေဟိဘိက္ခုတိဘဂဝါအဝောစာလို့ဖြတ်ပြီးတော့မင်ကြားခဲ့တာတဲ့နော်။သာဝတ္တန္တအာယသမတောဥပသမ္ပဒအဟောတိဆိုတဲ့နောက်ဆုံးစကားကအေဟိဘိက္ခုလို့ရှင်တော်ဖျားခေါ်တော်မူလိုက်ခြင်းပင်လင်အေဟိဘိက္ခုယံခံခြင်းဖြင့်ယံခံခြင်းပါပဲတဲ့။သိနေဝင်ပြီးတော့ယံခံမနေရပါဘူးလို့ဆိုလို့တယ်နော်။ဒီတော့ဓမ္မဆက်ကဘောဓနာတုတ်တံနောက်ဖြတ်ကြည့်မယ်ဆိုလို့ရှိရင် ကိုစရရတာတဲ့အရှင်ကွဋ်ဉ္ညတို့စတော်မူတဲ့တရားဖို့ကြီးအဲ့ဒါမြင်ရတာပဲနော်ကိုလူဖို့ကတော့စောစောစီစီကပြောတဲ့ဒုက္ခသမုဒယနိရောဓမေကဆိုတဲ့သစ္စာဉဏ်၄ပါးပေါ်အောင်သဖြင့်မြတ်စွာဘုရားဟောကြားထားတော်မူတဲ့ဣဒံခောပနာဒုက္ခရိယသစ္စာကိုယ်တိုင်လို့ရှိရင်ဘိက္ခုဖြုတ်ထားဣဒံခောပနာဒုက္ခရိယသစ္စာသာတိပိဒုက္ခသရာပိဒုက္ခ ယံဒီပိဒုက္ခမရဏံပိဒုက္ခံအပိယေဟိတံပြောဟောဒုက္ခပိယေဟိဝိပယောဟောဒုက္ခယံပိဿံနလဘတိတံပိဒုက္ခံသံခေတိနာပိစုပါဒနခန္ဓာဒုက္ခလို့ဒီအတိုင်းယွတ်နေပါဠိနဲ့မတင်သေးဘူးပါဆိုလို့ရှိရင်ပါဠိတစ်ချက်မြန်မာတစ်ချက်အနဲ့နဲ့ဆို
ဟာဓာရင်မအမရာတိဘုပ္ပဆိုလို့ရှိရင်မတိတန်ဒီဦးနာတိဟူလေးတို့ရင်းမြစ်ဒုက္ခဖြစ်မချစ်ရှင်တို့ချစ်သူကိုနဲ့လူလဲမရအကျင့်ပြတော့ပင်စားဥပါဒါငါခန္ဓာဒုစဒုက္ခမမောလားလို့အဲ့ဒီလိုဆင်းခြင်းဒုက္ခညာဖြစ်ကြရောဒုက္ခဖြစ်ကြောင့်မကောင်းတဲ့နာလောဘမှန်သစ္စာသမှုရိယမမောလားသမှုရိယညာဖြစ်ကြရော အဲ့ဒီနှစ်ချက်ဒီအလုတ်သစ္စာအလုတ်သဘောဟိုဘက်ကနိရောဓနဲ့မေဃဆိုတာလောကုတ္တရာတရားမှာသွားပြီးတော့သစ္စာကမ္မဋ္ဌာန်းစည်းရနေရတာမဟုတ်ဘူးနော်တကယ်အလုတ်သားကဤသစ္စာနှစ်ပါးပဲဖြစ်တယ်ဟိုဘက်ကနိရောဓနဲ့မေဃကဂုံကျေးဇူးကိုဆင်ရင်တဲ့အနေနဲ့သာလဲသူတို့ကိုစဉ်းစားရတာတကယ်လုတ်သားကမ္မဋ္ဌာန်းအနေနဲ့တော့ ခန္ဓာကမ္မထရှိတယ်အာယတနာကမ္မထရှိတယ်ဓာတုကမ္မထရှိတယ်သစ္စာကမ္မထအားထုတ်တဲ့ပုဂ္ဂိုလ်ရှိတယ်ပဋိစ္စသမုပ္ပါဒကမ္မထအလုပ်ရှိတယ်သစ္စာကမ္မထအားထုတ်လို့ရှိရင်ဖြင့်ဒီဒုက္ခသစ္စာနဲ့သမုဒယသစ္စာနှစ်ပါးကိုပဲဤနည်းဖြင့်ပွားများအားထုတ်ရမယ်ဒါအလုကမ္မထမေအဲ့ဒီအလုကမ္မထကိုမှန်မှန်မလုပ်သေးပဲနဲ့ဘာကြောင့်မအောင်ဆုံးခေတ်တဲ့မနင်းသေးပဲနဲ့ ဟိုအတဆုံးကကိုယ်ကူမြောက်အထက်ရောက်ချင်းပြီဆိုရင်တော့ဒါတော့ရောက်လို့မရဘူးနော်ခုံကျော်လို့ပဲကတိလေးကားကရောက်ချင်းရောက်နိုင်တယ်လို့ဆိုစေကားမူလုပ်ငန်းစဉ်တရားလုပ်ငန်းစဉ်ကတော့အဲ့ဒီသစ္စာကမ္မထအလုပ်ကိုလုပ်မှအချင်းကြတော့မှန်မှန်ကြီးတာလေးကားကတဲပြီးတော့သွားပါမှန်မှန်ကြီးလေးကားကတဲသွားလို့ရှိရင်အကြောင်းပေါ်ရောက်ပါလိမ့်မယ် အဲဒါလိုပဲသစ္စာကမ္မထအလုကမှန်မှန်ကြီးလမ်းလို့ရှိရင်အရှင်ကွန်းနှင်းညလို့အရှင်ဘဝပပတ္တိယမဟာနာအတ္တိမထီသူညတုကဲ့သို့မိမိတို့ဤမှန်တောင်းတာတဲ့မညံဖူညာနိဗ္ဗာန်တည်းဟုသောရွှေမြို့နိဗ္ဗာန်တည်းဟုသောကျောင်းကိုကူးစံရောက်ရပါလိမ့်မယ်ကဲဒီတိမေတရားကိုသိညာဆိုနော်ဤသို့လင်ဓမ္မဆက်ကဘဝတဏသုတ်တံဒေသနာတဲ့မြတ်ကို အစနိဒံမဟာနိဒံနဲ့တကွာကြာနာရခြင်းဒေနမဟာနိဒံနဲ့တကွာကြာနာရခြင်းဓမ္မသဘာနာကောင်းမှုကုသိုလ်ကံစေတနာတဏ္ဍဂုံတိလတို့ကိုစောင့်တည်ကြရခြင်းတိလမေရကောင်းမှုကုသိုလ်ကံစေတနာဤဒေသနာတို့၌လာရှိသည့်အတိုင်းဒုက္ခသမုဒယသစ္စာကမ္မထံဉာဏ်အမြင်မိကြသည်များစီပြံပွားများအားထုတ်ရခြင်းဘာဝနာမရကောင်းမှုကုသိုလ်ကံစေတနာဤတိုက်တာဝေဒရင်သုံးသောသင်္ကားတော်တို့ကိုအမှုထား၍ အနိယပါပဝင်းကျင်တိုက်တာတို့မှာသံဃာတော်အရှင်မြတ်တို့အမှုမြတ်တော်ဝါစုသံခဲဝေဘောဇင်းတို့ဖြင့်တရားကြည်ယူလူတိုင်းရခြင်းဒီဟုသောဘောဇနာဒါနကောင်းမှုကုသိုလ်ကံစေတနာဤတိုက်ဤတာဝေတရင်သုံးသောသင်္ကားတော်အရှင်မြတ်တို့အားဝါစုသင်္ဃာတိယတိအစုံစီကဆူရခြင်းဒီဟုသောဝိဇာဝါတိကစီဝရဒါနာကောင်းမှုကုသိုလ်ကံစေတနာ ယခုအခါတည်းဟန္တာပရိသတ်တို့အာဓမ္မပူဇာဖြစ်ဖြင့်ယူမှန်ရာရာတေရဓမ္မဟုထုတို့ကိုလူတိုင်းရခြင်းဒါနမေယာကောင်းမှုကုသိုလ်ကံစေတနာဓမ္မပူဇာဒါနမေယာကောင်းမှုကုသိုလ်ကံစေတနာဤသို့စသည်များမြတ်ဘောင်းဟာသောကောင်းမှုကုသိုလ်ကံစေတနာရရကြောင့်ဒုက္ခသမုဒယနိရောဓမေဃတိဟုသောသစ္စာ၄ပါးတရားတို့အနှင့်ဖရိယသဗ္ဗညုအလိုတော်ကြဒုက္ခသစ္စာသမုဒယသစ္စာတိဟုသောဤသစ္စာ၅ပါး၌ သစ္စာကမ္မထံငုံညစီးပြန်ပွားများအကျိုးကိုအားထုတ်ကြသည်ဖြင့်နိရောဓမေဃတိဟုသောသစ္စာနှစ်ပါးတို့ရှိကြသည့်အနေနဲ့၄ပါးသောမေညာတို့ဝအတိအသေးပါရှိသောမဂ္ဂင်၈ပါးတိဟုသောမေဃသစ္စာမေဃဘာဝနာဖြင့်ဒုက္ခခသိဉ္ဇာဖြစ်သောအသင်္ကတတ နိဗ္ဗာန်ပရမတိဟုသောနိရောဓသစ္စာမြတ်ကိုအရဟံတဖူပေါ့အရဟံတမေအရဟံတဖူပေါ့ကိုးစီကိုင္ကဆက်ရောက်ကြပါစေကုန်သည်ယဉ်ကျေးမှုတုံတန်းစင်လာအယ ဘာသာရေးဆိုင်ရာကျင့်ကြံမှုပွဲလမ်းကြီးကြီးငယ်ငယ်အစုအဝေးနဲ့ပြုလုပ်ကြတဲ့အခါမှာပရိစ္ဆေဆုံးကြီးပြီးဆိုရင်နိဗ္ဗာန်သောဓမ္မဂေါတကပြုလုပ်တဲ့ပုဂ္ဂိုလ်က
ยังไม่เอาตัวมาก็เท่าที่แต่ในกองพิลามีอาการอยู่จ้าบ้างจู่ขมิ้นสูดเลยอาจารย์ไปแล้วอยู่เชียงแล้วก็อุบามาโมอุจจาระคู่ตอนนั้นโมเชียงโมชุ่มเลยตัวเลขมาชี้จ้าเลยชื่ออุดังเดียดีแล้วก็เนี่ยแล้วก็เชียงเชียงไม่ใช่ไหมแต่ยังเนี่ยตั้งยี่ตั้งยี่เท่กีกาสูดเลย วันนี้วันจันทร์จูเลยอาจารย์ก็จะเรียนเนี่ยจูจ้าเดี๋ยวทุกอาทิตย์แต่มาก็จะการที่จะจูจ้าในบางส่วนที่เราจะปกกันยังไงต้องมาก็ท้อยแต่ในกองพิการเนี่ยชอบดีขันอยู่จ้าบ้างก็เขมียาเลยแต่ยามูชงนั่นยังบูชาบ้างตัวเราเองอันนี้ก็มีที่หัวก็ช่วยอุดังดูดี这边也在，这边也在，我干啥？我干啥？啥事的？有人拿东西啊，干多的，适当，给干当的呀，面比较多的。为什么这个呀？我比如，一样的嘛，一样的，就要这片的这片，谁去看嘛？比如嘛，你。 哎，这个标价，售价的，阿干嘛？俺这龙，恁这龙，人家的阿张一个龙，这龙皮薄，拉不一样，啊对。多个木阿古多少的呀？人生的古个，多个木阿古多少岁的皮嘛？恁说的人家的阿张一得当，俺说的人家的阿张一得当皮吧？阿古多白嘛？ 阿古多少？二十九斤，少嘛皮嘛？阿古多呢？三亚阿张德当德当脱的了。古多白三亚马列维人啊，东方的多嘞，所以我干啥马列维出发的？我这龙皮拉不一样，对，马古多少岁的？二十九个皮嘛，我阿张比干的，阿张脱的。 干嘛？那个土啊，土呗，二十九斤。干嘛？那个二十九斤。哎，你说，骨头多少岁的？二十九个，二十九个。当当当当，马头马亚的，六岁车，酒店，阿阳，王庙，哑巴。哎，你咋不对的？出入银行要培养这样干啊？有人来跟我阿哥妈妈做这事。 人生当中，格里婆话培养嘛，培养嘛，刚刚嘛，没别的亲嘛，没多些啥，比方说嘛，讲嘛，给到家里干部去干，没有干，别，那把多大岁数的，别别，你几年，你姑妈人听，你干那个人，土别别，你几个，原来俺都嘛阿西坡格多的，本来嘛，虽然那边谈到，马哈古多岁岁的被收了。 业绩也一千，大家嘛努力啊，干的呀！大家那叫中青等，俺们社交破了来，俺们社交破了来，俺们的经济经济也俺们培养起来了，培养起来了，当然起来了，原来俺们也中嘛这个，培养的比较，有的俺们也来，我们也辛苦，工作拼命忙的哟，干了吧，一千培养出来，一千嘛，得当得当来。 马古多少的，理解过个理解过个少了，马古多少岁都办理不到，一年呢，秘密都看到阿些我得做人，社交、秘密，哎，阿些嘛秘密都看到阿些呢，原来中国呢，不得多，家人讲我是讲没有讲，阿别，你阿姐啦，阿你阿娘没需要不，也中间出不了。 看那个时间，你的没有得米，没有得路，这还要撇吧？哎，你看嘛，路两个的不，一时间解决谁出米的，没有得米，没有得的，没办法找。啊，一出米路，看那个段新米的，起码半工半年的，我工我前年那两工两年，半工对吧？我工对吧？那两工对吧？当着路，当着路呗，起步再看，当着。 土地不是把它，没有的，没有的米多的，米多土地新鲜多，我看那些年的，而且嘛，地上表面在那照顾，起步越看，没办法，看到米长了，俺们的地方呢，那个哈边上地上，咱们也长米。
Asin biya demi rodi buba che. Emadan sin jero khanda go shi ni. Di kusin jero khanda go shi ni le demi rodi. Asin biya dhamma darana gong kru gan di hudo uzai pan hui. Nava di la di hudo wo gong sara ngam yu nanda gong nanda biang. Ngam yu go. Panya lu jang wu ya lu jang lin ya lu jang tong ban ba le tong khan ma le asin biya. Anugang katawa tilam di tatmi bandi. Bandi asin biya anugang chimyong mugu katawa tiyue. Mereka biro atilam karana kong kong kong. Uzaik panya dakwa ngakang do tila di hudo. Wokong sara ngamyo nanda kong. Nanda biang ngamyo di takaruna shishu. Biro muja bagong kya. Kong. ไปต้องนำมาจะเจงมากกูดูพี่ยามพี่นะเจงเหี่ยวเลยโทษอันดูปาลีโลต้องถ้าที่ยามพี่ต้องเจงเหี่ยวเลยไปโทษอันดูปาลีโลต้องเนาะที่ถ้าไปจะกูร้องอ่ะบ้าจำไปเลยยามมาหังว่าจะมีตังวันดีท่าจะมาอยู่มาดีกับบ้าสู้ไรต้องอามาบันดีบ้าลูกจะได้รู้เสียจะได้รู้สู้ยังเปลี่ยนจะบ้าสิ เอ้ยยามหามาดามีตั้งวันที่ท่าลุสู้ไรเจ็บที่จะไปเรื่อยปูรอเยสู้อยู่ยังไงจะได้ก็มาเอาปองตูรอปองตูแต่ในกองสู้เรื่อยอุจัยปันด้วยงานวันที่ละสู้เรื่อยหัวกองสลังงานอยู่แต่นี่นั่นก็ยังนั่นก็กองงานอยู่อ่ะแต่ที่บ้านแต่ที่อวบแต่ที่นั่นก็อยู่อักเทเดียวหัวทุกที่เนี่ยกันบีโยปังเฮโยวัวเฮโยลิงเฮเอ็นดิโลเทเดียนเนี่ย กันบีโร่บีโร่ยากงดามโหผู้นกกันเยอะบีโร่ทูยุ่ยขับดีมากยากงเลยแต่ในกองบ้านยากงเนี่ยอาวัติละวัวกองสละนั่นละกองงานอยู่เพื่อเจดีโร่เชื่อกันนี่บีโร่ชอบดีบงูชอบดีไหมไอ้ที่ชอบดีเนี่ยชอบดีบงูมาอ่างไรชูจ้าที่อดีตเป็นโอ้ดีดีละบีโร่กูรู้ละยามหาวัดามีตามวันเดียร์ตา ตาเรื่องวันนั้นลุงเดียวยังดูเราบ้างดูยังมาจิ้งกระนั้นกงสับดีบงนาบาดีละขันยูสับดีบงโอ้อาหน้าดีว่าจะมีชีวิตแต่งเตะช่วยเบี้ยบ้างดังทุ่งอาช่วยเบี้ยเด็กนาบาดตาเรื่องกงสับดีบงนาบาดีละสับดีบงปานดีโฮจงเมตินดีเราบ้างทุกทีวันที่ถ้าดูรายการสุจาบ้างใจจนมามาเอาใจสุจาโน่ดูใจจนเนาะ ทางอะไรก็มาละอามาบันดีบันดีเชียงพิยาอามากองมาบีกองมาบีเชียงพิยาลูกสู้ลูกทุกการที่เราไปเรื่อยๆมาซาไปเลยมาซาไปเรื่อยๆไปสู้ไปเลยนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะพระอาจารย์ก็สาบไปการที่เราจะสู้ไหนเนี่ยสู้ไหนลูกสาบไปดูลูกเนี่ยตามบุญเนี่ยมาเอาไหมเนี่ย เมื่อสาธยายกงโนรีเมื่อสาธิเรนเนกะลูกจะกันนั่นจะกันจะมาจะกันทุเรศนุชามาอรุณเชิงเชียร์ปะกวางกงอรหังกงกามาตัมบูดะกงสุเรกงโนจีกุมาเนี่ยพยายามกูชิคุเรสาบัยเชบาเลยแต่จังพยายามการันกงมาคังเงินนาบาดีละเมื่อสาธิเกณฑ์ชิอุจามเมื่อสาธยาอ่ะตูรูจินจินเนี่ยลูยินที่ไก่เอาชิคุจะอุจุอดีตเป็นเนี่ยที่อาบีเรกูรอกะ นโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะชื่อกันเตชูปิไลเอ้ยอะไรมาดีกันเด็ดตะเข้าไปที่เราไปได้กูร้องกันเตชูปิไปไหมอะไรมาดีกันตัวบอกอธิบายชีเอ้ยอันนี้เป็นจิตภะคะวะโตภะคะวะกงโลยิมเชโตมุทะโตอะระหะโตอะระหังกงโลยิมเชโตมุทะโต ตั้งมาตั้งบูชาตั้งมาตั้งบูชากงโลยิมเชโตมุทะโตดังนั้นทูมิยะสาเพียอันโมยุติมิยะโนชิโกอุญญปาอิเทียพยัญชนะสาบะยะสาเพียะปะกวางกงอรหังกงตั้งมาตั้งบูชากงโลยิกงมาเนี่ยชิจุยพยัญชนะสาบะดีสาบะเพียงกระจายมีเลเวตกะเป็นญาติโลกลาบีโรพยัญชนะลาบีโรเอง เองได้ด่าละไรกูมาแต่กับเป็นญาติเราหน้าบีโร่ตัวด่าบ้านอะไรอาเช่แต่ญาติบอกว่าอันนี้ญาติบีโร่เปลี่ยนงานนี้เด็กกามาเปลี่ยนงานนี้จ้าเราที่นโมตัสสะเนี่ยเป็นมีจีบุญเล่นเนี่ยพ่อพ่อบีโร่อาจารย์มีจีบีมาตรงมาลุกไปรู้จันทร์เลยเป็นพยายามยันนะอับบอมามาตรงมาลุกไปวันยุ่งจีเด็ก
ရောဂုတ္တရာတဏ္ဍဂုံကြည့်တဲ့ပုဂ္ဂိုလ်တရားဆိုတဲ့အဓိပ္ပာယ်လည်းမြည်ကြည့်လက်နဲ့ဖို့ဖို့ပြီးတော့သူကနမောတ္တတာသို့တော့ဆိုပြီးတော့ရှိခိုးပြန်ထို့အတူပဲဒါမတိပြမကြီးများဖျားတံရာပြန်နေဆိုရင်ဒီနမောတ္တတာနဲ့ပဲသုံးပါမတ္တယရှိခိုးပြီးတော့ပြန်ရလူကြီးလောကမှာဘယ်နည်းဒီကောတရာတို့လိုမြင့်ပညာရှိတွေပုဂ္ဂလတာတိတို့ဗြဟ္မာယုတို့ဆိုတဲ့ပုံနာပန္တိပညာရှိတွေ ဒီလိုလည်းပဲညစွာဖေရတချို့ကြတော့ဘုရားရှိရာတော့မှတ်ပြီးတော့မှတ်တတ်ရိုက်တယ်ဒီနမောတ္တတာနဲ့ဘုရားရှိခိုးကြအဲဒီလိုလူပညာရှိနတ်ပညာရှိဗြဟ္မာပညာရှိဆိုတဲ့ပညာရှိပန္တိပုဂ္ဂိုလ်တွေအလုံးမြတ်လို့အပ်တဲ့ဘုရားရှိခိုးစာပဲဖြစ်လို့မိဘဘိုးဘွားဆရာသမားများကမှတန်တာတမိမမြည်တို့တိရပိတဲ့ဘုရားတစ်ခေါက်တိုင်တယ်ပြည့်ပေမဲ့မိတို့က ဆုံးကောက်ဆိုကြအင်မတန်ဘုရားတန်တဲ့ဘုရားရှိခိုးကတာဒီအထိတ်ပဲနဲ့ဒီအမြော့ဒီလိုရည်ရွယ်ချက်နဲ့မိမိတို့ရဲ့မိဘဘုရားအထက်အထက်ကလူကြီးများကဒီသမုဒ္ဒတာကိုဆုံးကောက်ဆိုရုံအရှင်ပြုတယ်အဲဒီအရှင်ပြုတာကဘုရားကူပြောလို့အင်မတန်တို့ပဲရှိတဲ့ဘုရားရှိခိုးစာပဲကျင်းကျင်းနဲ့အလွန်တန်ဖိုးရှိတဲ့ဘုရားရှိခိုးစာပဲအဲဒီလိုပြည့်တဲ့ဘုရားတစ်ခေါက်တည်းဆိုပေမဲ့ငါတန်တာတမိငါမ
ကျင်းမှာအစံတတန်တတန်မာဖရာယန္နာကိုကျင်းလို့တဲ့အချိန်မှာအစံတတန်တတန်မာဖရာယန္နာကိုကျင်းလို့တဲ့စိတ်တရားယန္နာကိုတန်တာယန္နာကိုသူ့အပိုင်းနဲ့သူကျင်းလို့တဲ့ကဒါကဒါပြီးတော့ဖရာတရားတန်တာဒီယန္နာကုန်မာရဲ့ငါတို့ရဲ့အာတာကိုယ်ွယ်ရပဲလို့သိတဲ့ပညာဒီတရားပညာနှစ်ပါးကောင်းဆောင်တော့မာကုတို့စိတ်တည်းဘုရားကရဏံကြီးသာမိဆိုရင်ပဲရှစ်လုံးရှိတလုံးတလုံးမှာမာကုတို့စိတ်တည်း 阿里马古都是谁的对阿叔不打当然的功又可怜。除了杜德曼德兰兰给咱们又得开。你比如丹南马皮的马古都是帮娘子阿古德曼德兰的功。丹南德兰兰给咱们又得阿卡皮的马古都是帮娘子阿古。把你的丹南德兰兰给咱们娘子阿古德曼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 
ဥပမာအရင်ကနဲ့တင်စားပြောရလို့ရှိရင်အဲ့ဒီစာတုံးကရွတ်လိုက်ပြီနဲ့တပြိုင်နက်အမျိုးသားအမျိုးသမီးတို့ရဲ့ကောင်းပေါ်မှာဘုရားတရဏဂုံဆိုးရဲ့ပန်းပေါ်ဓမ္မတရဏဂုံဆိုးရဲ့မဟာကုသိုလ်ပန်းပေါ်တန်ခါတရဏဂုံဆိုးရဲ့မဟာကုသိုလ်ပန်းပေါ်ပန်းကုန်ပြန်ချင်းရဲ့ဘွဲ့ရဲ့တင့်တယ်တဲ့တရဏဂုံပန်းကကြီးတခိုင်ကိုမိမိတို့ပန်းမိချင်းမိကြပြီထိုးအခါဒီလာပေးတဲ့ဘုရားက โอ้มิบาลตันตมิปังตะไคปันนามิญโนอะละนึกถ่าละดีญโนตาเยตมิเยนึกถ่าตะไคปันมาอู้สู่ปิอะละปิระเมยะโกระมาดุติยันติโกระตะระนังเกตามิดุติยันติธัมมังตะระนังเกตามิดุติยันติตังกังตะระนังเกตามิทุติยันติตะระนังกงปันนายีโกนึกกะสู่ปิระเปญะอะระวะมะโลระเลเวหวนเหมี่ยววันกะนึกกะสู่ยิ ထိုဒုတိယမြောက်ကရဏဂုံပန်းနိုင်ကြီးကိုယူကြ။အေးယူပြီးတော့မိမိတို့ကောင်းမွန်ပန်းထားလိုက်တယ်ဆိုပါစို့။ဒုတိယပြီးဆိုလိုက်တဲ့အခါကရဏဂုံပန်းနိုင်နှခိုင်မိမိတို့ကောင်းမွန်မှာမြန်မြန်ကြီးပန်းမိ။ထိုကံမိပါလို့တဲ့ပုဂ္ဂိုလ်ဟာနှခိုင်ကတော့တုံးနိုင်ကပူလာအလေကောင်ကတခိုင်လေဝဲကတခိုင်လေရာကတခိုင်ပူလာမင်းကတာကသမီးတတိယပန်းနိုင်မှန်အောင်လို့ပေးတယ်လို့ ဒီရမေးတဲ့ဘုရားကတတိယံဒီပုဒ္ဒံတရဏံမြေသာမိတတိယံဒီသံဃံတရဏံမြေသာမိဆိုပြီးတော့တရဏဂုံပန်းနိုင်ကြီးပေးပြန်အာဒကာဓမ္မကြီးကလက်နှစ်တဲ့အာယံဝံပန်းတတဆိုပြီးယူကြအေးဒီအချိန်မှာမိမိတို့ကောင်းပေါ်မှာတရဏဂုံပန်းနိုင်ကြီးသုံးကံပန်မိနေပြီတဲ့ဒီအချိန်ဒီလာပေးတဲ့ဘုရားကပါလို့တရဏဂမဏံပရိပုံနံပါဠိစကားပြောလိုက် တခါဓမ္မဒေသအာမပန္တိပါဠိလိုပြန်ပြောကြ။ဘာတို့ဆိုရတာလဲနားလေရ။ဒီမိဘနှစ်ပါးကနေပြီးသားတို့သမီးတို့ပန်းပန်ပြီးကြလားလို့မေးတယ်။သီလပေးတဲ့ကိုယ်တော်ကသရဏဂမဏံပရိပုံနံဒါတော်နှလုံးပြောင်းသူတော်ကောင်းတို့သရဏဂမဏံ
ကရဏကုံကံဥစိတ်ပန်းလန်းလန်းဆွန့်ဆွန့်ပန်းရှင်ချင်းဆိုတဲ့အမှုတွေပရိပုံဏံကြည်ဆုံးကြပါလားဦးကရဏကုံပန်းနေပန်းလို့ပြည်ဆုံးမကြီးခရကြည်နဲ့ပါကြီးခရအားရပါကြီးခရလို့ဒီလိုပြန်ပြောလိုက်တာထို့အခါကြမှာဒီလားပြီးတဲ့ကိုရောကအဝတ်ကောင်းဆက်လာတတ်တဲ့ဝတ်ကောင်းတတ်တဲ့တတ်တဲ့ပြီးတတ်တဲ့ကနိနဲ့လာကောင်းတမျိုးပြီးတမျိုး ဆန်းဆန်းပေးတယ်လို့နော်ဒီကပေးတဲ့ကိုရောကအနာတိပါဒဝိရမိသင်္ကာပရံသမာတိယာမိဆိုပြီးတော့ပါဏာတိပါဒဝိရတိပေးတာဒီဟူသောအဝတ်တစ်ချက်ပေးလိုက်ပြန်နန္ဒကောင်တမျိုးပေးလိုက်ပြန်ဒီတခါတော့ငါဒီကလေးပဲဝန်ပန်းတသာလိုက်ဆွေထုပါဏာတိပါဒဝိရတိပေးတာဒီဟူသောအဝတ်ကောင်ကိုမိမိကိုယ်မှာရှင်းလိုက်နန္ဒကောင်ကိုမိမိကိုယ်မှာလိမ့်တာအခြေလေးလိုက်အင်းနောက်ဒီကဒီကပေးတဲ့ကိုရောက อะเรนาทานาวิรมิสิกขาปรันตมาติยามิทุติยามิอะเรนาทานาวิรติปรีละนี้หูดอวกกองสระนันทากองกะตุ้ยละจังสู่ไปละเอตะการุงมาติยาวันญะวันดาสู่ยืออยู่จักมีมีโกมาชินปิวุติจักเอตะการตัตติยามิกุญญะญะดอกามิสุมิสสารละวิรติปรีละนี้หูดอวกกองนันทากองเลจิญญะจะดอมุตาวาทะมาช่างเจนจินสู่ละมุตาวาทะวิรติปรีละ ဒီဟူသောအဝတ်ကောင်းနတ်တာကောင်းငါးချင်းမြောက်ကြတော့သူ့ရာပါဏဝိရတိသီလဒီဟူသောအဝတ်ကောင်းနတ်တာကောင်းကိုကန်ဝတ်တော်လေးတော်လို့ဆိုပြီးအလားရှိကတိုင်းတိုင်ဆိုးဆိုပြီးတရားတော်မှာလည်းဝန်ပန်းတကလည်းရေးဆိုးဆိုယူကြအေးအဲ့ဒါဒီဥပမာအလင်လာပြောလို့ရှိရဝတ်ကောင်းစရာငါးမျိုးနေရာတကျဝတ်ပြီး เออตะนี่นั่นล่ะกันนั่นล่ะกองนั่นล่ะเพียงงานอยู่เนี่ยจะอละสงเล่ดิอุปมาอะเรงาเนี่ยပြောเลยไอ้ระกามามีบากะนี่พี่တော့อวัชันดาวัดปีนั่นล่ะกองกองเล่ดิปั้นกองกองปั้นปีได้ตันตะมี้ကိုជីပြီးဝင်းမြောက်တော့ပါပြောတယ်မိပါကဥပမာဘာပြောမလဲဆိုတော့ငါသားတွေကတမီးတို့ជីပန်းနေជីအဝတ်ជីနှက်တာနေနဲ့ငါသားတို့ငါတမီးတို့နဲ့တိတ်လိုက် ဒါရီရှင်များလည်းကြဲအတွက်သိတဲ့နေသွားကြီးတော့သားတို့တမီးတို့အဲ့ဒီပန်းလေးမမသွားအောင်အဲ့ဒီအဝတ်တွေညစ်မသွားအောင်အဲ့ဒီနန္ဒာတို့ပြေးမသွားအောင်ချက်သားတို့ချက်သမီးတို့တတိပြုရလို့အဲ့ဒီလိုမိဘကတတိပေးတယ်လို့သီလပေးတဲ့ကိုယ်တော်ကဒီကရဏီနတ္တဟပေရှင်ကသီလံသာဓုကံကတ္တဝအဗမာဒီနတ္တံပါဒီတာပြောလိုက်ဟာကြရအောင်မရအာမန္တိ ဆိုလိုက်ဘာလို့တော့အတိပဲသိကြတယ်မသိကြတော့မသိဘူးတော့အေးသူကတော့အသိအယူကတော့ပါဠိကတော့ဖြောင်းတယ်ဒီလားပေးရကိုယ်တော်ကဒါတော်နှလုံးကြောင်ကြောင်သူတော်ကောင်းတို့ဒုံမူတင်တို့ဒီတိကရဏီနာကရဏဂုံကံဥစိတ်ပန်းနဲ့သာဟာတကွာဒီစီကသီလမာလာသီလာဒီဟုသောဝတ်ကောင်းစရာ၅မျိုးနတ်သားကောင်းနတ်သားပြောင်း၅မျိုးအခုရှင်ပြီးဝတ်ပြီး ပန်ပြီးတဲ့ကရဏဂုံပန်းတွေသီလဒီဟုသောအဝတ်ကောင်းစရတွေနတ်တာကောင်းဒီဟုသာဓုကံကတ္တဝါတတိမြင်းမြန်မြန်ထပြီးတော့အဗမာဒီနာမမိမလေးရောတဲ့တတိဖြစ်သံပါဒိတကရဏဂုံပန်းတွေနတ်မသွားအောင်ငါပါသီလဆိုတဲ့အဝတ်ကောင်းစရငါမျိုးနတ်တာကောင်းနတ်တာပြုံးငါမျိုးမြင့်မသွားအောင်ပြေမသွားအောင် เอจี้สวดตติช่องนี้แหละตั้นบาดีถะมะจูมะป่องมะจามะเปี่ยวๆอ๋องทิ้งๆช่องๆพี่ลงจักบาดีโหลไต่ต้วยตะราเปียวดีมาตะราธรรมะนี่ก็อามะบันดีก้าวมาพี่อศีเบยาโหลวงกันไล่จักอีอะคู่เฉยนี้มิมิโหลปี้แก่ซอโหลมันเสียนแห่ตันโบโหวนตาอ๋องเปียวพี่แห่เฉยทีเฉยมามิมิโหลโกไล่กะระนะกงที่หูซออุไสปั้นฤ นาบาทีละที่หูซออวกก้องงามမျိုးนั่นดากองงามမျိုးကိုปั่นပြီးဝတ်ပြီးလုံးတပြီးတော့အနေမှာဓမ္မနေပယ်ကကြည့်ရင်ရောက်နေတယ်အဲ့ဒီရောက်နေတော့ရောကနဲ့အဝတ်ကောင်းဝတ်ပြီးနတ်သာကောင်းလိမ့်ပြီးပန်းကောင်းပန်းပြီးတဲ့အမျိုးသမီးအမျိုးသားတွေဘာလို့လဲမင်္ဂလာပွဲတပင်ဝတ်နေအေးသူ့အတူပဲတဏ္ဍဂုံပန်းပန်ပြီးတော့နာပါတိလဝတ်ကောင်းစရနာပါဝတ်ပြီးတော့နတ်သာကောင်းงามမျိုးလိမ့်တပြီးတော့ တတို့အမျိုးကောင်းတာအမျိုးကောင်းသမီးများတွေတရားမင်္ဂလာဘွဲကိုဝင်ကြရအောင်တဲ့အပရံပရဇာလို့
ตะคู่อปาอวินชีพิสุทธิ์ปันอาจารย์ไม่ถูกแล้วลาวุจิตีก็เตย่าปูโซได้ปัญญาเตย่าเมษาเตย่าโตตั่วชอกเตย่าเนี่ยปูโซยะนี่จังหวะเนี่ยปูโซยะนี่ตะนี้เราเตย่าโหปูโซจริงเนี่ยเตย่าเป็นตุเตย่าปูโซจริงเนี่ยเป็นปูโซยะไม่ ဆိုတော့မြတ်စွာဘုရားကတရားဆောင်တဲ့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်ပါတုံးဘုရားဆိုတော့သင်္ဃာကိုမေးတယ်မြတ်စွာဘုရားကရှင်အာနန္ဒာကိုလို့တရားကြီးအမြင့်မရှိရတယ်။ဒါနဲ့ဒီကောင်ကသင်္ဃာကိုတွားလျှောက်တယ်ရှင်ဘုရားတို့သာသနာမှာတရားဆောင်တဲ့ပုဂ္ဂိုလ်ဘယ်သူရောဆရာလို့ဆိုတော့သင်္ဃာကနေပြီးတော့ရှင်အာနန္ဒာကိုညွှန်ပြ အရှင်အာနန္ဒာဘုရားကြီးရဲ့တရားဆောင်တဲ့ကိုယ်တော်ဆိုတာအဲ့ဒါနဲ့ဒီပုံသားကြီးကရှင်အာနန္ဒာကိုပင့်သွားအိယဟုတ်သူရှင်အာနန္ဒာကိုခဲ့တော်ဘုရားဆက်ကပ်ပြီးတရားပူဇော်တဲ့ဆွမ်းတရားပူဇော်တဲ့သူမတရားပူဇော်တဲ့ပရိက္ခရာအညီနဲ့အရှင်အာနန္ဒာတန်ခါမှာရှိတဲ့ တရားရတနာတွေမှတ်ပြီးတော့ပူဇော်ပြီးတော့ကတ်ရှင်အနန္ဒာကကြောက်ကြစဉ်းစားဩမာကတရားပန္တာစုဓမ္မပန္တာကာရိကတော့ဟုတ်ပြီဘုရားတရားရှိမှုကအရှင်ဘာလိဘုရားဒီတော့ဗန္ဓာကာရိကဆိုတဲ့ဗန္ဓာစုနဲ့ဓမ္မပြင်နာပတိနဲ့ဆိုတာဓမ္မပြင်နာပတိကအရှင်အကြောင်းပို့ပြီးတော့မြင့်တယ် ဒီတော့တရားပူဇော်တဲ့ဒီဆုံးဒီသင်္ကန်းကရှင်သာရိပုတ္တရာနဲ့တော်ရယ်ဆိုပြီးတော့ရှင်သာရိပုတ္တရာတစ်ဆင့်ကလှူလိုက်ပြန်ရှင်သာရိပုတ္တရာကလည်းပဲမိမိကြည့်လိုက်ရောက်လာတော့ဩငါကဓမ္မသင်္ကန်းမကြည့်တော့ဟုတ်ဘူးသူတို့ဓမ္မသာမိတရားကြီးဟူသောဥစ္စာရဲ့အရှင်သခင်အစ်စ်ကတော့ဖရာပဲ ဒီတော့ဓမ္မပညာပတိတဲ့ဓမ္မသာမိကပူလို့ညက်တယ်ဆိုပြီးတော့အဲ့ဒီဆိုရင်အဲ့ဒီသင်္ကန်းကိုမြတ်စွာဘုရားသွားဆက်ကတ်မြတ်စွာဘုရားကြားတယ်ပူတော့တဲ့တာဇံရဲ့ပုဂ္ဂိုလ်မရှိလို့မို့လို့ဒီဆုံးကိုဖုံးပြလိုက်ဒီသင်္ကန်းအလူခံလိုက်ရဟန်းတော်တွေကအချင်းချင်းပြောတဲ့အခါကျတော့မြတ်စွာဘုရားကအတိတ်ကဘိက္ခာပရမရဇ္ဇဆိုတာကိုပြန်ဟော ဒီချိန်ကဘာသာနပီမင်းရှင်အနန္ဒာအလောင်းဘာသာနပီမင်းကတရားနဲ့အညီတိုင်းပြီးအုပ်ချုပ်တော့ဒီလေးရင်းရာအိမတန်သာရာဆိုဩငါရဲ့အနိယပမုသာယာနေတာလားငါနဲ့ဝေးချတဲ့နေရာတွေမှာကောဘာသာရာရာရှိရလားမချင်းမရှာတော့အတူအပြင်းဖြင့်ဘာသာနပီမင်းရဲ့ ရှင်သာရိပုတ္တရာဖြစ်မဲ့ဘရောဟိတ်ဘုံသားရဲ့အဲဒီလိုမဟုတ်တာဟာမချင်းမရှာအယတ်ကအကျွန်းအပြင်းဖြစ်မြို့ကထွဲပြီးတော့ပစ္စံတည်းတိုင်းကြီးကရောက်ရှင်ဘုရင်ရဲ့အပြစ်အုတ်ချုပ်ပုံရဲ့အပြစ်ကိုပြောတာရှိရင်ပြင်းလို့လက်ပြီးတော့မချင်းမရှာအယတ်ကအကျွန်းဖြစ်ဆုံးသံ ရောက်တိုင်းရောက်တိုင်းမှာမြာကြီးကတိုင်းရင်ပြင်းလာအထိတစ်ခုမှအပြစ်တင်ကြတာမပြောဘူးလေခုံကြီးကြီးစကားကြီးကပြောကြအလုံးနဲ့ကြီးကြီးနဲ့နဲ့ရှိကြဒါနဲ့အပြစ်ပြောမယ်လို့မတွေ့ဘဲနဲ့အရောင်းရုံပုံသားကြီးနဲ့ဗာရာနဲ့ပြင်းလာပြန်လာကြဝန်ပန်းတတာပါအဲ့ဒီလိုပြန်လာကြတဲ့အခါမြေကုန်းတစ်ခုရောက်တော့ ဒီကုန်းဆိုတာရွာကြီးတစ်ခုပေါ့ရေးရရှိတဲ့ပေါ့ဒီမျိုးတစ်တိုင်းရှိအဲ့ဒီမျိုးကုန်းဆိုတဲ့ရွာကြီးတစ်ခုရောက်တော့ဒီမျိုးကုန်းရဲ့ပြင်ဘက်ကဇေယဘုံမှာခဏလေးခရီးသွားတင်းခုသောအမြင်နဲ့ခဏမင်းနဲ့ဘရောဟိတ်ဘုံသားနဲ့ဘယ်လိုမချင်းမရှာအယတ္တအကျွန်းချင်းဘယ်လိုတင်းနေကြ
ตัวเองก็เนี่ยอยู่ชั่วเสียน่ะတော့เสียก็มาชื่อเมียนเมียนเนาะชื่อเมียนตัวเราไปอยู่ยุคเสร็จทาไปมั้ยลูกตัวเนี่ยอุปติสัมปัตติก็เมียนเนี่ยปกติที่อยู่แล้วแต่อเช่นอย่างอ่ะสิทางนี้นิพพานตัวเองอ่ะอาศีลุดีบ่ได้นี่จักบ่าวสุขิรู้ว่าอินเดียนตัวเองมาดูก็เห็นสินทาได้ทะเมนบ่สิแล้วไอ้ทะเมนบ่ยังอยู่จริงลูก ตัวเอ็งเปลี่ยนตัวนี่โดยเอริอเฉิงไงพญาอาลองก็เลยหิมวันตามาอภิญญีสัญญะเลยยะตึกขึ้นทีนี้มาเป็นสุนทรชายะบ่มีจิตรตัวเนี่ยอภิญญีเนี่ยจิตได้อาการจิตเนี่ยเป็นตัวมีมั้ยทั้งหมดทีเนี่ยพญาอาลองอภิญญีเนี่ยยะตึกก็เสียบ่จั่วล่ะพี่ตะเนียงะท้ายนี่ โอ้นันทมุรกะสไลงะปิสิกะพุทธะอศีญะตะบางะเลยเวนิยังกะตะมาปะกะฉะโลกะนิตะกุญญะงาสุนขันยะบะมะเลยจี้ยอดีเสยะเวปิสิกะพุทธะกะเลยเมนะเดจานิปิสิกะพุทธะกะเลยกำเนิดตะยิยันยิสีจี้ยอจั่วล่ะดีเสยะมาตะเนียงะอุเนไถตันเนเนียงะปิสิกะพุทธะเยเอ็งกะลีขึ้นท้ายนี่ เอ็งอันนี้นี่คงจะเทิดกันเลยเว้ยมีนี่ก็คู่จ้าเนี่ยทําไมวะจีตะอยู่ตะกูยินดีล่ะพี่แล้วตูก็ได้คู่นี้ก็แจ้งอาจารย์บะดุกัดไล่ไปเลยเสียตูเนี่ยทําไมวะจีก็ปิชิมีนี่ก็กัดปิชิมีนี่ก็แล้วคู่นี้ก็แจ้งบะดุนี่เสียนี่ก็กัดเลยบะดุนี่เสียนี่ก็แล้วคู่นี้ก็แจ้ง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  อภิญญาลัญญะยะเปโกกัดเลยอภิญญาลัญญะยะเปโกกัดเลยอภิญญาลัญญะยะเปโกกัดเลยปุญญะวันเนี่ยยีโยแจ่ขึ้นปิสิกะพุทธะอาศีญะโกกัดเลยดีสงฆ์อ่ะอศีเนี่ยแต่จังเบิกขะปรัมปราสระเบิกขะก็สวนปรัมปราก็อศีเนี่ยยกแต่ละหมดเลยเบิกขะปรัมปราละอศีปิสิกะพุทธะเนี่ยแท้ยกตัวอศีปิสิกะพุทธะก็อาจารย์พุ่งนี่ ดูมาสาบาองค์ตับบาองค์ไม่มีจาเวเนี่ยพุ่งไปปิสิกะพุทธะพุ่งไปปิแล้วคุณน่ะอยู่ตะกายยังผิดแต่นี่ก็จะเทิดอ๋องาก็ปิสิมีนี่ชักกะปิสิมีนี่ก็บ่งน้าอยู่ไปบ่งน้าอยู่ก็ตะกายยะเป็ดยะเป็ดก็มีไปแล้วปิสิกะพุทธะยะหันอาเป็ดปิรู้ยีเวเจ็ดต่อสิมาเวสุบิแล้วงาไม่รู้มาเวสุบิแล้วอ๋อปฐม อิสิเมนีวะตุกะเมยะตุกุมาละรูปังไดตวานะตัตถะวิวะนะมาเมตังกูตากาละวะรูปีตังมหาเตยนะมุปาสิตังตัตถะติเปมะปีนาหังอะถาติวัฏฏะโมทนะกาลีนังวิสิกังปัตตังตุสุมังดูปะเทสนังตังจงปัตตังปะติเกหิตวะปยามนัตตะอะถาติอัตตะนาอนะไตตวานะโกยันตะโมนมัตถุติ